မီရှင်တို့မင်းတို့တောင်မြင်မြန်နဲ့မင်းတို့တောင်မြင်မြန်နဲ့ကောမှာမင်းတို့တောင်မြင်မြန်နဲ့အာမြန်နဲ့ကောမှာမင်းတို့တောင်မြင်ရကြိုက်ပြီလေကြားလိုက်သမီးမှလည်းမြန်မြန်ရှိရဲ့လို့မင်းမင်းမှပဲမြန်မြန်မဟုတ်ဘူးလို့သမီးမှလည်းမြန်မြန်ရှိရဲ့လို့သမီးကလည်းသမီးကသမီးမြန်မြန်အားလို့အန်တီမီးဝယ်ပေးထားတဲ့မြန်မြန်ရှိရဲ့လို့သမီးမြန်မြန်ကြွားလိုက်သမီးမြန်မြန်ကြွားလိုက်နော်ကဲစပါပြီရှင်ဂျင်းလိုက်လေးစပါပြီအခုဝစ်ထားတဲ့ဂျင်းလိုက်လေးဖြစ်ပါတယ်ဂျင်းကအကားတွေလည်းပါတယ်အကြက်တွေလည်းပါတယ်ဘွိုင်လာတွေလည်းပါတယ်ဘရန်လည်းအစုံပါတယ် G U E S S လည်းပါသလိုတခြားဘရန်တွေလည်းပါပါတယ်ရှင်ဈေးလေးဒီကလည်း2,000 3,000 ဝန်းကျင်လေးတွေပဲဖြစ်ပါမယ်နောက်တစ်ခုဒီဒီနေ့ကြပြပြတဲ့ပစ္စည်းတွေဒီlive အတွင်းမှာပဲရပါမယ်ဘာလို့ဆိုတော့ကြ བྱ ာခုဝတ်တဲ့ဘောင်းမီကြ བྱ ာခုဝတ်တဲ့ဘောင်းမီဆို၄ထည့်ပဲရမယ်၄ရောက်ပဲရမယ်အဲ့ဒါမလို့ကြ བྱ ာနာမည်နဲ့တခါတည်းကောက်ပေးမှာဖြစ်ပါတယ်ပြီးတော့မှ online သွားမယ်ဆိုရင်တော့ကြံသေးတယ်ပေါ့နော်ဒီ live မှာမယူလိုက်တဲ့သူတွေကြံသေးတယ်ဆိုရင်တော့ရပါမယ်ဒီ live မှာကြ བྱ ာနာမည်နဲ့ကောက်ပဲအထည်တစ်ထည့်ကိုနာမည်၂ရောက်နဲ့ကောက်ပေးပဲ second man အနေနဲ့ကောက်ပဲတချို့လူတွေကလေအဲမလာတဲ့သူတွေလည်းရှိတယ်မလာတဲ့သူတွေရှိတဲ့အခါကျတော့လာတဲ့သူတွေအတွက်ကနိုင်ရှင်မျက်မှန်ယူရကဲအမ်းမယ်ကွယ်ငါညမလေးအမ်းမယ်နော်အဲ့တော့မလာတဲ့သူတွေအတွက်လာတဲ့တကယ်လိုချင်တဲ့သူတွေကအရန်နင်နာပါတယ်ဘာလို့လဲဆိုတော့မမမင်္ဂလာပါရှင်ဒါလေးတွေကတကယ်လဲ brand ကောင်းတယ်တကယ်လဲ quality ကောင်းတယ်ဒီခေတ်ဒီခါမှာပေးရတဲ့ဈေးတွေနဲ့အရန်ကိုတန်တဲ့ဟာလေးတွေဖြစ်တဲ့အတွက်ကြောင့်မမတို့ကဗျာပြပြမယ်နော်ဗျာမှားတဲ့ဘောင်းကြီးငါဘောင်းကြီးလေးပြပါဗျာထိုင်းရမာတဲ့ဘောင်းပြီပေါ့နော်ဘာမှမဟုတ်ဘူးနော် fancy ကြ བྱ ာဒါဟိုကကြွားတာမဟုတ်ဘူးဒါပေမဲ့ကြ བྱ ာတို့ရောင်းတဲ့ပစ္စည်းလေးတွေဒီတန်တယ်ဆိုတာလေးကိုပြောချင်တာကြ བྱ ာမှားထားတဲ့ဘောင်းပြီဒီမှာ fancy 8,850 ပေးရတယ်တစ်ထည့်ကိုဒါ8,850ပေးရတယ်ဒီပုံလေးပါတယ်ဒီပုံလေး3,000ကျော်နဲ့ရမယ်တစ်သိန်းကျော်ပေးရတယ်ဒီပုံတသိန်းကျော်ပေးရတယ်ဒီပုံတသိန်းကျော်ဦးမှာကြ བྱ ာမှားလိုက်တဲ့အခါမှာကြ བྱ ာမီဒီယာမှားလိုက်တာဆွဲသားမှာပါတဲ့အခါကျတော့အရန်တင်းပြီးတော့ကြ བྱ ာလုံးဝဝစ်လို့မရအောင်အဲ့တော့ဘာဖြစ်လဲဆိုတော့ဒီတိုင်းပဲအလှကြည့်နေရတာပေါ့နော်ဒီဘောင်းမီဆိုဒီတိုင်းပဲအလှကြည့်နေရတယ်အဲ့တော့မှကြ བྱ ာနောက်ထပ်မှားတဲ့ဘောင်းမီလေးတွေဆိုရင်ပထမမှားတဲ့အချိန်မှာ size ကအဆင်မပြေဘူးနောက်မှားတဲ့အခါကျမှအဆင်ပြေတယ်ပထမမှားတဲ့ဘောင်းမီကကြ བྱ ာတသိန်းကျော်ပေးလိုက်ရတယ်ဒုတိယမှားတဲ့ဘောင်းမီက8,850ပေးရတယ်ကြ བྱ ာအခုဒီနေ့ရောင်းမဲ့ဘောင်းမီက2,800ဒီလောက်ပဲเนาะပြီးတော့ကြ བྱ ာအခုပြသွားတဲ့ပုံတွေအခုပြသွားတဲ့ပုံတွေပါမယ်အခုကြ བྱ ာဝတ်ထားတာဒီGUESS ကိုကြိုက်တဲ့သူတွေဆိုရင်တော့အရန်အဆင်ပြေတယ်ကြ བྱ ာပြပြမယ်ကြ བྱ ာကအမအဲ့ဒါဟိုဟာလားဒီဟာလားလာမမေးနဲ့เนาะကြ བྱ ာမနက်ကစတင်သားလို့ပဲကြ བྱ ာဟိုဟာလည်းမရောဒီဟာလည်းမရောအစ်စ်ပဲရောင်းတယ်ဒါဒီအောက်လက်ကနေကြ བྱ ာတို့ရခဲ့တဲ့ပစ္စည်းအနှဲငယ်အောက်လက်ကနေရခဲ့တဲ့ပစ္စည်းအနှဲငယ်ဖြစ်တဲ့အတွက်ကြောင့်ကြ བྱ ာမှာ site စုံမြောင် site စုံရရင်ကြ བྱ ာတို့ကပြန်ကျုပ်တို့ export လို့ဖြစ်သွားပြီဒါဒီအောက်လက်ကနေကြ བྱ ာအနှဲငယ်ရခဲ့တာဖြစ်တဲ့အတွက်ကြောင့်ကြ བྱ ာမှာရှိတဲ့ site လေးတွေပဲရမယ်နော်အကုန်လုံးဒီဘောင်းမီတစ်ထည့်ကို small media လက်ဆိုင် excel နဲ့ထိုင်ကျင်းသေးတယ်အဲ့ဒါပြန်ကျုပ်ဖြစ်သွားပြီအဲ့ဒါပြန်ကျုပ်ဖြစ်သွားပြီဒါပြန်ချုပ်ထားတဲ့ဟာတွေမို့လို့ဒါက small media လက်ဆိုင် excel 32 34 36 38 40 42တင်နဲ့ထွက်လာတာဒါကဗျာကအောက်လက်မောင်းကနေအနှဲငယ်ပဲရတာဖြစ်တဲ့အတွက်ကြောင့်ရှိတဲ့ site ကိုပဲကဗျာယူလာလိုက်ရတာတကယ် export တကယ်ယုံအစ်စ်ကထွက်တဲ့ဟာဒီတယုံမှာပစ္စည်းကောင်းဆို3-5တဲ့ပြင်ပို့မထွက်ဘူးเนาะသူတို့တွေကပို့ချုပ်ပြီးတော့ဒါထွက်တာဒါကဗျာအလုံးနဲ့ပတ်သက်ပြီးကဗျာသိလာတယ်ပို့ချုပ်ပြီးတော့ထွက်လာတယ်ဆိုရင်တော့ရတယ်ဒါဒီသူတို့ကိုတကယ်ကိုပစ္စည်းအမှန်ကိုချုပ်တယ်အဲ့ဒီချုပ်တဲ့ဟာတွေဒီပို့ထွက်ရင်တစ်ထည့်နှစ်ထည့်ပဲပို့ထွက်တယ်အဲ့ဒီတစ်ထည့်နှစ်ထည့်ဒါ GUESS ကယုံကနေပြီးတော့ကြ བྱ ာတို့ဒီနိုင်ငံယုံမဟုတ်ဘူးเนาะအမှန်တိုင်းပြောမယ်ဒီနိုင်ငံမှာဒီယုံမရှိပါဘူးဒီနိုင်ငံကယုံမဟုတ်ပါဘူးတခြားနိုင်ငံကယုံကနေကြ བྱ ာကတစ်မျိုးတစ်ထည့်နှစ်ထည့်တစ်ထည့်နှစ်ထည့်တစ်ထည့်နှစ်ထည့်လေးတွေရလာတာဖြစ်တဲ့အတွက်ကြောင့်ဒါဒီပစ္စည်းလေးတွေကအရန်ကောင်းတယ်ပြရတဲ့စီအရန်တန်တယ်ဘယ်သူမှမသိဘူးကိုယ်ဝယ်လာတာတသိန်းကျော်ပြောလဲဘယ်သူမှမသိဘူးနှစ်သိန်းကျော်ပြောလဲဘယ်သူမှမသိဘူးဘောင်းမီတစ်ထည့်ကိုအခုချိန်မှာကြ བྱ ာကူနာပြရတယ်ဘောင်းမီကူနာပြရတယ်ဘောင်းမီဆိုရင်တကယ်အစစ်ကအမှန်တိုင်းပြောမယ်နော်တကယ်အစစ်က30ရှိတယ်ဒါပေမဲ့ကြ བྱ ာအစစ်မဝယ်ဘူးကြ བྱ ာ
fancy house ပဲအဲ့ဒီ brand နဲ့ထွက်လာတဲ့ fancy house ပဲဝတ်တာဒီ brand ဒီတကယ် assets ကို330ကျော်ပါတယ်ဘောင်းမီတစ်ထည်ကို330ကျော်တယ်ခင်ဗျာအဲ fancy တဲ့ကနေဒီ brand ကိုထွက်တဲ့ဟာဝတ်တာဖြစ်တဲ့အတွက်ကြောင့်တသိန်းကျော်ပဲပေးရတယ်ဒါဒီဘောင်းမီတစ်ထည်ကို330ကျော်ထိရှိတယ်ဆိုတာကိုပြောပြအခု DR တွေဒီလဲခင်ဗျာတို့အခုဖတ်ရောင်းပေးမယ်စိတ်မစိုးချင်နောက်တစ်ခုဒီ site တွေကလည်းလာချင်းသလိုလာတာနည်းနည်းတော့စိတ်ရှည်ပေးပါဆိုခဗျာအခုကြည့်လိုက်တာ235တဲ့မှာပုံကအရာ200လောက်ဖြစ်နေတာခဗျာအဲ့တော့အကုန်လုံးကိုလည်းဝစ်ပြခြင်းနဲ့ဝစ်ပြမှလည်းခဗျာလည်း feeling ကိုသိမယ်မမတို့ကလည်းခဗျာပြောရောင်းပေးလို့ရမယ်အဲ့ဒီအတွက်ကြောင့်ခဗျာစိတ်ရှည်ရှည်လေးနဲ့ကြည့်ပေးပါဘာလို့လဲဆိုတော့ခဗျာဒီဘောင်းမီဒီ site ပါလို့ထိုးမရောက်ခြင်းဘူးထိုးရောက်လိုက်လို့ရတယ်ဒီဘောင်းမီဒီ site ဟဲ့ဝစ်ရတာမှတင်းလားမတင်းလားခါကြက်လားမကြက်လားကက်တင်မှန်လားမမှန်လားဆိုတာကိုခင်ဗျာဝစ်ပြပြီးတော့မှပြောချင်တာဖြစ်တဲ့အတွက်ကြောင့်စိတ်ရှည်ရှည်လေးနဲ့စောင့်ပြီးတော့ဝယ်ပေးပါလို့အရင်ဆုံးပြောချင်ပါတယ်ခင်ဗျာခါတိုင်းပြီးတော့ယော့25ရမယ်ယော့26ရမယ် no အဲ့လိုမပြောချင်ဘူးတပုံချင်းစီရောခင်ဗျာတထည်ချင်းစီကိုဝစ်ပြမယ်အဝတ်စားဝယ်တယ်ဆိုတာခန္ဓာကိုယ်ပေါ်မှာဒီဘောင်းကြီးကလှလားမလှလားဆိုတာဒီဘောင်းကြီးရဲ့အာသာတက်ကြီးတင်ရန်လှပါတယ်ပြီးတော့စွဲသား A လို့ရေးနေရပါမယ် तू ကဘာဆိုင်ရမလဲ A ဒါဈေးနှုန်းလေးက3000ပါရှင် GUESS ဈေးနှုန်းလေးက3000ပါရှင်ဒီမှာ logo ပါမယ်40ပဲရမယ် A 29 ကနှစ်ထည်ရမယ် A ခါ29 ကနှစ်ထည်ရမယ်ခါ24 ကတစ်ထည်ရမယ်ခါ29 ကတစ်ထည်ရမယ်အဲ့တော့ A 24 A 29 A 29 နဲ့ပြောပေးပါရှင်အဲ့လိုမျိုးလေးတွေကဗျာဒီနေ့ order ကောက်ပေးမယ်ကဗျာပြောတဲ့နာမည်တိုင်းလေးပဲရေးပေးပါပါဆော item တွေအရန်များလို့ပါရှင်စွဲသားအနှဲငယ်ပါပါတယ်အရန်တော့မပါပါဘူးခါ size မှန်ပါတယ်ရှင်အဲ့တော့ဒီထဲမှာ A24 တယောက်ရမယ် A29 တယောက်ရပြီတယောက်နာမည်လေးနဲ့မှ A29 တယောက်ရပါပြီ A24 ကနမောက်ရင်လေးကိုကဗျာစက္ကန့်မှတ်မှတ်ထားပေးမယ်နော်စက္ကန့်မှတ်မှတ်ထားပေးမယ်ပထမဦးဆုံးရတာဒီတရုတ်နာမည်လေးရပါတယ်တရုတ်နာမည်လေးမျက်စီပြီးမလာဘူးဆိုရင်ကဗျာစက္ကန့်မှတ်အောင်ပေးပါမယ်မတ်အေဇန်ဂျူ29 ကနှစ်ယောက်ရမယ် ဂျေစီလင်းလည်းရပါမယ်ဒါက A29 ကကုန်သွားပြီမှ24တယောက်ပဲရတော့မယ် A243000ပါရှင်ဈေးနှုန်းလေးက3000ပါအဲ့တော့ကြပြမှာဒီလိုမျိုးလေးတွေဖြစ်နေတဲ့အတွက်ကြောင့်နည်းနည်းတော့တီးခံပြီးတော့နားလည်ပြီးတော့ကြည့်ပေးနော်မမဒီဟာလေးမှာမရလိုက်ရင်လည်းတခြားပုံတွေလည်းအကုန်လာပါတယ်အပွားတွေရောအများကြီးပဲ fancy အခုယောရီယာမှာခစ်စားနေတဲ့ပုံတွေအကုန်ပါတယ်နော်အဲမိန်ကလေးဝတ်လာတယ်ကြပြဝတ်ထားတာပြရရောက်နေတာမိန်ကလေးဝတ်လာဆိုတော့ကြပြဘယ်လိုပြောရမှာမလို့နော်အဲ့တော့ဒါလေးက A လေးကုန်သွားပါပြီဈေးနှုန်းလေးက3000ပါနော်ဈေးနှုန်းလေးက3000ပါရွာရဲသူကနံပါတ်1ကတရုတ်နံပါတ်လေးနဲ့မှရတယ်မတ်အေဇန်ဂျူးရမယ်နောက်သူရလဲမတ်ဂျူလီယန်ဟုတ်လားဂျူလီယန်ဟာပါမတ် A2LIAN လေးဇက်ဂျီလင်းရမယ်နောက်တစ်ယောက်က24တယောက်ရမယ် A24 ကလာရိတ်မိမိလားလာရိတ်မိမိရပါတယ်24ကလာရိတ်မိမိရပါတယ်เนาะဒါ A series နဲ့ကုန်သွားပါပြီရှင်အဲ့တော့နောက်တစ်ခုပြမယ်တက်ရှိပြပေးဟာဒီရတယောက်ပြေးပြီးသွားရမယ်เนาะကဲအခုဒါကဘေးကဘလင်းဘလင်းပါတဲ့ဟာเนาะဘလင်းဘလင်းပါတဲ့ဟာကို GUESS ပါပဲဝတ်ပြမယ်เนาะ GUESS ပါပဲရှင်ယောက်ျားလေးဝတ်မရှိဘူးလားတဲ့ယောက်ျားလေးဝတ်ကမရှိဘူးဒါပါဆိုင်တိတ်ရှိတယ်တိတ်မရှိနော်တိတ်ရွားပြီဒါကဒီနောက်မှာတယောက်နေပြီးတော့သမီးဝတ်တက် site တစ် site ဆီထုတ်ပေးမှရတယ်နော်25ကမတော်ဘူးလေခဏလေးစောင့်ခဏလေးတီးခံပေးနော် CP ဝင်မရဘူးတဲ့မမ KP Fashion မြစ်တာ Street ကိုလာပေးပါ25ငါတော်တဲ့ site တစ် site ငါဟာဘယ်ဘောင်းမီုံမဆိုငါတော်တဲ့ site တစ် site ကြီးထုတ်ပေးတာလို့မအေးဇန်ဂျူးကမယူရသေးဘူးဆိုမအေးဇန်ဂျူးမယူဆိုရင်တခြားသူများကိုပေးလိုက်မယ်နော်ဒီမှာမအေးဇန်ဂျူးလို့ပေါ်လာလို့ပါရှင်မမအေးဇန်ဂျူးကမယူဆိုရင်တခြားပြန်ပြောပေးနော်ယူမဲ့သူတယောက်ကိုပေးလိုက်မယ်အမအေးဇန်ဂျူးမဟုတ်ဟိုကမဂျေစီလင်းယူထားတာကဲဒီဟာလေးကိုကြပြဝတ်ပြမယ်ဒါကတော့ဂျဲပွားဖြစ်ပါတယ်ဒါခါဆိုင်လောက်လဲ26ဒါကနော်ကောင်ပါ။ဒါနဲ့ဖက်ချောင်းလေးကြီးပဲ။အဲ့မှာရည်ရပြီလား။အဲ့နောက်တစ်မျိုးပြမယ်နော်။ခေပေကုန်းမှမကြည့်လိုက်ဘူး။ဟုတ်ကဲ့။ခါ33 144ဟုတ်ကဲ့ခါ33လေးလေးပါတယ်34လေးလေးပါတယ်ဟို site ကြီး36လေးလေးပါမယ်နော်။အဲခြေတော့ဒီအတိပါလား။ तू ကခြေတော့အစုံမဲ။အစုံမဲ तू ကလေဟိုလိုပြောမလဲ။ခေါင်းလောင်းပုံစံမျိုးလေးလေးပါတယ်။
အဲဒဲဘွားပုံစံမျိုးလေးလည်းပါတယ်အဲ skinny ပုံစံမျိုးလေးလည်းပါတယ်25 26 skinny ပုံစံမျိုးလေးလည်းပါတယ်เนาะအခုပြတဲ့ပုံလေးကတော့ဒီပုံလေးပါဘာလို့ဘေးကဒီလိုမျိုး bling bling လေးနဲ့ဒီလိုပုံစံမျိုးလေးပါခါ24 20 24 26ရှိပါမယ်ခါ24 26ရှိမယ်29ဆိုရင်တော့26ဝေးလို့ရမယ်ခါတူရည်နည်းနည်းလေးဟိုပါဖြစ်လို့29လောက်ဝေးလို့ရမယ်เนาะမရဘူးလား26 29ရတယ်လေမရအောင်ခါ29အခုပြမယ့်ဟာလေးကခါမရအောင်29မရအောင်เนาะသူ24 26 24 26မရမယ်ခါ2 4 26ပဲရပါမယ်ခါ2 4လို့မရဒီမှာကဗျာလည်း4လို့မရအောင်เนาะဒီကတင်ဖြစ်ပါလေ2 4 26ရပါမယ်ဒါအောင်လို့ချင်း B လို့ရေးပေးပါ B 24 B 26 2 4 5 26 B 24 B 25 B 26လို့ရေးပေးပါตัวนี้มากระเบียเนี่ยกระเบียค้า26เว้ยดา26ขึ้นแล้วจังไม่ตออูทีมาบลิ้งบลิ้งมาเนาะบลิ้งบลิ้งมาเม GUE SS เว้ยဖြစ်ပါတယ် B24 B25 B26 လို့ရေးပေးပါနောက်တစ်မျိုးထုတ်တာ B24 B25 ငါစိုက်ထုတ်တာเนาะ B24 B25 B26 လို့ရေးပေးပါเนาะဒီมาပါရှင်အဲ့လိုလေးတွေกระเบียပြပေးလို့မရအောင်เนาะกระเบียပြတာလေးပဲတစ်ချက်လောက်ပြီးခတ်မိကြည့်ပေးပါရှင်ဘာလို့ item นี่အရန်များလို့ပါกระเบียလည်းเนเนစိတ်ရှုပ်တယ်ဒီလားဒီဟာလွင့်ရတာလေဘာလို့လဲဆိုတော့ကိုလေဟိုခဏခဏဝွေးဝွေးပြရတာလေတထည်ပြီးတထည်ဝွေးဝွေးပြရတာဆိုတော့เนาะဒါလေးက B25 B24 B26 เนาะ B24 B25 B26 ပဲရပါမယ်သူ့ရဲ့ခါက24ရယ်25ရယ်26ပဲရပါမယ်ခင်ဗျာ29ဝွေးတော့ကြောက်ကျဲပြီးတက်လို့မရဘူးဒီဘလောက်လဲတဲ့ဒါလေးက2800 2800ပါ28ပါရှင်28ပါဒါ B24 B25 B26 ပဲရပါမယ်30ပါတယ်မှာ30တခြားဒီဇိုင်းထဲမှာပါတယ်နော် B လို့ရေးပေးပါ B 2800ဒါလေးကြာရင်ဒါဘလင်းမလင်းကဘေးမှာတလိုင်းပါတယ်သူလဲ GUESS ပါပဲ GUESS အရန်ကိုဆွဲသားလုံးဝမပါပါဘူးရှင် Straight height တူက Straight height လေးခါတက်ဖြစ်ပါတယ်ဆွဲသားလုံးဝမပါပါဘူးနော် B 26 B24 B25 B26 26ထိပဲရပါမယ်ခင်ဗျာ29ဖြစ်တဲ့တော့ကြောင့်ဒါမတော်ပါဘူးနော်နောက်တစ်စက်လေးဒါလေးကိုကြိုင်ဘီလို့ရေးပေးနော်ဟုတ်ဘတာဖလိုင်းမှတ်တတ်ပါတယ်ဘယ်ဆိုင်ဘယ်ဘောင်းမျိုးဆိုအဆိုင်တစ်ဆိုင်ဆက်ဆက်ကြီးရှာထားပြီနော်ဒါလေးက B25 B26 B29 ဖြစ်ပါတယ်သူကဒီမှာဘလင်းဘလင်းလေးတွေပါမယ်နောက်က GUESS ကလိုဂိုပါမယ်နော်ဒီမှာပါသူကကျဲတီးတက်ပါနော်ကျဲတီးဘုံနဲ့ကျဲတီးတက်ဖြစ်ပါတယ်ဒါလေးကိုကြိုင်ရင်B24 B25 B26 ကဗျာနဲ့မတော်လို့လှရဲเนาะ तू อ่ะလှရဲတယ်မှာပါပါတယ် B24 B25 B26 เนาะအဲ့တော့ဒါလေးကြိုက်တယ်ဆိုရင်ကောက်နံပါတ် B လို့ရေးပေးပါနောက်တစ်ထည့်ဝတ်ပြမယ် B26 ယူမယ်ရပါတယ်မတ်ချိုချိုတုံးက B26မချွတ်ချွတ်တွန်းရပါတယ်ခင်ဗျာမချွတ်ချွတ်တွန်း B26 ပါဟိုခါဆိုင်31ပါတယ်အရာခိုင်ခါ20ခါဆိုင်ဒီအစုံပါတယ်သူ36အဲ38လောက်ထိပါတယ်ခါဆိုင်လေးတွေကအစုံပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာလေတစ်မျိုးပြီးတစ်မျိုးလေးပြပေးပါမယ်ခင်ဗျာ B26 ကတော့အဲမချွတ်ချွတ်တွန်းရတယ်3436 site တွေလည်းပါတယ်မ3436 site တွေလည်းပါပါတယ်ခင်ဗျာ3436 site တွေပါပါတယ်ကဲ C လာပြီ C အဲ့တပြားတပြားပါရည်ရတယ်တပြားလေးပါကဲစီလာမယ်စီစီဖြစ်ပါတယ်စီဒါကစီဈေးနှုန်းက2800မှာ GUESS ပဲဖြစ်ပါတယ်သူကခါတက် skinny skinny ကိုခါတက်ဖြစ်ပါတယ်เนาะဒါအောင်စီလို့ရေးရပါစီဆိုင်ကြပြောပေးစီကတော့C24 C25 C26 C29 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 C
းတွေလေရှက်ဖြူရှက်ဖြူတွေထည့်ပေးလိုက်ဗျာမလေးတွေထည့်ပေးလိုက်ပြီနော်ဒီမှာသူကစွဲသားအရန်ပါပါတယ်အစွဲအရန်ပါပါတယ်ခါတက်ပါခါတက်ဖြစ်ပါတယ် GESS ကလိုဂိုပါပါတယ်ဒီမှာပါရှင်အနားမှာဒီလိုလေးပါပါတယ်နော်စီလို့ရေးပေးရပါမယ်စီ29ရောက်ရပြီစီ29ကအဲမတ်ခစ်သခင်နော်ဒါကစီဖြစ်ပါတယ်အဖို့ပုတ်တစ်ထည့်လောက်ပေးပါလား
ตัวเลยสกินนี่เนี่ยยาตัวพี่อบอกกเดนวนน่ะค้าแต่ป่ะเนาะค้าแต่พี่แต่ด้วยจ้ะยันน่ะบาเลยพี่เตียสิพี่อ่ะไปผัดบีนําเลยออกไปมายามาดีล่ะนับบ่ซอนบ่ตัวยาโลยามาบ่ดีซี29ยาบาเลยเนาะค้าไซ29ยาล่ะแหละค้าไซ29ยาเลยค้าไซ29กาหว่าเลยแมซินมาลืนแมซินมาลืนค้า29ยาเลยเนาะแมซินมาลืนค้า29ยาบาเลยพี่เปดาเนเวยามาค้า29ยาบาเลยค้า36 34 36มันนี่ถุยปะไปมั้ยเนาะตูก็တော့บลาวเลย28 28บา2800บาครับเนี่ยซีลีก็2800บาตูก็တော့ C โลยีไปบา C เยโลจินเนไซค์ก็29ส่วน C 29บ่เนาะโลจินเนไซค์ก็29ส่วน C เด้มาတော့33ไม่ใช่ปูมาตูก็เลย24 25 25 29 29 C 26บ่ยาล่ะ C 26ไม่อยากอูมา C 26วุ่นนี่จ้าส่วนเนาะ25แล้วอยู่ได้ยาได้29လည်းယူလို့ရပါတယ်ခါ29တင်38ရတယ်မှာခါ29ဆိုရင်တင်39ရတယ်နော်သူကအစွဲလေးပါတယ်တော့တင်38ဆိုရတယ်ခါကိုတော်တော်တက်တယ်တိလားခါကိုအပေါ်ထိတော်တော်တက်တယ်ခါ29ဆိုင်ဆိုတင်39ပေါ့နော်သူကဗမဲ့အစွဲပါတယ်တော့38တင်38ဝင်လို့ရတယ်ခါ24တင်40ခါ24တင်40တော့မရလာဘူးမှာခါ24ဆိုတင်ရ34 36လောက်ပဲရမယ်ရန်ကုန်လည်းပို့ပြပါ28ဆို29ဝင်လို့ရလားတဲ့အဲ29ဆိုရင်မှဟိုပါလေ2928ဆိုရင်မှ29ဝေးလို့ရတယ်29လည်းဝေးလို့ရတယ်29ဆိုရင်တက်တက်လေးဖြစ်မယ်29ဆိုနည်းနည်းလေးအဲနည်းနည်းလေးပေါ့နော်တလက်မလောက်ခြောင်မယ်လောက်ပါပဲဗာဆိုင်လေးရမလဲသူကတော့24 25ခု C က24 25 29 29ရမယ်နည်းလေး19 19 29ပေါ့နော် C 29ပုံရိပ်ရောင်ယူမယ် C 29ဖြူပြပြောပါဦးဖြူပြလဲ C 29အဲ C 29ကကုန်သွားပြီဖြူပြလဲ C 29ရပါတယ်C 24159ရပါမယ် C 24159 C 24159ပေါင်130ဆိုဘာဆိုင်ဝေးရမလဲမခါးဆိုင်လေးတစ်ချက်တော့ပြောပြပါတော့ဘောင်မီလေးကြတော့ကျွန်တော်ပေါင်ကျင်ကကျွာပေါင်ကျင်လေးရမ်းများပြီးတော့ခါးသေးတာရှိတယ်သူကအဲပေါင်ကျင်လေးကနည်းနည်းလေးခါးကြီးက4000ကြီးရှိတယ်4000ကြီးခါးကြီးပေါ့နော်အဲ့လိုမျိုးလည်းရှိတယ်ဆိုတော့ခါးဆိုင်လေးနဲ့ချက်ဝယ်ပေးလို့ရပါတယ်ခါး25တင်36ရတယ်မခါး25က25ဆိုင်လေးယူတင်36ရပါတယ်မအေဂျန်ချင်းရတယ်နော်ခါ25က25ဆိုင်လေးယူတင်သုံးတဲ့ကြောင့်ယူမဲ့သူချက်လောက်လေးရေးပြပါအောင်နော်ခါ29တင်40ဆိုင်လေးရမလားသူကဆွဲပါတော့ခါ29က39ရမယ်30တင်39ဆိုအဆွဲပါရတော့တင်40ရနိုင်တယ်သူကတော်တော်ဆွဲအဆွဲပါပါလေကဲနောက်တစ်ပုံပြမယ်ပုံရလားတဲ့ပုံလေးရတယ်ရတယ်ရတယ်ကဲဒါကတော့အသရေကျုံးနဲ့ UESS ကိုပဲအသရေကျုံးကခုပြနေတာဝင်လို့ရတယ်ဒါယောက်ျားလေးလည်းဝင်လို့ရပါလေရှင်ဒါကယောက်ျားလေးလည်းဝင်လို့ရတယ်တကယ်တူတော့မရဘူးနော်ဒီမှာအိတ်ကပ်ပါမယ်မင်းကြီးအိတ်ကပ်ကတူတူလေးဒါက28000 C ပြီးတော့ D ကြပြဝတ်ထားတာ small ဒီခါ28 29ထိရပါမယ် medium ဒီခါ32 34ထိရပါမယ်ဒါအောင်လို့ချင်း C လို့ရေးပေးပါရှင် C 28ဟလာ D လာ D လို့ရေးပေးပါရှင် D ကဒါ28 29 28 29 30ထိရပါတယ်ဒါအောင် D 28ဒါ3234ထိရပါတယ်ဒါကို D 32လို့ရေးပေးပါ D 32ဈေးနှုန်းလေးက28000ပါရှင်28000ပါเนาะအဲခါ29တင်40ဆိုပဲဆိုင်မှာခါ29ဆိုခါ29ပဲယူပေးပါခါ26က A ကန်တီ A လေးอ่ะမခါ26ကခါ26က26ပဲယူရမှာလေးမကြပြဆိုလဲ26ကို26ပဲယူတာမမတို့ကိုခါဆိုင်ကိုပဲယူပေးပါခါ26ဆိုရင်26ပဲယူပေးပါခါ28ဆို28ပဲယူပေးပါခါ29ဆို29ပဲယူပေးပါမမတို့လွယ်တာလေးတွေကိုမရှုပ်ပါနဲ့เนาะကြပြလေးရှင်းရှင်းလေးတွေပြထားတာဒါဆိုရင်ကြပြဝတ်ထားတာကခါ28ဒါပေမဲ့29 30ဒီဝတ်လို့ရတယ်တရေကျိုးနဲ့ဖြစ်တဲ့အတွက်ကြ28 29 30ဒီဝတ်လို့ရတယ်ပွားတာကြိုက်တဲ့သူတွေဆို28ပဲယူเนาะဒါဆိုရင်30 32ဒီဝတ်လို့ရပါတယ်ဒီလိုရေးပေးပါဒီလိုရေးပေးပါကုတ်ကလေးတွေကြပြပြီးမှပြပြမယ်ကြပြဒီနေ့ဂျင်းမောင်းမီလိုက်လွှတ်တာဖြစ်တဲ့အတွက်ကြောင့်ကျေးဇူးပြုရေးကုတ်လေးတွေသိကျင်နေဆိုရင်ကြပြပင်ထောက်တာ page တွေမှာမေးပေးပါเนาะကြပြဒီနေ့အဓိကဂျင်းမောင်းမီတစ်မျိုးတည်းရောင်းချင်တာပါကြပြအပေါ် fashion နေတဲ့တာဝတ်ပြတာပါကောက်ကလေးတွေကတော့ရှိတယ်မမတို့เนาะခင်ဗျာမရှိပါဘူး CBO တစ်ချက်လောက်ဟိုင်းမင်းဒါကအောက်စီးပါမယ်အောက်စီးပါမယ် GVSS ပဲဖြစ်ပါတယ်အပြဲနဲ့ဖြစ်ပါတယ်နှစ်ယောက်ပဲရမယ် small လေး small medium လေး small နဲ့ medium ပဲရပါမယ်ခင်ဗျာမအနန်တန်ဘူး small ကခါ28เนาะမအနန်တန်ဘူး small ရှိပါတယ် small ကခါ28ပါ small ဆိုလို့25 26မဟုတ်ဘူးเนาะ small ကခါ28ပါရှင်
สมองค้านัสเซชินเนาะสมองค้านัสเซชิยาวามั้ยสมองค้านัสเซชิยาวามั้ยมีเนี่ยทีน้องอ่ะตะหยอกก็ลาที่นี่มายามเนี่ยดูแค่คอมเมนต์ก็บ่ดูอยู่รู้อยู่ว่ามันไม่ติ40นิดတော့ไม่อยากอูเนาะมะมามีเยมิงลาบา40นิดโซ38นิดมีเนี่ยอ่ะค้า28โซ่เยมาวินๆจ่วยยะเลยเนาะดาดีล่ะดีล่ะดีดีดีโลเยไปบาดี28โลเยไปบาရှင်ဒီ28လို့ရေးပေးပါဒါကဒီ30လို့ရေးပေးပါနှစ်ထည့်ပဲရမယ်ဒီ28နဲ့ဒီ30ဈေးနှုန်းလေးက 28,000 အရန်တန်လေဝေးရမှာဒီဒီ brand ဝေးရမယ်နော်ဒီက25မရအောင်25လိုချင်ရင်ကိုယ့်ဘက်ကိုဆွဲစီးပြီးဝတ်ပါကြပြတော့ကတော့ဒီလိုမျိုးကြိုက်တယ်ဒီလို underwear ကိုဖော်ဝေးရတာကြိုက်တယ်ဒီလိုမျိုးကိုကြိုက်တယ်လို့ကိုယ့်ကိုပေါ့ပွားပေါ့နော်ကက်တင်ပေါ့ပွားခါတော်တယ်ခါ25လည်းတော်တယ်25က25တော်ဒီ28ဝင်းဝင်းဝင်းကြွယ်ရတယ်မဝင်းဝင်းကြွယ်ရပါတယ်28ဖြိုးဖြိုးဦးအဲ့ဆိုကောင်းပြီ30တစ်ထည့်ပဲရှိရပါ30 30စီမီဒီယံ30ဒီ30ကမီဒီယံလေးယူနော်ဒီ30ဆိုမီဒီယံလေးယူမီဒီယံမဆွစုဝေးဆွစုဝေးမဆွစုဝေးမီဒီယံတဝယ်လဲပို့ပြပါလေဗမာလိုပြည့်ဖြိုးရှင်ပြည့်ဖြိုးရှင်ကဒီ28အဲ့ဒီ28ကကုန်သွားပြီဒီ30ရပါသေးတယ်ဒီ30နှစ်ယောက်ရပါအောင်ခင်ဗျာမဆွလိုက်မင်္ဂလာပါပုတ္တူဖြစ်နေတယ်တဲ့ဖုန်းနည်းနည်းချတဲ့ဟိုသူကပုတ္တူဆိုတာသူအပေါ်ကမမီအဲ့လိုဖြစ်နေတာသူအပေါ်ကစီးလိုက်တော့ဆိုအောက်6လောက်ဒီပေါ်လာအောက်နည်းနည်းချလိုက်ရင်ကျတော့မပေါ်တော့နော်မသိဘူးငါဟုတ်တယ်ပုတ္တူတော့ဖြစ်နေရဲ့ဘလို့ဖြစ်နေတယ်တော့မသိချဲမဟုတ်ဘောင်းမီရတာဒီလိုပဲပြပါရမယ်အင်ကြီးပြရင်တော့ level အိုက် level ပြလို့ရတယ်လေဟုတ်မုတ်တိစံဟိုင်းမှာစီကဘလို့မျိုးလဲတဲ့စီကစီလေးပြပါဦးစီကဘာလေးဒီလိုပုံစံမျိုးလေးပါစီရဒီအောက်ကဒီလိုအပြဲပုံစံမျိုးလေးနဲ့စီပါဒါလေးကစီပါ33ဒေါ်လာတဲ့ဘာမှကောက်အင်းကြီးမယ်လေ33တော့မတော်ဘူး32ဆိုရင်ဒေါ်လောက်တယ်ဆိုတော့ဒီရလေဒီဒီကဲနော်အဲ့တော့မမတို့ကအာမနာပါနဲ့ကိုဒီမှာနာမည်မအော်ရတဲ့စီဒီမှာလိုချင်သွန်ပေးပေးပါရှင်ဒါလေးကတော့ GUSS ကိုရွှေကနှုတ်နဲ့ဖြစ်ပါတယ်။အောက်က skinny စွဲသားနဲ့ဖြစ်ပါတယ်เนาะ။ဒါလေးဟိုကဗျာဈေးလေးပြောပေးမယ်။ဒါလေးက3000ပါရှင်။3000ကိုစိုက်ပါစိုက်ရမယ်။ E ဒါလေးကို E 24ခါ24တယောက်ရမယ်။ခါ25 3ယောက်ရမယ်။ခါ29 2ယောက်ပဲရမယ်။ E 24 E 25 E 29ကိုရေးပေးပါ။ကဗျာဝတ်ထားတာ29ပါရှင်။နစခွန်ကတယောက်ပဲရမယ် GUSS ပဲဖြစ်ပါတယ်เนาะ GUSS ကအဲဒါပုတ်တင်နေဝတ်တယ်ဆိုရင်အရန်လာပါတယ်ခါတက်ပါဆွဲသားပါပါတယ် skinny ဖြစ်ပါတယ်လုံးဝအောက်ကိုရှူးနေတဲ့ skinny ဖြစ်ပါတယ်เนาะဒါလေးလို့ချင်း E24 ကတယောက်ရမယ်ဈေးနှုန်းလေးက3000ပါ E25 က3ယောက်ရမယ် E29 က2ယောက်ရပါမယ်ရှင်ဒါလေးကိုကြိုက်ရင် E ကောက်နံပါတ် E လို့ရေးပေးပါကောင်းနံပါတ် E ပါကောင်းနံပါတ် E ဆွဲသားရွှေကနှုတ်နဲ့ဖြစ်ပါတယ်ဒါလေးဒီမှာရွှေကနှုတ်လေးကိုပြမယ်နော်ဒီလိုရွှေကနှုတ်လေးနဲ့ဖြစ်ပါတယ်ရှင်ဆွဲသားပါပါတယ်ဂျင်းအမဲကိုဆွဲသားပါပါတယ်နော်ဒီမှာသူ့ရဲ့ brand လေးဖြစ်ပါတယ်ဒါလေးကိုကြိုက် E29 မေတူခိုင်ဘာမှမေတူခိုင်တယောက်ရပါတယ် तू ကဆွဲသားပါပါတယ်ရှင်လုံးဝခါမြင့်ဖြစ်ပါတယ်နော်ခါမြင့်ဖြစ်ပါတယ်ဈေးနှုန်းက3000ပါဈေးတခါလေးရင်းနော်ဈေးနှုန်းလေးက3000ပါရှင်ဒါလေးက E24 တယောက်ရမယ် 29 2ယောက်ရမယ် 25 3ယောက်ရမယ်နော်40လောက်မရှိဘူးလားအခုထိတော့မတွေ့သေးဘူးမ ေ40ထဲမှာတော့မရှိတော့ဘူးခုထိတော့40ကမတွေ့ဒါပေမဲ့40ဟိုအပွားတွေထဲမှာပါတယ်တိလားနည်းနည်းလေးနည်းနည်းဝါတဲ့သူတွေအတွက်ကလေးနည်းနည်းအပွားတွေအပွားဖက်ရှင်တွေပါတယ်တိလားနော်ဒါလေးက E ပါဈေးက3000ပါရှင်ရွှေကနှုတ်နဲ့ဖြစ်ပါတယ်အပေါ်ကကုတ်တင်နေဝင်အရန်လှပါတယ်อี้อ่ะ29မရှိဘူးเนาะကဗျာပြောသွားတာ24ရဲ့25ရဲ့29ရဲ့ပဲဈေးနှုန်းက3000ပါရှင်ဈေးနှုန်းလေးကိုတဲ့အဝေးဆုံးကပြောပေးပါတဲ့အဝေးဆုံးကဆိုတော့မကြားလို့လားယင်ဒီလောက်အတန်ကြီးကိုမကြားလို့လားဘယ်နေရာပြပြ32ကလေးကတွင်းပြောပေးမယ်မမအခုဒါက24ရဲ့25ရဲ့29ရဲ့ပဲရမယ်เนาะဒါလေးက24ရဲ့25ရဲ့29ရဲ့ပဲရပါမယ်
စေနှောင်းက3000မှာဒါမျိုး3000နဲ့ရဖို့ဆိုတော့အရင်ရှားပါတယ်ခဗျာခုနပြောသလိုပဲခဗျာယူရီးယားကွက်ကိုမှားဝစ်တဲ့ဘောင်းမီတောင်5000နဲ့3000ကျော်ပေးရပါတယ်အဲမမတူကခါဆိုင်နဲ့ပဲပြောပေးပါစပေါ်မီဒီယာလက်ဆိုင်ကလေတချို့ဟာတွေကလာတယ်ခဗျာမှန်ပြီးတော့ပြောပေးသွားတယ်เนาะဘာလို့ဆိုတော့ဘောင်းမီတိုင်းမှာမတူတဲ့အခါကျတော့ခဗျာဝစ်နေတဲ့အချိန်မှာခဗျာဝစ်တဲ့ဘောင်းမီလေးတွေကိုရှင်းရှင်းပြသွားပါတယ်ဒါဆိုရင်ခါဆိုင်မှန်ပါတယ်ခဗျာဆိုအခု20ခွန်ဝစ်ထားတာကွက်တီပဲเนาะ20ခွန်ဝစ်ထားတာကွက်တီပဲ20ခွန်အဝတ်တဲ့သူက20ခွန်ပဲယူပါ24ဝတ်တဲ့သူက24ပဲယူပါ25ဝတ်တဲ့သူက25ပဲယူပေးပါသူကလုံးဝပန်းကနုတ်လေးတွေထိုးထားတာဖြစ်ပါတယ်เนาะဒါလေးကတော့ E ဖြစ်ပါတယ်ရှင်ဟုတ်ထည့်ပေးပါဟာဒီအပွားတယ်နည်းနည်းပြအောင်ဟဲ့ပန်းကနုတ်လေးရှိတယ်အအပွားရတယ်သူက38ဒဲပွားတွေလာမယ်ကဲဒဲပွားတွေလာမယ်380003800တဲပွားတွေလာမယ်เนาะသူကတစ်ထည်တစ်ယောက်စီပဲရမယ်เนาะတစ်ထည်တစ်ယောက်စီပဲရပါမယ်ရှင်တစ်ယောက်တစ်ထည်စီပဲရပါမယ်ဒါဈေးနှုန်းက3800မှာ3800မှာတစ်ယောက်စီပဲရမယ်เนาะနှစ်ယောက်စီတော့မရပါဘူးရှင်သူတဲပွားလေးရှိမယ်အဲ့မှာချိန်ထားတဲ့တည်းမှာပုံလေးရှိတယ်လေအရင်အဟောင်းသူကကျဲသေးပါမဖောက်ရသေးဘူးเนาะအဲ့ဒါခါဆိုင်တိုင်းလားตาคาไซนูดีบ้างมีเนี่ยมานัมเบอร์ดิยีนเนาะพี่รู้ရှင်เบนัมเบอร์ก็ไอ้กระเดียวเทอะไอ้กระเดียวเทอะมายีได้มั้ยไอ้กระเดียวเทอะตาคาไซยีละยามายีได้มั้ยဟုတ်32ไซလေးပြပေးမယ်เนาะ32ไซကခုပြမယ်တယ်မှာသူပါပြီအဲ့ तू ကတော့အပွားပေါ့เนาะ तू ကဒါ32ခါ20ဟောပဲရမယ်26ခါ26ခါ26 E ပြီးတော့ပါအက်ဒါတယောက်ပဲရမယ်ဒီဟာလေးကအပွားလေးပါ F ပါခါ26တယောက်ပဲရမယ်ကျဲတိမဖောက်ထားလို့ပါ तू က GVSS brand မဟုတ်ပါဘူးเนาะဒါ3800မှာရှင်ခါ26တယောက်ပဲရပါမယ်ခါတက်ခါ26ကိုတယောက်ပဲရပါမယ်ရှင်ခါတက်ကျဲတိဘာမဖောက်ရသေးလို့ပါเนาะဒါလေးကိုလိုချင် F 26လို့ရေးပေးပါတယောက်ပဲရမယ်ထားလိုက်တာငါယူလိုက်ကောင်းလားမသိခါတက်ပါF 26တယောက်ပဲရမယ်ဂျင်းသားပါ34 site လာတော့မယ်နော်ဂျင်းပြော့လေးပါရှင် F 24နော် 26 ပါဆို F 26တထည်ပဲရမယ်မမကဗျာခုပြတဲ့ဟာတွေကတထည်ပဲရမယ် F 26တယောက်ပဲရမယ်တထည်ပဲရမယ်ခါမြင့်ခါကဒီလောက်လောက်ထိမြင့်နေနော်ဒီမှာခါကဒီလောက်ထိမြင့်ပါတယ် F 26နော်F 26 26อยู่มโนโนยาบาเลยရှင်กระเป๋าฎบုံเลยย้ายไปบา1 2 3 4 5 1 2 3 4 5ตะหยอกไปยามเนาะแกนอกเทปะมั้ยนอกเทปะลงอไมซาเบเบี้ยเนี่ยดาแล38000เนี่ยนอกเทปะปะมั้ยF U มั้ยแมยีมอนทวยยาหรออ๋อไม่ยาหรอเนาะแมด็อกบ่ดูยาบามโนโนยาบาไปเลยสแกนแมนโหมัดทาไปบาด็อกด็อกจินตันโดจินตันสแกนဆိုပြီးမှတ်ထားပြီเนาะဒေါ်ဂျင်တန်းရဲ့မနုနုရဲ့ F 26ပဲ F 26ကိုစကန်မှန်လေးမှတ်ထားပြပါเนาะမနုနုဒီဟာနှစ်ထည်လားမသိဘူးငါတွေ့ရเนาะဟုတ်တယ်နှစ်ထည်ဟုတ်ပါလေနှစ်ထည်ကြီးကြီးပေါ့ဒါကြီးဟုတ်ပါတယ်ကြီး26ဒါလည်း G 26ပဲရမယ် G 26လူလူပဲ G 26နှစ်ယောက်ရမယ်ဘေးပြက်နဲ့တစ်ထည့်ရငါယူမယ်တစ်ထည့်ရငါယူမယ်တစ်ထည့်ငါယူမယ်မိသားတယ်တစ်ထည့်ရငါယူမယ် G 26တစ်ယောက်ပဲရတော့မယ်တစ်ထည့်ရငါယူမယ် G 26 तू က38 3800ပါပဲဘေးပြက်နဲ့ခါတဲ့ခါတဲ့ပါ3800အရန်လာတယ်နှစ်ယောက်ပေါ့နော်နှစ်ယောက်ပဲအရန်လာတယ်အခုခေတ်စားနေတဲ့ပုံလေးပါG ကတယောက်ပဲရမယ်နှစ်ထည့်ရှိတာကဗျာတစ်ထည့်ယူမယ်เนาะဒီမှာ G 26 G 26ပါအရန်လာပါတယ် G 26ဒါလေးက G 26တယောက်ပဲရမယ်ဈေးက38000ပါရှင် तू ကဘေးပြဲပါတယ်လုံးဝ rapper တယ်ဟောလေဟောလေ visa visa तू ဝတ်တဲ့ဒီဇိုင်းလေးတွေလေဟော visa စာဝတ်တဲ့ဒီဇိုင်းလိုဟာမျိုးလေး तू အဲ့လိုမျိုးလေးဝင်သိလားG 26 Dodge Intan Dodge Intan ရပါပါပြီရှင်မမတို့ဓာတ်လေးတကယ်ဆိုရင်ဟိုအရောက်ရှိရနော်9000လောက်ရှိတယ်နော် Dodge Intan စကမ်းမန်းကမေးသူခါ9000လောက်ရှိပါတယ်ဖေဖေခုနကိုင်နေအမဲရောစကမ်းမန်းကမေးသူခါ G 26 နောက်ပြီးဟိုခုနကဘုတ်ချက်တယ်တရားယူမယ်နော် G 26ဟော
ဘလင်းဘလင်းလေးပြပါဦးဒီနာလေခုနကဝတ်ကြည့်ရအောင်ဟောဒီရယ်ခုမလေးခုမလေးဒါလားအမလို့ဒါလားခါမြင့်နဲ့သက်ကိုရှိလာခါမြင့်နဲ့မှလည်းပါတယ်ခါမြင့်နဲ့သက်ပေပေကတော့နိုင်တော့ခါမြင့်ဘယ်လောက်လဲ34ဆန္ဒအမဲလေးက34ခါမြင့်39လည်းရှိတယ်သူကခါ34 36လောက်ကြီးရှိတယ်ငါယူပဲเนาะတခဲကအဲ34ပြပြီမယ်34ပြပြီမယ်ဆန္ဒလိုမျိုးအပွားထဲမှာ34အဲဟိုပါပေါ့30ခါ34ငါ34ပါအသေးပုံနေလားဟုတ်တယ်34ဟုတ်တယ်ကဲဒါအသေး34ခါ34မို့လို့ခါ34ခါ34အသေး34လို့ရေးပေးပါခါ34ပါသူအသေးလို့ရေးပါခါ34 34 2ယောက်ရမယ်34 2ယောက်ရပါမယ်ခါ34 2ယောက်ရပါမယ် तू ကဒီမှာအသေးပုံပါမယ်เนาะဒီလိုအသေးပုံနဲ့ဂျင်းသားပါပဲ 38,000 34ယူမယ်ပြုကျဲပြုကျဲရမယ်ဒါလေးကိုလိုချင်အသေးเนาะအသေး34လို့ရေးပေးပါဒါလေးတစ်ပုံရိုက်ပေးပါအသေး34 38,000 အသေး34 38,000 နောက်တစ်ယောက်ရအောင်ပဲရှင်အသေး34နောက်တစ်ယောက်ရပါမယ်34ပါခင်ဗျာဒီမှာပါနော်ဒီလိုအပွားတိုက်ခဲ့သူလေဆိုရင်တော့ဝတ်လို့ရ333လေးဝတ်လို့ရမယ်နော်ခါ333လေးပါနော် तू ကစွဲသားမပါဘူးနော်ဂျင်းပြော့ပါရှင်စွဲသားမပါဂျင်းပြော့ပါစွဲသားမပါခင်ဗျာယူသွားပြီပြုကျဲနောက်တစ်ယောက်ထည့်ရမယ်ယူကျဲပြီးနောက်တစ်ယောက်ထည့်ရပါမယ်နာထဲရှိတယ်ဒီမှာမနေမလို့လေးတယ်နာထဲပဲနောက်တစ်ရက်ရှိတယ်နောက်တစ်ရက်ရှိတယ်3တယ်သိကြပါ3တယ်ဟုတ်ပါတယ်စီဘီမနေမတော်ဘူးနောက်တစ်ရက်ပဲအဲလက်ကားရလားလက်ကားလည်းရတယ်အမလက်ကားလည်းယူလို့ရပါတယ်ဒီရက်လေးယူမယ်နောက်တော့ဘူးပြခါတိုင်းပြီပဲဒီလိုပဲအနောက်တစ်ဆင်ပြီငါတော်တဲ့တစ်ဆင်နောက်တစ်ဆင်ပြီအိုက်ကျဲပြီးနေဟာပြီနာခါနဲ့မြေကျူလေခါ24မရဘူးလားခါ24ရှိရယ်အများကြီးခါ24လားအများကြီးရှိတယ်အများကြီးရှိရယ်ကဲဒါခါ26 26ကျဲဒီခါ26 26ဘယ်လောက်ဖြစ်သွားလဲဂျီဘီယော H လား B ဒါ38000ဂျီဘီယော H ဒါ H လို့ရေးပေးပါခါ26 H လို့ရေးပေးပါခါ26တရဝေးရမယ်တဲ့ကျဲဒီနဲ့ပါခါ26 38,000 ပါရှင်38,000ခါ26ထိုင်းလေးပို့ပေးပါရရှင်เนาะခါ26 29ရမယ်ခါဒီခါခါပေါ့เนาะခါပေါ့ဒီခါမဟုတ်ဘူးเนาะခါတက်ခါတက်ခါတက်26ခါတက်26ရမယ်25 26လိုချင်ရင်ဂျီလို့ရေးပေးပါဂျီပါဂျီလို့ရေးပေးပါခါတက်26ခါတက်26 G တယောက်ဖွဲရမယ် G တယောက်ဖွဲရမယ်နော်သူကကျဲသေးနဲ့ဟမ် H တဲ့ G မို့ H နော်ရမှာ G ကိုပဲပေးလိုက်လူ MI လူ MI ကို G equal to H လို့ရေးပေးလိုက်နော်ကဲနောက်တစ်ထည့်ပြမယ်နောက်တစ်ထည့်ပြပါမယ်ဒါ28လားဘာကြောင့်28ငါ29ရှိရဟို28 2928 29 29 28 29 29 ဝင်ရမှာလေငါ29 28 29ရပါမယ်သူကတော့ HI ပေါ့နော်သူကတော့ I မှာ928 29ပါ I မှာသူကတော့သူ့ရဲ့ဒီဇိုင်းလေးကတော့အောက်ပွားလေးပဲအဲအောက်မပွားဘူးသူလည်းအောက်အပြေးလေးသူ့ရဲ့ပုံစံလေးကဒီမှာပါသူက38000ပါ928 29ရှိပါမယ်ဒီလိုပါ928 29ရှိပါမယ်ခင်ဗျာนี่คอนเนคชั่นนี่กูใช้ป่ะมั้ยตัวละ38,000อ่ะไอ้กูก็ขาดละท้ายกูเลยปุ๊บไปบาเลย i 29อยู่มั้ยแหละแก i 29ก็ mat dot จีตันฟู29ก็29พูดถ่าละ29 29ก็เอาดิฟูไว้มั้ยหาเลยอ่ะนั่นนี่กูจะพูดถ่าแม้หาเลย29มา i 29 28 i 29 28 29ยาบาเลย i 29 28นะสักกูกวดทาเลยนะสักขอมา i 29ถ้ากูกวดทาละ i ตัว38,000มา तू อ่ะดีนะดูดูดูဖြတ်ဆက်လို့ပုံစံပြောကြလားခါတက်ကိုဖြတ်ဆက်ခါတက်29 28 29ဒီလိုဖြတ်ဆက်ထားတဲ့ပုံမျိုးเนาะဒါလေးက i မှာ29 9 9
ခွန်ကနေယူရမှာမဟုတ်လားနှစ်ခွန်အနှစ်ခွန်ယူပြီး89ရမယ်နော်28 29ရပါမယ်28 29ရပါမယ်နော်ဒီမှာခါတော့တော်တော်တက်ပါတယ်ရှင်ဟိုမှာကတော်ဒီလောက်ဒီလို bra sport bra လေးနဲ့တော့ဝတ်လို့ရတယ်နော်ခါအပေါ်ထိတော်တော်တက်ပါတယ်ရှင်ခါ28 29ရမယ်28 29ပဲရတော့မယ်နော်ဒါလေးကအဲ i နော် i ဒါလေး i လေးပါเดี๋ยวดูไปข้างไอ้นี่ขึ้นมาแล้วถ้าก็ไอ้มาไอ้มาไอ้29ไอ้29ไม่ย่าတော့ไอ้29ไม่ย่าတော့ผมไอ้28ရှိပါမယ်ไอ้ใครแท้เนาะ7 4เนี่ยစီဗီလေးမှာဟိုင်းပြလာပါလေပြည့်ကျဲကျေးဇူးတင်ပါတယ်အမုံလေးစီဗီလေးမှာဟိုင်းပြပါတဲ့ပြည့်ကျဲဘယ်လိုဟိုင်းပြရမလဲတော့ဆိုလင်းပို့ပြလိုက်မယ်ပြည့်ကျဲကိုအဆိုင်ရတဲ့ရောက်ကိုလင့်လိုက်ချင်တာလေပါလားဒါရီခါ30 30နှစ်ခါ30နှစ်အိုင်ပြီးတော့ဂျီဘော30 30 30နှစ်30 30ပဲဝတ်ပါค่า30ทําไมอ่ะแม่จีจี30นิดตัวเจดีแล้วป่าได้ช่มจูแล้วป่าได้2မျိုးลงป่าได้จีซีนอกก็3,800มากระเปียกูปะนี่หาดิคนละ3,800เนาะจีป่ะจี30นิด30 32วุโลยาป่าได้ရှင်โมตีบายองนี่แหละครับอภิวนี่อภิวยองส่วนเนาะเลลุไม่เอาป่าวเจเนี่ยยองนี่ส่วนเลลุยาป่าได้ครับG32 ကမခန့်ခန့်ဝင်G32 ယူမှာရပါရဲ့ရတယ်အမဒီမှာနော်ဒီစတိုင်းမခန့်ခန့်ဝင်နဲ့မခန့်ခန့်ဝင်ပြေတော့ခန့်ခန့်မလား G လိုက်ထားတယ်ဒီမှာနော်အဲ့ဆိုနောက်တစ်ယောက်ပြရမယ်နောက်တစ်ထည့်ပြရမယ်ခဏညီမောက်ရအောင်ပါ G ပြီးတော့ G ပြီးတော့ K မနေ့ကအဖြူဝမ်းဆက်ရသေးလားမနေ့ကအဖြူဝမ်းဆက်လေးရပါတယ်မနေ့ကအဖြူဝမ်းဆက်လေးပါဘတ်ဆိုင်ကြီးမယ်ဒါဆိုင်ကြီးဒီမှာ 4x 32 34 32 34 34 ဒါ 4x 32 34 32 ဒါ 38x 32ပဲလားဒီအဲ့ဘောဘောပြပါဘတ်32 34ရမယ်ဒါဒီရုပ်ကြီးရုပ်ဝတ်မယ်ဒီလားဒီရုပ် 32 နဲ့ 34 နဲ့ရပါမယ်သူကတော့ကိုနံပါတ် JK KK K32 K34 ပေါင်120အတွက်အဖြူတစ်စုံယူတယ်ဟုတ်ကဲ့ပါမှဟိုချက်ပေါက်လာခဲ့ပြီနော်မှမနေ့က104ရပါတယ်ရှိပါတယ်ခင်ဗျာသူအဖြူနဲ့မဲနဲ့2မျိုးရှိတယ်နော် K32 K34 သူကကျဲသေးတယ်ပါသူရဲ့အလှကျဲသေးဒီဇိုင်းမှာရှင်ကျဲသေးရနောက်မှာပါတာပါ K32 K34 ဈေးက3,800မှာK32 ရွာပါပြီ K ဒါပါလေသူကဒီလိုကျဲသီးနဲ့ဒီလိုကျဲသီးနဲ့ပါနံပါတ်မှတ်လို့ရပြီ K32 ရွာပါလေ K32 ကအမမတ်နေတယ်မှာဟိုမက်လွန်လွန်ပနီနော်လွန်ပနီရတယ်လွန်ပနီရတယ်ဖွဲတော့ K34 ရအောင်မယ်တော့လေအသားလေးကပြော့ဤနာပဲသိလားပြော့ဤနာပဲနော်K32 K34 K32 34ရပါတယ်34ကဒီမှာရမယ်เนาะ34ကဒီမှာကြပြဝတ်ထားတာ32ကြပြဝတ်ထားတဲ့အင်ဂျီရှိသေးလားတဲ့ရှိတော့ဘူးအင်ဂျီလေးကမရှိတော့ဘူးမမီးရှိမှရှိတယ်မမီးရှိမှပါဝယ်မမီးရှိမှတစုံရှိတယ်မဆိုးရှိမှတစုံရှိတယ်စင်တူဝယ်ထားတာငါတို့ရေကူးမယ်ဆိုပြီးရလေဟုတ်တယ်ဟိုဆိုင်ပြီးရမမီးတို့ဆိုင်တယ်လေဟုတ်ကဲ့ဟုတ်ကဲ့ 80 မဟုတ်ဘူးရေဝင်တယ်မီဒီယာ 80มีเนี่ยดาภาษาเลยจิบอ่ะเฉียเลยดาไปเฉียเลยดิဟုတ် K 32ยัดထားတယ်เนาะဟုတ်ๆ Let's say ล่ะ Let's say K 3,800 30 34ป่ะ Let's say มีเนี่ย Let's say ดา3,800 bling bling ยกเลยดิ80 28 30 80 30 ဟုတ်တယ်မီဒီယံက28ရမယ်လက်ဆိုင်ကခါ30 80 ကခါ32ပါကုန်းနံပါတ်က JKL
မလေးမလေးလေး L R 32 A 32 ရပါမယ်ရှင်ဒီမှာကြပြဝတ်ထားတဲ့အယုတ်ကလေးတွေနဲ့ဘလင်းဘလင်းဈေးနှုန်းလေးက38000ပါနော် 38000 ပါဒီမှာတစ်ဆိုင်ပဲအဲ့ပါဆိုင်အဲ့လေလက်ဆိုင်လက်ဆိုင်ကလက်ဆိုင်က30နော်လက်ဆိုင်က30ဒါရဲ့ကုန်းနံပါတ်က L ပါ L 32ရတယ် L 32က80လေးပါဟုတ်မတ်မေဒုခိုင်မတ်မေဒုခိုင်ရတယ်အာပြန်ပြောင်းသွားတယ်မတ်ပြန်ပြောင်းသွားတယ် L က28 30 32ဈေးနှုန်းက38000ပါရှင်ဒီမှာပါဘလင်းဘလင်းလေးတွေပါပါတယ်နော် ice cream လေးတွေဒီမှာဘလင်းဘလင်းကိုလည်းကြည့်လိုက်ပါဒီမှာပါရှင်နော်မမဒါလေးကခါကပြာခုဝတ်ထားတာ28နော်28ရမယ်30ရမယ်32မမေစုကန်ခန်းအဲ L 28 L L ကနော်ဒီ size လေးရပါမယ် L 28ဆိုတော့ medium size လေးရပါတယ်ခင်ဗျာခါ29တင်38အောက်ခါ29တင်38ဆိုရင်မှ29 size နဲ့ကွက်တီပဲသူကခါနဲ့တင်တဲ့ကိုအဲတော်တော်များများ international ထုတ်တဲ့ဘောင်းကြီးတော်တော်များများခါနဲ့တင်တဲ့ကို30กว่าတယ်30กว่าတော့ခါ29ကတင်39လုံးဝ auto auto 2ဆပဲ skinny အမဲလေး auto 2ဆနော်သူကအော်တိုကိုပါအတော်ပြီးသားဘလင်းလေးတွေနဲ့ဘေးနားကကြောက်ကလေးတွေနဲ့အော်တိုတစားစပိတ်စ်စပိတ်ရှစ်ပေါ့ကဲဒါလေးကလေပဝါလို့ရေးပေးပါပဝါအစဉ်ကဗျာနဲ့မတော်လို့ကဗျာမဝတ်ကြတော့နော်ဒါလေးကခါတဲ့ဈေးနှုန်းလေးက38000ပါ CGLM ဒါက M လို့ရေးပေးပါခါတိုင်းလေးနှခုံးအန်နှခုံးအန်ပေါ့နော် M26 အော်တိုနှစ်ဆပဲသူက26ပဲရမယ်ဒါခုနကဘုဒ္ဓမတော်ဘူး26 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 26
ရမ်းမိုက်ပါတယ်เนาะ fashion ဆက်ဆံဝတ်ချင်တဲ့သူတွေဆိုရင်အာ30ရသေးလားအဲအဲရရရငိမ့်မလေးရမယ်နော်38,000ပါရှင်ဒါပြပြီလားမပြသေးဘူးဒါကခုနအယုံနဲ့ကတ်နေလို့38,000မှာဒါလေးက M မှာနော်မေကရလို့ M မှာ M ကခါ26ပဲတော်မယ်မမခါ26အမဝတ်ထားတာခါ34 35မပအောင်မမဒါ32ထိပဲနော်ဟုတ်မလားဒါ32ထိပဲနော်ဟုတ်တယ်3နှစ်နှစ်အဲနှစ်ခွန်နှစ်33နှစ်ဒါလေးက26နှစ်နှစ်33နှစ်ဒါလေးပြတာဟုတ်လားအမဲဟွာလေးဒီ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 အမဲလေးဒီအော်ငါဖို့ဘလင်းဘလင်းဝင်တယ်ဘယ်ကဘယ်ရောက်လဲဘလင်းဘလင်းဘေးကဘလင်းဘလင်းနေဟာဒီခါတည်းပေးအဲ့ဒါငါဒီအမဲလေးဒီကဲဒါတော့ခုနကကြပြာဝယ်လိုက်တဲ့9,000ကျော်တန်းနဲ့ဒီပုံစံလေးပဲဒီပုံစံလေးပဲဒါလေးပြဒီပုံစံလေးပဲအပြဲဒီဇိုင်း28ယူမယ်ဟုတ်ကဲ့ပါမဆောင်းဆောင်ရပါတယ်ပြဲဆိုအခုဝတ်ထားတဲ့ပုံခုအယုတ်လေးလာမှသူကပါလဲ L နော် L ဟုတ် L လေးယူလို့ရရနော်28ရပါတယ်မမေးကြပြဝတ်ထားတာဆို L လို့ရေးပေးပါ L လေးပါ L ပြီးတော့ခုကနှစ်ဖုံးအံပဲရလေနှစ်ဖုံးအံကဟောဟိုမဲလေးဟောဟာလက်ကင်မောလက်ကင်ပွားစီနှကုံးအံ့နော်အနှကုံးအံ့မျိုးပါဘူးကဲဒါကဘေးကဘလင်းဘလင်းနဲ့အယမ်းမာတယ်စတီးချင်းနေနော်ဘလင်းဘလင်းဆိုတာစတီးချင်းနေနဲ့ဒါအယမ်းမာပါတယ်ဒါလေးက3ယောက်ရမယ်ဒါ3ယောက်ရမယ်ခါ29ခါ29 3ယောက်ရမယ်ဈေးက38,000ပေးဒါပေးခါက29ဘေးကချင်းချိုးလေးတွေပြချင်လို့ဒါစိုက်ကြည့်လို့ပဲနော်ဘေးရဒီလိုချင်းကျိုးလေးတွေနေပါရှင်เนาะဒီမှာဒါကြပြခုနဝယ်တဲ့9,000ကျော်ဆိုတဲ့ဟာနဲ့တဲ့ပုံစံလေးပဲเนาะဒီမှာသူကခါဘယ်လောက်ရမလဲတိုင်းပြမယ်เนาะဒါခါ28 29 29နှစ်ယောက်29က2ယောက်ရပါမယ်ဒါမီအမီဒီယမ်ဟုတ်ဘူးကြပြဝတ်ထားတာကတော့ခါ29ခါ29တင် $38
ဒါ28ရမယ်ကိုကအစွဲပါတယ်အစွဲပါ38တော့တယ်အစွဲပါတယ်အဲ့28 29 28 28ရမယ်28ရမယ်ခါ28ရမယ်ခါ28ရမယ်ဒါကုန်းနံပါတ်ဘယ်လောက် n n တခုံး n 28ပဲတခုံး n မှာအဲ့29နှစ်ယောက်နော်28နှစ်ယောက်ရမယ် n မှာဈေးနှုန်းက38000ပါရှင်ကြပြဝတ်ထားတဲ့ဟာပါလုံးဝအရန်မိုက်တယ်လုံးဝလေဘိုးဆန်းဆန်းနဲ့ဘလင်းတာပါရှင်ညဘက်ပွဲတွေပါတယ်ဆိုအကော်သွားမယ်ဆိုဖွင့်ပေးမှာယူနေပြီဟုတ်ပါလေသူက38ပါခင်ဗျာ28ယူမယ်ရပါတယ်28ဆက်ကရကပေါ့ဟိုပါလေ28ယောက်ရ28ကတယောက်ရပါမယ်ခင်ဗျာမမေသူခံရ28ကိုလေအဲမဘာမှတချင်းဆိုမမေသူခံရ28မဆောင်းဆောင်းက28ဗလင်းဗလင်းလေးတွေချိုးချိန်ချင်းချိုးလေးတွေပါတော့မနွယ်လေးနွယ်လေးက28ရပါပြီကဲအမမငိမ့်မမက28စကန်မန့်လေးမှထားပြပါမငိမ့်မမဟုတ်28ရဲ့စကန်မန့်ကိုဖြူပြလေးရေးပေးထားပါနော်။ဟုတ်ကဲ့ပါ28 28လေးရပါတယ်။သူ့ရဲ့ပလင်းပေးပါနော်။နောက်တစ်မျိုး။လက်ဆက်ကြည့်ခါတိုင်းလိုက်ပါ။ဒါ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 ။အဲ။ဒီနော်။ဟုတ်ပါ။ဒီနော်။ဒီကလေးရတိုင်း။ O O ကုတ်နံပါတ် O လေးကိုရောက်သွားပါပြီခင်ဗျာ။ကုတ်နံပါတ်က O ပါ။မနဲ့မတော်ဘူး။ကြီးတယ်လား။အပါဆိုင်လဲ။လက်ဆက်ကြည့်ပေးပါ။ဟုတ်ဆက်ပြီ။ဟိုငါကြိုက်တယ်။ကုတ်နံပါတ် O ပါ။30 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 3032နှစ်ယောက်ရမယ်အရန်လာတယ်အိုအိုကလေအဲ့လိုကိုယောက်ကာယဖက်ရှင်နဲ့ကြိုက်တဲ့သူဆိုအရန်စင်ပြေတယ်အသားလည်းအရန်ကောင်းတယ်ဒီမှာအသားလည်းအရန်ကောင်းတယ်အိုသူ့ရဲ့ AX style ကအရန်လာတယ်ဒီမှာ AX style ကအရန်လာတယ်အိုက32ယူလို့ရတယ်ဟောမဒါအိုက38000 32ယူလို့ရတယ်အရန်လာတယ်29ဆိုချောင်းနေမယ်မ29ဆိုရင်မင်းကြီးပြ29ဝတ်တာနည်းနည်းချောင်းနေဆိုတော့29ဆိုချောင်းမယ်သူက30 31 32ဝတ်လို့ရတယ်ခါ30 31 32ဝေးလို့ရမယ် OU မယ်မဝေးရီ OU ဝေးရီ WUTYE ဟုတ်တယ်မှာ29ဒီဈေးမှာ29လေးမပါလို့ပါ तू ကခါ30 30ဝေးနေကြလူတွေ31ဝေးနေကြလူတွေ32ဝေးနေကြလူတွေရပါတယ်ဈေးမှာဒီလိုအပွားတောင်ကြိုက်တယ်သီလားကိုဝေးတာလေအပွားလည်းကြိုက်တယ်တော့ကိုကအဲ့လိုမိုတီဗက်တီလည်းနေတတ်တယ်အဲ့လိုဂေါ်ဂေါ်တွေဝတ်တတ်တယ်34မပြည့်ကျဲ34များလို့ပါမလင်းလင်းဆန်30အဲ့တော့ချက်ပြုတ်တွေဂေါ်ဂေါ်တွေဝှစ်ချင်နေဆိုရင်ခါ28လည်းယူလို့ရတယ်။ရတယ်။28တမားလဲ။ဒါပေမဲ့29လောက်မှယူပါ28ဆိုချောင်းနေမယ်။ကြိုက်တယ်တော့။28ဆိုချောင်းနေမယ်မယူနဲ့တော့။ဘယ်တော့ရိုက်ပြီလား။ရတယ်။ကြိုက်တယ်ကိုကအဲ့လိုမျိုးကိုယ့်ရောက်ကားဖက်ရှင်နေဆိုအသေးကြိုက်တာ။ကိုဝိတ်ကိုဖက်ရှင်မဲ့ချောင်းချောင်းကြည့်ကြည့်။ဒါပေမဲ့ O နော်။ O ။ဒါ O ခါ29ရတယ်မမနား29ကိုပြခါ28အောင်။29ဆိုယူလို့ရတယ်။29ဆိုယူလို့ရတယ်။โอ30แหละဒီမှာโอ30ဆိုရတယ်မနန်းသိန်းအေးကိုစကန်မန်လေးမှတ်ထားပြပါမနန်းသိန်းအေးအဲ့ဒါဆိုမနောင်းနောင်းမောက်ဂျင်းလေးရမရတော့ဘောနောင်းမောင်းရင်မနောင်းမောင်းရင်ကစကန်မန်လေးမှတ်ထားပြမနောင်းမောင်းရင်ရတယ်ဟုတ်နာမည်လေးဖတ်သွားလားအမိုင်းဟုတ်ပါပါတယ်မနောင်းမောင်းရင်ကစကန်မန်လေးကျွန်တော်မှတ်ထားပြမယ်နော်ချက်ပေါက်လေးမှာလာခဲ့ပြီလို့ရပါတယ်ဟုတ်တယ်ဒါနှစ်ထည့်ရမယ်အခုပြမယ့်ဟာလည်းနှစ်ထည့်ရမယ်အိတ်ကက်ကဒီလိုဟုတ်တယ်မိုက်တယ်ဖင်ရလာတာခါပြလိုက်တမစင်အိတ်ကက်မဟုတ်ဒီလိုပုံစံမျိုးလေးအိတ်ကက်လေးရတယ်တူတူအသားကောင်းဟုတ်တယ်ငါကြိုက်တာငါဝှစ်ချင်တာအဲ့ဒါကန်ဆယ်မယူရင်အောင်ပေးနော်အားပါလေမင်းရေးတဲ့ဘာမှမရမနမောက်ရင်ဟုတ်ကဲ့ပါအမက29ဆိုင်လေးနော်29ဆိုင်လေးရှိရင်ကျွန်တော်ပြပေးမယ်နော်ဟုတ်ကဲ့ရလောက်တယ်အဲလာပြီဒါတစလုံးပုံစံတိုင်းလေးတမနယောက်ရမလဲ200တမယောက်ပေးတာတိုင်းလိုက်လက်ဆက်38000မရ28မဟုတ်ဘူးလေတော့လေ28ပဲရတယ်ဘာဆိုင်လဲအဲ့ဒါဆိုင်28ပဲကျဲတီးပေါက်ကလေလုံးဝအစ်စ်ဆိုတော့မဖတ်ဘူးဟုတ်တယ်ဆိုင်လားဟုတ်တယ်28နှစ်ယောက်ရမယ်28နှစ်ယောက်ရမယ် O ပြီးတော့ P O ပြီးတော့ P P 28နှစ်ယောက်ရမယ် PP သူကကျဲတီးဖက်ရှင်မှာ28 29ရမယ်28 29ရပါမလားရလားပေါ့မမီးရလေခင်းနေတော့တင့်နေပဲ။ဟုတ်ဒီမှာတလီလုံးတော့ဝင်လာရေမှာ။ဟုတ်ဘူး။ခင်းနေတော့တင့်နေမှာသို့လို့သူအပွက်ပေါက်ဝင်မှာလား။အဲ့ဒါ28 29ရတယ်။နော်ဒီမှာကျဲသီးဖတ်ရှင်။
O P ဒါ P ပြပါဒါ P ပါနဲ့နှိမ့်ကြည့်လာတော့ဒါ P ပါဒါကြောင့် P လို့ရေးပေးပါ P ခါ28ဒါ P ပါရှင်သူကကျဲသီးဖက်ရှင်နဲ့လုံးဝအောက်ကအောက်ကပီတူအနှစ်နှစ်ရှစ်နှစ်ရှစ်နှစ်ကိုလို့ရမယ်နှစ်ယောက်ပဲရမယ်ဈေးက3800ခါ28 29ဆိုတာမန်းမောက်ရင်မမောက်ရင်မနှမ်းမောက်ရင်ဆိုတာ29လေးမနှမ်းမောက်ရင်ဒါလေးကြိုက်လားအမဒီမှာနော်ခါ29ကျဲသီးဒီအလုံးအလုံးပြန်ဖောင်းအောင်မယ်နော်ကျဲသီးဒီအလုံးပြန်ဖောင်းအောင်မယ်သူအရန်အသားချင်းပြောက်မဟုတ်ဘူး29ဝိုးလေးရတယ်သူကဒီမှာဟုတ်တယ်ကျဲသီးကအတိုးလျှောက်လုပ်လို့ရတယ်ရှစ်တိုးလိုက်အဲဒီလိုဒီလိုဒီလိုလေးဟိုအခုခက်စားသလိုပေါ့2928 29မနှမောင်းရည်လိုက်တာ29တမားလဲဝင်လို့ရတယ်29တမားတော့ဒီတက်လိုက်အထိတ်လိုက်မယ်လေဒီတက်လိုက်အမ်ခင်ဗျာထိတ်လိုက်တော့ဒီလိုက်ဖြစ်သွားမှာနော်မသိတာကိုခောက်ထားတာတွေကမကျိတ်သုံးတော့ဒီနေ့တော့ဒီဆိုက်ကြီးချော့လို့ရပါတယ်အထိတ်လိုက်တော့မယ်အေးပုံမီအောက်တစ်ထက်ပြမယ်တဆိုက်ပုံနှစ်ဆိုက်ကြပါတော့တစ်ဖက်ကတဆိုက်ဆိုနှစ်ဖက်ဆိုနှစ်ဆိုက်ဖြစ်သွားအောင်လေအဲ့လိုက်�ဆိုက်တယ်အဲ့တော့မှ26တောင်ယူလို့ရတယ်နော်ငါတစ်ထက်ယူလိုက်ပါပြီဆိုမှအေးလောပြီရောပြီမနှမောင်းရင်ရလိုက်တယ်နော်မနှမောင်းရင်ရပါတယ်ခုကလေးကတော့ပြီးပြီးပြီးတော့ကျူကဲကျူလက်ဆိုင်မထည့်ရမယ်28 28 28သူကခါမှာလဲဟိုပါတယ်အော်တိုကပတ်ပါပြီလား3800ပါရှင်ကပတ်ဆောင်းနေတယ်ဒါလေးကကျူပါတင်40မှာတင်40ဆိုခါ30တင်40အဲရတယ်မှာခါ30ဆိုင်လေးယူနော်တင်40ကခါ30ဆိုင်လေးယူလိုက်ပါခင်ဗျာကျူပါခိုင်းတပုံးလို့ရရမယ်ကောင်းနံပါတ်ကျူပါ2ယောက်ရပါမယ်ဘာနဲ့ပါလဲဟိုကအစွဲပါတယ်26တစ်ထည်ကမဲဟိုယူမယ26ပါလား26မှာလေးက26ဆိုရင်နည်းနည်းတော့တည်ရကျိုးဒီလိုမျိုးရှုပ်ဝင်ရမယ်26ပါ26ပါတော့အဲ့တော့ဖယ်ရပေးလိုက်မယ်တက်အဲ့ဆိုတစ်ထည်တစ်ထည်ပဲရတော့မယ်ကျူတစ်ထည်နော်ဆိုင်းကြည့်ဒီလိုပဲလာကျူဟုတ်တယ်လက်ဆိုင်ကျူဆိုင်လေးပါဆိုင်ကြီးပါတယ်မှာတယောက်ဖယ်ရတော့မယ်ဆိုင်ကြီးလာတော့မရတယ်ဒီဒီဒီကျူတယောက်ဖယ်ရပါမယ်ရှင်ကျူကျူပါဆိုက်ကြီးလေးပြပြမယ်ဆိုက်ကြီးလာပြီကျူတယောက်ဖယ်ရပါမယ်ကျူကြီးဆက်ပါလဲ3ကြီး29ရသေးလား28 3ကြီးတိမရေးနေလို့ကြီး29လားကြီး29ရှိမှာ26ပဲရှိမှာပါတကယ်ပဲရှိတယ်အဲ့ဒါခါလေးနေကျူ29မမေဒုက္ခရမေဒုက္ခရပါတယ်ရမေဒုက္ခရပါတယ်ရောင်းထလိုက်အောင်မယ်နော်နေလို့စီယာဒီဟာဒီဟာတွေပြတော့ဟိုဟိုနားဟာတွေလည်းပြတော့ကဲ2000ကျော်လည်းပြန်ရမယ်အေးဟုတ်တယ်ဒီဟာလေးပြဒီဟာလေးရှိသေးတာဒါဖိုက်ပြီးသားလာကျူယူမယ်မတက်တဲ့ကျူဟာကျူကတက်ရဖို့ရမှာနော်ကျူတက်ရဖို့ရမှာမတက်တဲ့စကမ်းမန်လေးမှတ်တာပဲလေသမီးကဲ29ရယ်28ကဲဒါဝတ်ပြမယ်28 29 2ယောက်ရမယ်28 29 28တယောက် 29 တယောက်ရမယ်နော်အဲ့လိုနော် 28 တယောက် 29 ရပါတယ်28,000 လေးတွေတူတာလေးတွေပြလိုက်တော့ကျူကျူပြီးတော့ပီကျူအာအာရောက်ပါပြီခင်ဗျာအာ28အာ29 29အာ28အာ29အများဟုတ်နော်29နော်28က29ပဲရမယ်28 28ရပါမယ်အာ29အာ28ပဲရမယ်ဆို28က29ပဲရမယ်ဘာမို့28ပါဟုတ်ဘူးလားဟုတ်တယ်ခု28ခုလောက်ဘွားတင်းတယ်28ကကတင်းသူခါမှန်မှာမဟုတ်ဘူးပြရပြီဆမ်းပွင့်ဟုတ်ကဲ့ဒါ28အာ28အာ29အာ28အာ29ရပါမယ်သူကဈေးနှုန်းက38ပဲ38000မှာ L good ဈေးလေးပါ L good ဟုတ်တယ်ဒီပုံစံလေးဖြစ်ပါတယ်အစွဲနဲပါတယ်ရှင်အစွဲနဲတဲ့အတွက်ကြောင့်ဘိုက်ပူတယ်ပုံမှန်ချက်ပို့ပြီးတော့ခါတုတ်တဲ့သူတွေဆိုရင်တော့အာ28မမေသူကိုင်းမေသူကိုင်းအာ28ရှိပါမေသူကိုင်းအာ28ရပါတယ်28ရဲ့29တယောက်ရမယ်29တယောက်ရပါမယ်ဒီမှာခါ29ပါဟုတ်ပါ29ဆိုင်လေးပါဒါလေးပါလာပြီအိုးဒါလေးတော့လိုက်တာဒါလေးလည်းငါကြီးလိုက်အောင်မယ်ဒါတစ်ထည့်ပဲနော်ပြန်ကြတော့ရည်လာ။အဲ့ဗါလဲ။အာနော်။အာလား။အာ။ဒါပေဟာလီတာပေါ်စာနဲ့။ဒါ ਈ ။ဒါကအာပါရှင်။ဒီအဲ့ရပေး။အဲ့ဗါနဲ့ထည့်ရှိတယ်။
啊，那三十个，你晓得那三个家门咯？啊，那三个，看那三个拉妹。叫。为啥？อันนี้สิให้มาครับเนี่ยไซจิลาพี่เนาะไซจิเลยลาบาพี่ไซจิเลยลาบาพี่ครับเนี่ยไซจิเลยใจดิงาอกใจโอเค3800อาพี่เหรอ530อาพี่ S บ่ T2 R S S บ่อเมลงว่าอเมจีนเปาะဖြစ်ပါတယ်အစွဲနည်းပါတယ်အစွဲကနည်းနည်းလေးပဲပါပါတယ်ဒါလေးက30ဒါ80 30တပည့်ဟာ280တော်တော်လေး280လားအင်းဒါ30ဂျင်းပြောပါခါ29ဆိုဒါဝင်လို့ရတယ်မမ30ဝင်လို့ရတယ်ဒါ29 30ဝင်လို့ရပါတယ်ရှင်29 30 31ဝင်လို့ရတယ်နော်29 30ပဲဝင်ပါပေါ့ပေါ့ဝင်ရတယ်ဖက်ရှင်ဖြစ်လို့ဒါ SS 29 ได้ยามั้ย S 30ได้ยามั้ยจะเทไปยามั้ยจีนเปาะกันค่า29 30ได้ยาบาเลยค่า22ค่า30ตัวน่ะติ้งค้านได้บาไม่ได้ดูเลย S 30ยาบี S 30ยาตะบวยเลยยาบาเลย S 30พี่ S นั่นนี่เนาะ T S 30บาเลย S 30 T เปาะแกดา T 32 T 32แท้บัวบาเว้ยจีนอย่างมา T 32 3800T 32 280ပါရှင်ဒါက T ဒါက T ပါเนาะ T 32ဘာမိပါလဲရေးလိုက်တာဟာကြီးရောအမ်ဘယ်လိုဘာမရေးဘူးအဲ့မှန်တာအမ်ပတ်ပြီးတော့ဘယ်ဘာမှပုံစံမဲ့တို့ကြည့်ကြည့် like တက်တိုက်လုံးပြန်ကြည့်ပြီးတော့ order ကောင်းလာရအောင်ပါတက်တိုက်ကောင်းမဟုတ်ရတက်ပွင့်ရထားပေးတယ်မျော်မြင်ကြီးစွာနဲ့အမ်ဘုံငါသိရဒီနာကအရေးကြီးတာအဲ့ order ကဒီနာအရင်ကြီးသေးဘူးဆက်လေးဖြည့်တာပြီးနားရအမ်ဘုံငါတခါလေးပြန်ထားလို့အဲ့တိုင်းလူရင်ထဲမှာရင်ဘယ်တော့မရေးပြဘူးဒါပဲကဲဒါက30 32 S ပြီးတော့ဗာလဲ S ပြီးတော့ T ပြီးပါလေ T ပြီးတော့ခုနတီလမ်းနေနောက်ဆုံးကဗာလဲဆက်ပေါ့ဖဲနောက်ဆုံးကဗာလဲလူပြီးပါမှတ်ထားလဲဘယ်တိမှတ်ထားလဲ S S T ပဲရှိသေးတယ်ဆုံးက T နော် T S ပြီးတော့လား T ပြီးတာလဲ S ပြီးတော့နော်S S A ဒါပါလေ T ဒါ T T 3032ဂျင်းပြော့ဂျင်းရောင်မှာ T 3032ဂျင်းမှာတစ်ထည်ပဲရမယ်3800 T 3032တစ်ထည်ပဲရပါမယ် T လို့ရေးပေးပါ3032ဂျင်းမှာ Cherry Cherry ရဲ့ My Cherry Cherry ရပါလေ My Cherry Cherry ရပါလေဒီပြီးတော့ဒါကြတော့ဘိုင်လာလိုပဲရေးလိုက်နော်ဘိုင်လာလိုပဲရေးလိုက်ပါမခိုင်မိုးမိုးလိုင်ကမခင်ခင်မိုးမိုးလိုင်ကိုစကန်မန်လေးမှတ်ထားပေးနော်မခင်မိုးမိုးလိုင်ကစကန်မန်လေးကျွန်တော်မှတ်ထားပေးပါမယ်ရှားပါလေးညီမလေးတို့ကရှားပါလေးညီမလေးတို့ကခါ30ရန်ကုန်ဆိုင်မှာရှိလားဒါလေးတွေကဆိုင်မှာကျွန်တော်နောက်တစ်ပတ်လောက်နေမှာရောက်ပါမယ်ဆိုင်ကိုနောက်တစ်ပတ်လောက်နေမှာရောက်ပါမယ်အခုတော့ online စပြီးတော့ကျွန်တော်အဲကြိုက်ကြလေးရှိရင် online ပြန်မှလို့ရပါတယ်နော်M လေးပြပေးမယ် median ခါ29လေးတွေပြပေးမယ်ခုလာတော့မယ်ခင်ဗျ median ခါ29လာပြီဟာတော့အမဲလည်းရှိတယ်နော်ဆွမ်းနာတိုင်းမှာဒီဟုတ်တယ်ဘုရားငါခုချင်းကြီးကိုခိုင်းတာတော့ကဲဒါကတယောက်ဖေးရမယ်အဲ့တော့တူတူလာဆုလိုက်မယ်ခါ29 29ဒါလိုချင်းဘွိုင်းလာလို့ပဲရေးပေးပါအဲ့တယောက်မှာထားတယ်ဆိုအိုင်ရှင်မဲ့နှလုံးသားစီးလာဟာလားဒါလေတယောက်တော့ယူထားတယ်ဒါပေမဲ့မလာလည်းကဲလို့ရှင်ပေးမယ်စကတ်မတ်မှတ်ထားပေးမယ်နော်ဒါကဘွိုင်လာလို့ရေးပေးပါအာပေါင်ချိန်အားဖြင့်120ဝန်းကျင်ပဲရမယ်ခါအားဖြင့်ခါ28ခါ28တယောက်ခွဲရပါမယ်ကျိုး adjust လုပ်လို့ရကျိုးက adjust လုပ်လို့ရပါတယ်ဂျင်းဘွိုင်လာပါဂျင်းဘွိုင်လာပါ3800မှာမ3800မှာရှင်3800မှာဂျင်းပွိုင်လာလေးပါဟမ်
ဒီမှာပါချင်းပွားလာလေးတယောက်ရပါမယ်အောက်ကတော့ဟိုလေးနဲ့တီရှပ်တွေပါနေနဲ့တီရှပ်တွေလေတောင်လေးတွေဆိုနေလားလာရိုက်ပြီးလားအမြဲတော်လေးပေါ်လာတကယ်ဆိုမြဲရိုက်ခါလိုက်လို့ပြန်တင်လို့ရှင်တင်လို့ရအောင်လို့တပုံးမှာစနက်တွေဒီပဲအကုန်လုံးအမလို့ပြပြရတခါလေလတ်လာလေးတခါလေရိုက်ပြီး post ပေးပါပါရိုက်ပါဆိုတခါလေး post ပေးမှမပေးနိုင်ဘူးရိုက်နေရလေခပေးကိုမှတ်တမ်းရိုက်ခိုင်းတာမဟုတ် post မှမပေးနိုင်ဘူးဟဲ့တစ်ချိန်တော့ပြပြကို post ပေးရမှာရိုက်မယ်လို့ပြောမှပေးပါမယ်ရိုက်မယ်ရိုက်မယ်နော်ဒါလေးကတယောက်ဖေးရပါမယ်ရှင်တစ်ချိန်ပဲစနေလေးကြည့်မလားအာပြောလေခပေးကိုကမဟုတ်တာခပေးကိုကပြောရင်နာမဲတာဟောနင်းမင်းဝစနေဖမ်းလို့မရလားနာကမဖမ်းနဲ့လေ။လောက်တလဇက်ပြောနေတာကဘယ်လိုဖမ်းလဲ။ဒီကစက္ကန့်လေးတော့မကြောက်ဘူးအကုန်လုံးတော့ရှောက်ပြောနေတော့ဘယ်လိုမှစနက်ဖမ်းလို့အဲ့ပါဘူး။အတေးအပြည့်ရဲ့ဘယ်လိုစနက်ဖမ်းမှာ။ဒါကဆုနာဆုနာအမတဲ့ဒီမဲော်လို့။တဲ့ဒီမဲော်ဘုန်းတော်ဟုတ်ပါ။ဟုတ်။ဒါကဘုနာတဲ့ဒီ။အဲ့ဒါဝါကတော့တမ။အဲ့ဒါပီမဲလေးပါ။ပီမဲ။ပီမဲပီမတ်။ဘုနာ20ပဲ။280ခါ30 32ไปไปได้ตรงนั้นตรงนั้นนี่ตรงนั้นตรงนั้นตรงนั้น30เลยยามั้ย30นิดเลยยามั้ยปีมั้ยเกดีป่ะ23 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 23ပါလေပါတော့ဒီအကားလေးကိုဒီအောက်ငားမှာလဲတာလေးနဲ့ဓာတ်ပုံလေးမှာပြင်ထားသေးတယ်အောက်ရှူးပါလားအောက်ရှူးလေးတွေပါတယ်မှာဒါဆိုင်မအောင်ဒီမှာထားအောက်ရှူးလေးပါတယ်မင်းကလေးဝတ်ပါယောက်ျားလေးလည်းစိတ်ပိုင်ဝတ်လို့ရတယ်ယောက်ျားလေးတွေဝတ်တဲ့လူရှိရနော်တကယ်ဒါယောက်ျားလေးဝတ်တဲ့လူရှိရနော်အနောက်ဘူးနော်ဝတ်တယ်လေခုနောက်ပိုင်းကလေးတွေကဒါယောက်ျားလေးကလေးအောက်ကဝါလေးခရော့ခရော့ဖနဲ့ကြီးနေအလိုဝတ်တယ်ဟိုအိမ်ကကလေးတွေတော့ယောက်ျားလေးတွေအကုန်လုံးကအပွားတွေပဲဝတ်တော့ဒဲပွားတွေနေစာအောင်မနေစာအောင်ပြီးမဲမနေစာအောင်ပြီးမဲဒီအခုခေတ်ယောက်ျားလေးတွေကဒီလိုအပွားတွေပဲဝတ်တော့တာဒါတွေဝတ်တယ်ကိုမြတ်သေးတဲ့တို့ပြီးမဲပြီးမဲအကုန်လုံးကဒီလိုမျိုးကဒဲပွားလေးတွေပဲဝတ်တာကိုတော်သူရဲ့နေရံဝယ်ဝတ်တာကဲဒါတယောက်ရမယ်တွေ့စေခါ30နှစ်30နှစ်ဒါဘယ်လောက်လဲဒါဂျင်းပြောအရန်ကောင်းတာဒီမှာကျန်းဒီမှာဒီမှာလေတာကုတ်တွေနဲ့မတော့တာအရန်ကောင်းတာ3800ဒါပါလေပြီးပြီးတော့ပါ SDTV ကရော U ရောက်ပါ U 30 32ရမယ် U 30 32 30ပဲပါလားခါစနေတယောက်ပဲအရန်ကောင်းတယ် post date ခုလောက်ပေးပါမင်းသမီးဒါပြီနော်ဒါကအသားအရန်ကောင်းတယ်ဂျင်းပြော့ဂျင်းပြော့ပါရှင်3032တမားရမယ်ခါ32ရတယ်ဟောမဟုတ်ပါဒါလေးယူရင်ရတယ်မဟုတ်ပါတော့ဘလားဟမဟုတ်သူက32ပြောတာမဟုတ် 23 ပြောတာယူ32ယူတယ်ရတယ်မစနိုးလေးရပါပြီမစနိုးလေးရဒါအရန်ကောင်းမစီလားကပြာမတော်လို့မစနိုးလေးအောက်ကမချေချေယူစကန်မန်လေးမှတ်ထားပြီမနော်ပြောဤငါပဲအရန်ကောင်းတယ်ပြောဤတုံစင်းနေရဟောမမေဒုက္ခကချက်နောက်ကြွားပါလေခင်ဗျာမယင်မင်းဝေ30 32လေးရှိသေးရနော်ခဏလေးစောင့်ကြည့်ရနော်ဒါပြမယ်နော်နော်ငါဆက်ကောင်ရော့အေးအဂတ်စီထုတ်ပြီနော်ပြီးရင် gas တွေလာအောင်မယ်နော် gas 28000နဲ့ gas အမိုက်စားတွေလာအောင်မယ် 28000 နဲ့ gas အမိုက်စားတွေ928 2930ခုပြမယ့်ဟာလေးကတော့ယူပြီးတော့အဲ့ရင် U ABCDEFGHIJKLMNOPQRSTUWUBVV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 
ီလာပါပြီအဆက်ခွန်မတော့ဘူးတော့ပါတယ်ကျက်တယ်အော်တစ်ဆိုင်ကြီးပြီရောတစ်ဆိုင်ကြီးယူ28သမား28ယူယူရောဝါဘိုက်လည်းမရှိဘူးတင်လည်းသေးတယ်ဆိုတော့28သမား28ယူဒီဟာကိုလိုချင်ရင်28သမားကဘိုက်လည်းတိတ်မရှိဘူးတင်လည်းတိတ်မကောင်းဆိုတော့28ပဲယူပါကျမဘိုက်လဲရှိပါတယ်တင်လဲကားပါတယ်ဆိုရင်တော့28တစ်ဆိုင် GB ယူဝေးပါတစ်ဆိုင် GB ယူဝေးပါဘာဆိုတင်တက်လို့ကြပြတော့တင်တက်လို့အိုးမကိုဝရဆိုကျေးဇူးတင်ပါတယ်အများကြီးလော်ဝဲသွားတာတဲ့ရန်လက်တန်ပါတယ်တဲ့ကြပြစကတ်ဝေးရတာကြိုက်တယ်တဲ့ဟုတ်ကျေးဇူးများကြီးတင်ပါဖုန်းနံပါတ်လေးတော့တောင်းခဲ့ပါတယ်တဲ့ကြားလေးပေါင်းပြီးအော်မှတ်မိပြီမှတ်မိပြီဟောကျွန်တော်မှတ်မိပြီဖုန်းနံပါတ်တော့ကြားလေးပေါင်းပြီးရအောင်ဖုန်းဆက်ပေးပါဆိုတော့ဖုန်းနံပါတ်လေးမှတ်ထားတယ်မှတ်မိပြီကျွန်တော်ဟိုအကင်းနေတဲ့ကူနေရဟုတ်ကျေးဇူးများကြီးတင်ပါတယ်ဝီရဆိုဟာလေ
ကောင်းလေတင်ကြီးတဲ့သူတွေမယူနဲ့တင်သေးတဲ့သူပဲယူခါကဒီလိုခြောင်တတ်တယ်တင်ရတဲ့เนาะတင်ကြီးတဲ့သူတွေမယူနဲ့ခါတင်ဆိုင်မှန်တဲ့သူတွေယူပါကပတ်ထင်ရပါမယ်เนาะဘိုက်ဒီဘိုက်ဟိုလေကပတ်ထင်ရပါမယ်ကပတ်ထင်ရမယ်သူကစကက်ပါလာသူကသူက2982930ဒါပါလေကုန်းနံပါတ် V V ပါเนาะသူကဒီပုံစံလေးပါရှင် V29 V28 V29 V30 လို့ရေးပေးပါV29 3,800 มาทีละอยู่เลยแหละชื่อเลยติล่ะดาริแล้วยังไม่ได้จีนท้าดิยังก้าวมาติล่ะดาริโซแล้วจีนท้าดิยังก้าวมาซาจําเลยดิอ๋องาแก๊ปอย่างเว้ยนะสมอสตองเนาะดาริก็จ่าย V ลงเยไปบาရှင်ดาริอ่ะ V บาเนาะสมอตอรอบเว้ยสมออย่าจี้เว้ยทีอ่ะแล้วงาตะเทยสมอไม่เห็นแล้วซะชื่อมั้ยเนาะกระเปียคู่วดท้าได้หาดิอ่ะ V บาเนาะ V บาค่าได้ป่ะရှင် V V เลยป่ะครับ V ပြီးတော့ W လာပါပြီ W လေးကတော့ W လာပါပြီအခုဝတ်တဲ့ဟာတွေကစွဲသားလုံးဝမပါဘူးเนาะစွဲသားလုံးဝမပါပါဘူးရှင်30 28အဲ့ဒါ28 30 32ရပါမယ် V 30ယူမယ် V 30ငိမ့်မငိမ့်ရပါလေလုံးဝမပါပါဘူးเนาะအခုဒီဂျင်းကအခုပြတ်မဲ့ဒီဂျင်းလေးကစွဲမပါဘူးသူကဒီလိုအယောက်လေးနဲ့ဟွန်းယုတ်ကြီးနဲ့ license လေးနဲ့ပါတယ်သူကတော့ W လာပါပြီခါ28303ရပါမယ်ခါ28ခုဝိမဲ့ဟာလေးကခါ28ခါ30ခါ32ရပါမယ်ဂျင်းထူကြိုက်တဲ့သူမှယူနော်ဂျင်းထူတယ်ဝေးရတာတောက်တာအရန်မဖြစ်ဘူးနောက်မှဒီလိုဒစိလေးပါတယ်ဂျင်းထူကြိုက်တဲ့သူတွေဆိုတော့ယူနောက်မှဒါမျိုးလေးပါတယ်ရှေ့မှဒါမျိုးလေးပါတယ်ဟိုလေးနဲ့လိုက်တယ်ရှူးနဲ့လိုက်တယ်ဟိုကဒီမှာပါကြပြားတော့မကြိုက်ဘူးဟုတ်ရလားဂျင်းထူလို့ဂျင်းထူတော့ဟိုကတက်တောင်းတတမရှိဘူးပေါ့ဂျင်းထူတယ်အေးရဆိုရင်တော့ကြိုက်တယ်ဟိုကတော့ဒီလိုဖက်ရှင်နဲ့ကြိုက်တယ်ဆိုရင်တော့ယူပေါ့နော်ဟုတ်တယ်တင်တော်ပြီးခါတော့ချောင်းအဲ့ဒါခါတဲ့ဒီကောင်ကခါတဲ့လို့ခါတဲ့တော့ခါတဲ့တင်တော်ကအကုန်လုံးကဟာလားလေတင်ကအစင်ပြေတယ်ဆိုခါမှာချောင်းကိုချောင်းမရဒီနေရာမှာဖောင်းတော့ကြာဒီမှာသွားခါမှာသွားပြီးအစင်ပြေတဲ့ဟာကိုလူရင်တင်အရန်တင်တယ်ကွာအရန်နာတယ်ကြပြခုနကမှားလိုက်တဲ့ Alexander McQueen ဆိုအဲ့ပြဿနာဖြစ်တာတင်သွားတင်းပြီးတော့ခါးကိုအမှန်မှားလိုက်တဲ့အချိန်မှာဒီကွာထိုင်လို့မရအောင်ထိုင်တိုင်းနာတယ်တင်းနေတင်းတာအရန်တစ်ခါရောက်တာမတ်တပ်ပဲရက်နေမှရတာအရန်နာတာတကယ်ပြောတာအော်အဲ့တော့အဲနည်းနည်းစိုက်တစ်စိုက်ကြီးလာမှားလိုက်ရင်တင်းနဲ့ကွာနဲ့အစင်ပြေတယ်ခါးနည်းနည်းသွားချောင်းတယ်အဲ့ဒါဘောင်မီရဲ့ brand တွေကောင်ကအဲ့လိုပုံစံနေကြီးပဲနော်ကိုကတော့ဒီလိုမျိုးလေးဆိုရင်ဘာဖြစ်လို့ထိုင်ရတာဒီနားတွေတင်းတယ်ဒါတွေအရန်တင်းတယ်အော်နည်းနည်းဟောဖြစ်တာလို့ချင်းသစိုက်ကြည့်ရမှာเนาะကြပြာခုဝတ်ထားတာကစမောဒါကတော့ဘာလဲခါ29 W ခါ29 32ရပါမယ်29 29 32ရမယ်သူက W ဖြစ်ပါတယ် W လေးလည်းကြိုက်အောင်ဒီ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 ရလေးရောဒီကစစ်လေးဒီကစစ်ဒီကစစ်လေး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 ဒါလေးရလေခါ24 skinny အရန်လာတဲ့ gas ဒါကဈေးနှုန်းကခါ24ဈေးနှုန်းက2800เนาะ skinny ကိုကြိုက်တဲ့သူခါ24ဒီမှာပေါင်110ဘာဆိုက်ယူရမလဲဒီမှာပေါင်110ခါဆိုက်ဘယ်လောက်လဲဒီမှာ gas ဆလုံးလိုကိုနဲ့เนาะခါ24နှစ်ယောက်ရပါမယ်ရှင် gas ကဒီမှာ loss ကလေးအရန်လာတယ်ဟမ်နော်ဒီမှာခါ24သမားတွေဒီ gas ကိုယူတာပါဆွဲသား skinny အရန်ကောင်းတယ်ဆွဲသား skinny အရန်ကောင်းတယ်ခါ24သမားတွေဒီမှာချင်းပြောတယ်ဒီကောင်ပြောအရန်ကောင်းတယ်အရန်ကောင်းတယ်24သမားတွေယူတာပါ2800နဲ့ဝေးရတာအရန်တန်ပါတယ်24သမားနှစ်ယောက်ပဲရမယ် skinny နော်ဒါလေးက h လို့ရေးပေးပါ h24 နှစ်ယောက်ပဲရမယ် h24 ကြပြလေလုံခဲ့တဲ့တော်တော်ကြာတော့ကတော့မှလေဒါလေးရောကဗျာတိမ့်ကြော်နဲ့ဝယ်ဘူးတယ်တိလားလုံခဲ့တဲ့တော်တော်ကြာနော်တော်တော်ကြာနော်ဖိလေးဆက်ပြတော်တ
တတော်ကြတတော်ကြအခုဈေးနဲ့ဆိုတော့3သိန်းလောက်ဆိုဖြစ်နေပြီပေါ့အဲ့စ်နော်နော်ကဗျာဝယ်တော့ကတော့လွန်ခဲ့တဲ့အာနှစ်ပေါင်းများစွာတော့ကဗျာသိန်းကျော်နဲ့ဝယ်ဘူးလားသိန်းကျော်နဲ့ဝယ်ရတာအခုဆိုရင်အရန်ဒါလေးကို3သိန်းလောက်ဖြစ်နေတကယ်ပြောတာ3သိန်းလောက်ဘယ်ပြမလဲလိုင်းစင်းဒါက80ဒီကခန်း30 30နဲ့ခါ30 30နဲ့30နဲ့လေးရတယ်ခါ30မဲ့အဲခါရရနေတင်းကြီးတရားပုံပုံ3သိန်းကြက်သွားရင်မလှဘူးသူကအကွက်ဝေးရတဲ့ပုံလေးတွေဖြစ်တော့ခါ30ပေါ့နော်အဲဆိုခါ30 30ဒါပါလေကုန်တော့မဲ့ဘေးစင်းเบซิน30ไอ้นี่น้องก็3,800เบซินเนี่ยน้องนี่สิลิมันเอาลงมาไม่วิชิออกปั่วเลยปะไปเออออกไม่ปั่วก็ไม่ปั่วเลยออกปั่วกูนี่อันนี้จิ้นถูดาวะเนาะสนน่ะหาเลยตลอดจิ้นถูเลยนะจิ้นถูเลยตลอดตาไม่ชื่อเลยบะเว้ยเออสนน่ะหาเลยก็ไม่อยู่บานะจิ้นถูเลยเตยๆมิกกี้มาเนาะใจเย็นเนาะอยู่บ่ชั่วจ๋าแล้วไอ้หลุမျိုးใจแกส่วนเลยอยู่บ่ตุใจเนี่ยเอ้ยเนาะก้านน่ะบ่ดาคา30ดองคา30ไปยามเบซินเบซินจะเสร็จมั้ยชินเนาะมัสซันมัสซันก็80อยู่มั้ยแหละมัสซันตัว38 38,000 38 38ครับดาก็38,000เบซินคา30ไอ้น้องดาอีกเท่าไหร่มันจุดต่อมาคา30ทีละยามเนาะนี่30ป่ะเนาะนี่30พูดเลยยามมั้ยโอเคก็တော့28 29 30นี่คน28 30พูดเลยยามได้เฟซซิงก็สนอ่ะอม่าหว่าเลยมัสสันอยู่มัสสันก็ไอ้เซลี่อยู่มาล่ะไม่ดีอยู่เนาะมัสสันฉันเอาเลยเปล่าไปป่าวก็တော့เฟซซิงป่ะเลยสิรู้เลยป่ะเฟซอ่ะไปเฟซไม่ย้ายดอกเนาะเฟซเนี่ยจะติดตามติดตามอ่ะแล้วค้าเลยค้าบอกว่าอเปาเลยก็พอมามั้ยตัวไอ้เซลี่อ่ะบาใส่เลยดูไอ้เซลี่အဲ့ဒါ80လား80 80 280ရှိပါမယ် CPU လာခဲ့ပေးပါတဲ့ဟုတ်အဲလာမင်းနေစူးစမ်းတယ်လာမင်းရေလာမင်းစူးစမ်းနေပါလေလာမင်းလာဝတ်တော့လားအဝတ်တော့ကနားတယ်လာမင်းလာမင်းလေးတော်လာခဲ့ပေးပါဆိုရင်တို့တော့မကောက်နေလဲအောင်နော် CPU နဲ့တို့တော့သူကဟာတိပြီသူ့အကောင့်နံပါတ်ကိုဘာလို့လာမင်းလို့ပေးရလဲဆိုတော့ဘေးကဆိုင်ရတရားရှိလို့ဒီမှာကဲဒါတော့အောက်ကပါရဲပေါင်းပေါင်းနဲ့เนาะค้าเนี่ยดาก้าค้า28 30 29 ไปอยู่ป่ะดา30 32 28 29ไปอยู่ป่ะดาโหโลจีนเอาไว้ลูกเอาไว้ลูกเยไปป่ะน่ะไม่ได้ป่องๆๆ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 
ဘူးခါမြင့်ခါမြင့်မှာ28 29 30 ठी ရမယ်ပေါင်ပေါက်လေးပြီးပါဒီမှာပေါင်မှာအပေါက်လေးပါမယ်အနောက်ကဒီလိုဖြစ်ပါတယ်ပေါင်ပေါက်လေးလာတယ်ခေါင်းလောင်းခေါင်းလောင်းပေါင်းပြီပေါ့နော်ခေါင်းလောင်းခေါင်းလောင်းသူကအပားလည်းအရန်ကောင်းတယ်ဆွဲသားပါပါတယ်တောက်တောက်သားရှိပါတယ်လုံးဝဝတ်ထားသလိုကိုမခံစားရပါဘူးဂျင်းလည်းပါတယ်ဆွဲလည်းပါတယ်ချေပေးရပါမယ်ဂျင်းလေးကပပားလေးနဲ့အရန်ဝတ်လို့ကောင်းတယ်နော်ဒါပြောဆိုတော့ဘေးစင်းလေးကဘယ်လောက်လဲဘေးစင်းလေးက38ပါ8000ဒါလည်း38000ဟာလေးလည်းလာနောက်ကပတ်တည်းရောဘာလေးရလေနည်းနည်း fashion စံတာပေါ့နော် fashion စံစံတိုက်တဲ့လူလေးတွေဆိုရင်အဲ့လိုမျိုးကြပြာတော့ကြိုက်ရင်ကပတ်ထိမ့်လိုက်တယ်ကိုမတော်လဲခါ30လဲကိုဝတ်ရှင်ဝတ်တာပေါင်ပေါက်ယူမယ်တဲ့အဲမက်တီတာမြင့်မက်တီတာမြင့်နဲ့မငိမ့်မနဲ့စကန်မန့်မငိမ့်မနော်ကြပြာတော့မတော်အဲ့လိုကပတ်မက်တီတာမြင့်ကအရင်ယူလို့ရေးထားတယ်စကဲမန့်လေးကတော့မငိမ့်မပါဟုတ်မတိတာမင်းရောမငိမ့်မရောကျေးဇူးပြုပြီးရောချက်ပေါက်လေးလိုက်ရပါတော့26 27တိတာမင်းမလာရင်တော့မငိမ့်မကိုပေးလိုက်ပါမယ်ခင်ဗျာဒီမှာကဗျာကတော့ကြိုက်တယ်ဆိုအဲ့လိုအဲ့လိုမဆွဲထိန်းပြီးလို့ချလိုက်တယ်ပြီးရောဟာဒါတော့မဟုတ်ဘူးနော်ခါပေးမဟုတ်ခပတ်ထိန်းလိုက်ခါပေးလိုက်တာလေခါခါရဲပေါင်းပြီးအကောင်တော့အဲ့လိုကပတ်ဆွဲထိန်းလိုက်လှတယ်လားတင်လဲလှတယ်ตาလည်းကောင်းတယ်လှထဲပဲဆိုငါကငါကြိုက်ပြီးဆိုငါရှောက်ရှောက်ပြောပြီးနောက်ထဲရပါတယ်အော်လေဒီလိုဟာလည်းခုနကပြေးတိုင်းကပြေးရှိနေတယ်လေ။ပုံကူ။ဘယ်လိုနှစ်ယောက်ခင်းလဲ။ဟိုလာဝန်းနဲ့ဖေဖေနဲ့။အော်ဝန်းလေးနဲ့။ rapid ။ဒါ rapid မဟုတ်ဘူး။ဒါ20 20ခါ30။ဒါ rapid မဟုတ်ဘူး။အဲ့ဒါ rapid ပါ။ဒါချိုးတက်လို့ရတယ်လေ။တကယ်ဒါလေးဝတ်ပြမယ်နော်။ဒါလေးကိုလိုချင်ရင်နော်။ဒါလေး38000ဒီပုံစံပဲ။ဒါချိုးတက်လို့ရတယ်။ဒီပုံစံပဲ rapid လို့ရေးပေးပါ။ rapid လို့မလေးချင်ရင်ဒါဘယ်လိုရေးမလဲ။ပြပေးပါပဲ။မရေးတတ်မှာစိုးလို့လေ
ကောနံပါတ်ပြောလိုက်ကောနံပါတ်ကြီး ANG K S I Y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  ယူလို့ရေးပေးပါခါကဘယ်လောက်လဲခါ30 30ဆွဲပါလေ30 30နဲ့30 32ရမယ် Y 30 32ရမယ်ဈေးနှုန်းက 3,800 ဒီပုံစံအတိုင်းပဲဒီပုံစံအတိုင်းပဲအကားလည်းဒီပုံစံအတိုင်းပဲအဲ rapid လေးတွေနဲ့ဘေးပေါက်လေးလည်းပဲပွားမှာနော် Y 30 32ရပါမယ်စွဲသားပါဂျင်းသားတူတူပဲဒီဂျင်းသားနဲ့ဒါနဲ့တူတူပဲ 2XY ယူမယ်တဲ့ဟုတ်ကဲ့ပါမမဓာတ်ပုံလေးရိုက်ပေးပါဓာတ်တွေကြပါခုဝတ်တဲ့ဘောင်းမီနဲ့အသားတူတူပဲဘုံနဲ့မယူမယ်တဲ့နာမည်ဘူးလည်းမသိဟုတ်မဆန်တာဆွေဟောဆန်တာဆွေဓာတ်လေးဓာတ်ပုံရိုက်ပေးပါရှင်ဓာတ်လေးဓာတ်ပုံရိုက်ပေးပါအခုကြပါဝတ်တဲ့ကက်တင်နဲ့ဓာတ်ပုံစံလေးဒီမှာလဲဖနက်ကျိုးလေးထည့်ပြီးတော့ခြီးထားလို့ရတယ်။ဟုတ်ကဲ့ဗျာဝိတက်ကက်တင်နဲ့တပုံစံလေးပဲဒီပေါင်းကြီးလေးလာလိုက်တာလေ။ဒီမှာဖနက်ကျိုးလေးထည့်ပြီးခြီးထားလို့ရပါတယ်။ရှိတယ်ဗျာ။ဒီရလေ။အဝိုင်းပြီးပြီ။အဝိုင်းပြီး။ဟုတ်ပါဘူး။ဒါပါလို့။ပြီးအပ်ပြီ။ခါ30မက်ဝမ်းလေးမိမိခါ30လေးတွေပြပြီမယ်နော်လာပြီ။ခါ30ဒါတော့တယ်။ဒါလည်းဂျင်းပြော့။နှစ်ယောက်ဦးသေးလား။ဟုတ်ကဲ့ဗျာ။ဒေးကွက်။ဂျာကွက်လို့ပြီးပါဂျာကွက်။จากว่าองค์เราใส่เดียวเลยจากว่าถ้าสมอ80สมอเนี่ย80สมอเนี่ย80ใช่ป่ะมั้ยจากว่าสมอจากว่า80จากว่าสมอจากว่า80เดี๋ยวยีไปป่ะเนาะสมออ่ะค้า26 20ค่ะจากว่าสมอจากว่า80เดี๋ยวยีไปป่ะสมออ่ะค้า26 20ค่ะจีนซ้าป่ะจีนเดี่ยวป่ะ80อ่ะ28 30อซ้วยป่ะได้จีนเดี่ยวป่ะရှင်อซ้วยป่ะป่ะได้จีนเดี่ยวขัดแดป่ะတော့30 31ဘူးလို့ရရနော်ဒါ28 29ဒါ30 31 28 28 29 29 28 29 28တော့ဝတ်ပါတရေကျိုးတော့ပါတယ်သူကနောက်မှာ28 28ကြားကွက်ဒါ30 31ကြားဝတ်တလို့လေးဆိုလိုချင်နေဆိုရင်ကြပြောင်းနံပါတ်လေးတွေနဲ့ရေးပေးတော့ကြားကွက်လေးလာနော်ကြားကွက်ကခါမဟိုက်တော့ဆိုတော့သူကရှုံကျူးပါလို့ဟမ်ရှုံကျူးပါတော့ခါမထိုက်တော့နော်ဒီမှာပါရှင် तू อ่ะဂျင်းသားပါဂျင်းသားကိုနောက်မှာတရေကျိုးပါမယ်အိတ်ကပ်ပါမယ်ဂျင်းပြော့ပဲเนาะဂျင်းကိုအစွဲပါပါတယ်ရှင်သူ့ရဲ့ကြောက်ွက်ကဒီလိုပုံစံလေးပါဒီလိုဟာလေးပါเนาะဒါလေးကခါ26 29တယောက်ရမယ်30 31တယောက်ရမယ်ကြောက်ွက်လို့ရေးပေးပါဈေးနှုန်းက3,800ပါရှင်ကတ်တင်ကောင်းတယ် तू อ่ะဈေးနှုန်းက3,800ပါเนาะဒါလေးက2ယောက်ပဲရပါမယ်เนาะဘေးဘေးဒီဒီဇိုင်းလေးနော်ဒါလေးက3000ဟာမျိုးစုံလေလက်ညိုးတစ်ချောင်းနဲ့ရှောက်ဖို့ပါစက်ကလိုက်ပြောနော်လိုက်ဝေးရတယ်တတ်တာတော့မဟုတ်လို့ရှင်းမပါလားလက်ညိုးတစ်ချောင်းပါစက်လုံးနဲ့ရှောက်လို့ဒါတခေါက်တော့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေဝေးကြည့်ပါလားတဲဘောမှဆက်တာလေဟုတ်တယ်3800ပါ3800ပါခင်ဗျာသူကတော့ဒီကကြားကွက်လေးနဲ့မလို့ကြားကွက်လေးရေးပြီးပါ2800နဲ့ပြမယ်2800နဲ့ဈေးကွက်26ယူမယ်ရတယ်26ကတော့မမေပြဝတ်ထားတဲ့ site လေးပါကျောင်းဒီမှာ80 site ခါ30 31လေးလည်းရှိပါတယ်30 31ကတော့80 site လေးပါဒီကတော့3800ပါ80 site လေးလည်းရှိတယ်เนาะဒီမှာအနောက်ပြပြမယ်ဈေးနှုန်းက2800 2800နဲ့ gas ရပါမယ်ရှင်2800 2800 gas ရမယ်ကဲ gas လေးပြမယ်ကဲဒီမှာလုံးဝပွဲတက်တဲ့ night out တွေထွက်တဲ့သူတွေတို့ကဆွဲသားဆွဲသားเนาะခြီဆွဲသားခြီဆွဲသားကိုဒီလို gas လို့ကိုနဲ့ဒီလိုဟာမျိုးနဲ့2800 site က24 25ဒါပဲလားမတက်ရပါဘူးလားတဲ့အဲ့တပါကင်းတက်က24 25ခန်းပြင်အရန်လာတယ်အုံးမီလာအုံးကြီးနော်24 3တယ်ဈေးနှုန်းလေးက2800နဲ့ရမယ်ဒါပါလေကိုနမသူကအသားလေးပြပြော့နေနော်ကိုနမဇက်ဇက်အဲ့ဒါမကြီးလားဘာကကြီးပြီမင်းရောအဲ့ပါဆိုင်လေ24 24 24ဘာမအရန်လာတယ်တိလားတော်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 24 3ဟို stocking လိုပဲမားလို့ရယ် stocking လိုပဲခင်ဗျာနဲ့မတော်ဘူးတိလားstocking ဝေးရတယ်လို့ပဲခါမြင့်ကို stocking ဝေးရတယ်လို့ပဲအရန်လာတယ်သူရဲ့လူကိုလေးပါမတော်လို့ခင်ဗျာမဝေးပြတာအသားအရန်ကောင်းတယ်အသားပိုးဆိုးပတ်စံကောင်းတယ်ပိုးမဲရချယ်ရီပိုးတွေပါတယ်ပါတယ်ဒါကရေရအရန်ကောင်းတယ်အဲ့ဒါခါ24 25သမားတွေယူပြအောင်ယူပါအရန်24 25တကယ်အသားလေးကစတင်လို့ဝေးလို့ရ
တယ် stocking လို့ car debt stocking လို့မျိုး car debt stocking လို့မျိုးဝင်လို့ရတယ်အသားအသေးကောင်းတယ်နွေးနေရပဲ sexy curvy တဲ့သူ sexy skinny လို့လာတာ sexy curvy ပါသူလုံးဝ stocking ပဲသူဘေးလိုင်းစင်းလေးပါမယ်ဘေးမှာ leather line စင်းလေးပေါ့နော်เลเซอร์ไลน์ซิ้นนี่ป่ะเลเซอร์ไลน์ซิ้นนี่ป่ะมั้ย24 25ไปต่อมั้ยอ๋อแล้วไม่รู้ต่อมาတော့24ต้องเอายามั้ยตัวละดิมาต่อเลยอ่ะตาตลอดป้องเลย23อยู่24ต้องเอายามั้ย25เตียวยามั้ยไอ้บางนี่อ่ะอแงอ่ะไอ้อิ่มมาดีกว่าไซบาร์ฮะ24 36ขนาดนี้เนาะมาตัวตะคายไทม์เลยเนาะตัวอแงก็เลยอม้าโดดีกัสโกอยู่พี่อ่ะอยู่บ้างဘာလို့လဲဆိုတော့လေ skinny လို့ဝတ်လို့ရတာကတော့တော်တယ်တော်တယ်ဘာလို့လဲဆိုတော့အစွဲတော်တော်များတယ်ကျွန်တော်ပြမယ်နော်ဒါဆိုတိတ်ကြိုက်တာပြီးတော့အရန်ခါ24တင်36လာတော်တယ်မဟုတ်ဘရန်ဆန်တော့ဘလောက်ဘလို့တော်လဲဆိုတော့ဒါခါ24ပေါ့နော်ဒါခါ24ပြီတော်တဲ့ဟာ24ဒါမှတင်တော့သူကဒီမှာကင်မရာထဲမှာရှိတယ်ပေါ့နော်ဒီဆွဲလိုက်ရင်ဒီမှာအစွဲအများကြီးပါပါတယ်တော်တယ်နော်ဒါခါ24ဆိုတင်34ဒါပေမဲ့စွဲသားပါရတော့တင်38လောက်ဒီ AC ပဲတော်တယ်နော်ตัวนั้นชื่อเราดิเอซิตอร์นะดูมาเนาะอคิวยางกัสเสบิอคิวยางอคิวยางซีเป็นเต็มหมดเนาะมาอคิวยางมาตะมานอกมาอคิวยางนี่ต่อบาเลยกัสอคิวยางนี่จ้ะลอสแองเจลิสยังก้องน่ะยังก้องน่ะไหนตะนุตะมิวงาใส่ตัวๆ28 28วิดีโอไปว่ะโอ้อะเรเจปีนี่นะชูเลียจินตัวละจินอเป่อเลยบ่เนาะเป้ไปซะดิว่าแก๊สมาหอบล่ะแก๊สแก๊สมาหอบดิอย่าเป้ไอ้ไอ้เทคนี่มองไอ้ขี้มั้ยฮะเป้อ่ะไม่ดูงานน่ะไม่ดูดาแล้วไม่ดูอ่ะตะเทนี่เป้มาปัดเลยอ๋อค้า24ผิวยาวทาบระโมมะมะสกินนี่สุปสกินนี่โอรอเลยยังก้าวน่ะอยู่ป่ะอยู่ป่ะยอนทาวระมุมมะมะเดี๋ยวเอาไว้ดิฮะอผิวยาก็တော့อโลโกอนีเนี่ยล่ะมั้ยกาเซนน้องอ่ะ2800อผิวยาไปยกไปยาแล้วก็เท่าไหร่แล้วเนี่ยเอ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 โลเยยไปป่ะเอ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 29เอเอ26 29ยามั้ยเอเอတဲ့သေးရှိရမလားဟုတ်တယ်တယောက်ခဲရမယ်ဈေးနှုန်းက 28,000 AA လို့ရေးပေးပါခါတက်တပုံးလောက်ရမယ်နော်ခါတက်ပါ AA 1 2ရပြီ AA နော်ဒါ AA ပါရှင်ဆွဲသားပါတရားရလိုက်တော့ဆွဲသားပါပါတယ်ဂျင်းဆွဲသားပါ AA BB နော်ကြပြာဝိတက်ဟာက AA လို့ရေးပေးပါသူက gas မဟုတ်ဘူးနော်ကြပြာခုဝိပြမယ်ဟာ gas ဒါပေမဲ့ဒီ gas ကခါက26ပဲရမယ်ကြပြာဝိတက်ဟာ26 29နော်26 29ရမယ်28,000ပါရှင်ဒါကိုကြိုက် AA လို့ရေးပြီနော် AA AA ပါတထဲပဲရှိရတာဟုတ်တယ်တထဲပဲရှိတာဒါအဲကဒါ echo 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 echoဒါ38တည်းဟုတ်တယ်လို့အဲ့ဒါ38လို့ပြောတာ32အဲ့ဘယ်လောက်လဲဈေး32ဒါကခါ32 38ပဲသူကြ38ဟောဒါလေး3 AA လေး38နော် AA က38ပါ AA က38ပါဘယ်လိုမှတော့မတော်လို့ကတော့ဘာမှရောင်းနေနေအောင် AA က38ပါဒီရင်ကြမ်းကဘူးပြေးလေးပါလေဒါ BB BB က28နော် BB အာဝါဒါကသူ့မှာကဘာပါမလဲဆိုရင်ဘူးပြေးလေးဒါဆွဲသားအပြင်း BB ဒါဒါ BB နော်အဲ့ဒါဈေးကြည့်ပေးလိုက်ဒါ BB ဒါ28ပါ gas ကတော့28ပဲ28 gas ပြ28ပဲကတ်က28ပါခါ26ရပါမယ်25 26ပေါ့25 26ရပါမယ်28ဒီအေးလေအချင်းနေပြီးဒါလေးဒီမိုးပြတော့ဒီတစ်ချက်ချင်းတရားရကနာထားတာလားဟိုဟိုဟိုများတဲ့ဟာမဲပေးအနည်းပိုင်း3ပါမဲမဲကြည့်တယ်ဒီနည်းပိုင်း3ပြည့်ကြည့်နေတာဒီလိုပြည့်
ချက်ပြုတ်လာလိုက်တာဥဆုံးပစက်တာချက်ပြုတ်နော်ချက်ပြုတ်ငါယူလိုက်ပါမယ်ချက်မလားပြုတ်မလားချက်ပြုတ်လေးပါအယူလိုက်ပါမယ်အသာအရှမ်းပါမယ်ချုပ်ကောင်းယူကောင်းယူလိုက်တော့ဟုတ်တယ်ငါငါကြိုက်တာတကယ်လို့တကယ်ရှင်သူကကြောက်လို့ပြလိုက်လေဖေဖေအော်ဒီမှာပြနေလေရှမ်းပါအမေငါယူလိုက်ပါမယ်အစွဲအရှမ်းပါတယ်ဒါပါလို့ဘာလို့တပွင့်နေထဲတာလဲမေမနော်ဘာဖောင်းတူတူလေးနော်အဘယ် तू ချက်ပြုတ်ပါနော်သူပြောပါတယ်ချက်ပြုတ်ပါရှင် ဒီစီနဆက်ခွန်နဲ့မယူပါနဲ့လားမငိမ့်မရပါတယ်နဆက်လေးရအောင်မလို့စောက်နေတာဒီမှာဒီတပွင့်လေးကဘာလို့တက်ထားလဲဒီဘက်မှာကြာမှာပါဒီတပွင့်သူများယူကိုစောက်နေတာဒါလေးသူများယူချင်တော့အသားအရန်ကောင်းလို့အရန်ကောင်းလို့ဒါလေးကြည့်လိုက်နော်ပြုတ်သွားမယ်ခါတက်တယ်ပြီးနားထည့်ပြီးဖြစ်မှာလဲဒါမျိုးလေးပါအရန်ကောင်းတယ်ရေးရေးလဲလဲကောင်းတယ်ပိုးဆိုးပတ်ဆက်ကောင်းတယ်ဒီရုပ်ခါမြင့်အိတ်ဆယ်လေးပြ
谢谢。啊，那谢谢你这么远了，我看。来。OK， 不是。咋嘛呗？啊，西安港嘞。这个对吧？这车，那你们就别来了，那个。红的是。西西呀，宝贝。啥西？啥西？卡东子，卡东子拉煤嘛，苦拉煤，卡东子苦拉煤。不，西路的也拉。我那个几年吧的嘞，我那个。对，把眉毛对。这个 logo 里要雷达里那边，说那里没有多，但里里面好雷达里面。那姑那个呀，人家在那说了，阿爸呢，嘟嘟呗，姑我们哈。啥子咖啡呗，都嘞。都嘞好的，阿爸嘟嘟呗，放玫瑰嘛。都嘞啥子咖啡呗，咖啡加点么喏，阿罗加点里边，点了没有？滴滴了。滴滴。啊，没动，那啥空。啊，声音不灵了嘞。那啥空没动。包袋嘛，声音不灵了。吃别过了。那十七。俺们懂。好，那十七二十八嘞，那十。那十块，那十七，那十七块，那十块五。啊，这不晒手表了。那十七呢？那十五呢？也没。那十七呢？那十五也没。这晒手表，这晒手表啥的，喏，起码一两的，那十块六一两的，外面改变对了，手表啥的，喏，多加这么一两的，别晒过，别晒几千，别晒几千嘛，收了。四米七六米了，六了。俺妈来生米心，俺让这老婆别打我。咱那十空，那十空过，龙啊，这这表情那种，那十空没有。咱外面不管你那里人吃大不在不说呢，那十超过妈呗。那十空没有啊？我那当当大事，所以当一样办了。那十块，那十钞。D U E S S 呗，所以当一样办完嘞，都也做嘛的咯，生不灵不灵的办没？喏，家里个，那当。好嘛，我家己我的还明气，
ပုံနဲ့မြင်ရှိတယ်။ဒါလေးက 28,000 မှာ 28,000 မှာရှင်ဒါလေးက 28,000 ဆွဲသားပါတယ်ချက်ပြုတ်နော်ဆွဲသားချက်ပြုတ်ဂျင်းသားအရန်ကောင်းပါတယ်အရန်ဆွဲပါတယ်ဝေးရတဲ့နေရာမှာနည်းနည်းလေးတင်းတယ်လို့ဖြစ်နေမယ်နော်ဒါပေမဲ့ခါဝင်သွားတဲ့ချိန်မှာအသက်ဆိုတော့ကဗျာနည်းနည်းတင်းတာပေါ့နော်အခုခါဝင်သွားတဲ့ခါပေါင်နေဝင်သွားတဲ့ခါမှာအရန်တောက်တောက်တာရှိပါတယ်28မှာ28ပဲယူပါ25တော့25ယူပါဒါပုံမှန်ပါလားဒီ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 ပါပုံနံပါတ် DD 25ပုံနံပါတ် DD 28လို့ရေးပေးပါနော်ဒီဒီလေးတစ်ပုံရိုက်ပါမယ် DD 25 DD 28 Okay ရိုက်ပါမယ်သမီးဆောရီ DD 25 DD 28သူကစူပါစကင်နီနောက်တစ်ခုကစွဲသားအရမ်းများတယ်ချက်ပြုတ်ကွာတိုဖြစ်ပါတယ်เนาะဒီလိုပေါ့အတိုဖြစ်ပါတယ်ကွာတိုဖြစ်ပါတယ်ပေါ့အတိုဒီဇိုင်းမှာပေါ့အတိုကြိုက်တဲ့သူတွေဆိုရင်ဒီဟာလေးယူပေးပါဒါ24 30ပဲပါတယ်အဘီဘီရောက်ပြီပြီးရောက်ပြီမထည့်တယ်မလုပ်ဘူးနားပါတော့လေကုန်းနံပါတ်ကုန်းနံပါတ်ဒီလီဘီယာအီအီအဲ့လေဆိုင်ပြောင်းလေဆိုင်ကတော့29 30ရှိကြမှာပေါ့ဒီရလေးကလည်း GUESS ပါပဲစွဲသားပါပါတယ်ရှင်ဒီဇိုင်းတော့မပေါ့29 29နော်ဒါလေးကနှစ်ခေါ်နဲ့ရှင်းရမယ်မဟုတ်လေကုန်းနံပါတ်အီအီကုန်းနံပါတ်အီအီနော်ကဗျာနဲ့မတော်လို့ကဗျာမဝင်ပြတော့လားတော်လားတော်ရည်မီးအမိဒီလိုဆိုရတာအားဆိုင်ရတာနော်ဆက်ရှိအခုဒါလေးဝပြမယ်နော်ဟုတ်ဒါလေးကအီးအီးလေးပါ28လာပါမယ်ဒါလေးဒါလေးတိုက်ခါလိုက်မယ်နော်အဲ့ဒါလေး9ချက်ဒါစကီနီဖစ်အဲ့ဒါနှစ်ထည့်လားမသိဘူးပါတယ်တစ်ထည့်ပဲအက်ထရာလိုးတဲ့စကီအက်ထရာလိုးအင်းဒါကြောင့်တစ်ထည့်ပဲပြီးအဲ့ကြောင့်လေးလာတယ်ခါသေးသမားလေးယူဒါပုံလေးပြန်လာကြောင်လေးနော်ဒီမှာဒီရဲ့ကျဲသီးမှလည်းကြောင်နဲ့ဒီမှာလည်းအလိုမျိုးလေးပါခုပြမှာအီအီနော်အီအီလေးတာမယ်ဒါကတော့ခါ24 26ရမယ်24 25 26ပဲရမယ်ခါ2 4 15ပဲရမယ်နော်26ကြက်နေမယ်2 4 15ပဲရပါမယ်ဒါလေးတော့ခါ24 25ဝတ်လို့ရမယ်သူကတော့ဒီမှာဒီအိတ်ကက်မှာဒီလိုမျိုး chain ကြိုးလေးပါမယ်အီအီ28ယူမယ်အီအီရတာနော်ဝတ်ပြဝတ်ပြမယ်နော်မဖြူပြဝတ်ပြပေးပါမယ်အီအီဒါလေးက28ပါအဲ့28ဟုတ်လား28ဒီမှာပါအဲ့လေလာလေဟိုအဲ့ချက်ပြဖိုင်နော်ဟိုကအောက်အရန်စကင်နီမဟုတ်ဘူးနော်အရန်စကင်ကြက်ကြက်ကြီးလို့မဟုတ်ဘူးနော်ဒါလေးကဒီပါလေနော်အီအီ28ခံရိုက်ရမယ်အီအီ28ဖြစ်ပါတယ်ရှင်အီအီပါနော်မမဒါအီအီပါဒီဟာလေးတွေရောအဲ့ဒါကြံသေးရအဲ့ဒါမဆိုင်ဘူးသေးတယ်ဒါသေးတယ်ဆိုတော့ပုံပွဲပြလိုက်တော့ဟုတ်ဒါလေးကတော့ EEB ရောဒါလေးက FF ပေါ့နော်ဒါ FF ပေါ့နော်ဒါလေး FF ပါ24256ရပါမယ်24256ဝင်လို့ရမယ်ဒီကတော့ skinny ultra အဲ့လိုမျိုးပုံစံမျိုးပါ skinny ultra လေးပါ skinny ကိုသူကအာအစွဲများလာပြီလားအစွဲများလာကြည့်လားအစွဲများတယ်နော်24256ရမယ်အစွဲများပါတယ် EE 28ပါရင်ယူမယ်တဲ့အရှိုးရဲ့အီအီရတဲ့အီအီအီရတာပေါ့ဟုတ်လားအီအီရဆုံးတာဟုတ်တာလေဟုတ်တာလေဟာအီအီရမှသူကတထည်လေးပါတော့တာမှဟုတ်ဒါလေးကခန်း24တယောက်ခွဲရမယ် skinny ဟိုအောက်မှာဒီလိုမျိုးလဲလုံးလေးတွေနဲ့ GUESS ဒါလေးက28000ခန်း24ဒါ25ဒါကားကတော့ဘာဖြစ်သွားမလဲEFF GG GG ပေါ့နော်ဒါလေးက GG ပါခါ24စွဲသားပါစူပါစကင်နီပါ GG ဆိုတော့ကွာတာပါဖိုက်ကွာတာပါနော်ဒါလေးကိုကြိုက် GG EE ဒါ EE FF ဒါ FF ဒါ GG နော်ဒါလေးက GG ပါဒါလေးက GG ပါရှင်ဒါလေးက28000မှာခါ24ခါ24ဆိုပါမယ်စွဲသားပါတော့ခါ25လောက်ထိရတယ်နော်25လောက်ထိရပါတယ်ဒါလေးကတော့အရန်စွဲပါတယ်သူကGUESS ရဲ့ logo လည်းအနောက်မှာပါပါတယ်ရှင်ဒါလေးပါเนาะဒီမှာပါခါ24 25ရပါမယ်ဒါလေးက GG လို့ရေးပေးရမယ်เนาะ GG ပါ24 25ရမယ်เนาะနောက်ဒါလေးကလည်း24 25ရပါမယ် GG ပြီးတော့ HH HH ဒါက gas ရွှေ logo နဲ့ဖြစ်ပါတယ် gas ကိုရွှေ logo နဲ့ပါဒါလေးကလည်းအဲ28000ပါပဲเนาะ gas ကိုရွှေလိုကုန်နဲ့ gas ကပန်းတိုးနဲ့ပါပါမယ်ဟုတ်ကြားလိုက်လေးညီနောက်နေ့ကြာရင်လောက်ပြီမယ်เนาะကြားလေးပြီခါတိုင်းကြည့်ပါကြားအဲ့ဘောင်းမီတို့ရရမ်းမှာเนาะလာမယ်เนาะဒီရမိုက်တယ်28
ဟုတ်တယ်ဒါ26 26ရမယ်26 26ရမယ်နော်ဒါခါ26ရပါမယ်ဒါကဂတ်ကဂတ်ကဂတ်ကဒီ28ဒီပဲဂတ်ကပုံမဟုတ်28လည်းပါတယ်30လည်းပါတယ်ဒါ28နော်ဒါက GUESSK ရွှေလိုဂိုနဲ့ဖြစ်ပါတယ်ခါက26 29ရမယ်နော်ခါက26 29ရမယ်ဆွဲသားပါပါတယ်ဒါပါ HH HH ဒါလေးကိုကြရင် HH လို့ရေးပေးပါခါ36လေးတရားလေးပါတဲ့ဟာလေးတရားပုံတော့အရန်ဆွဲပါတယ်ရှင်ဆွဲသားအရန်ပါပါတယ်ဒါခါ26 29ကောင်းကောင်းလို့ရ28သမားလည်းဝေလို့ရတယ်နော်28သမားလည်းဝေလို့ရတယ် GUESSK ရွှေလိုဂိုနဲ့လုံးဝဂေါ်နေမှာနော်ရွှေလိုဂိုနဲ့ဖြစ်ပါတယ်ရှင်ခါ26 29ဒါလေးကိုလိုချင် HH ခါဘလား30ไม่หรอกค่า36 HH HH ถ้าทําไม่ดีแต่ว่าถ้าอยู่ได้หมดล่ะอยู่ได้คุมาเปียมั้ยเนี่ยตัวนี้มาปงๆท่าเหรอพี่อ่ะดิเจตีแต่ตะคาวพูดดีๆเนาะดิเจตีแต่เนี่ยตะคาวพูดดีๆโหลเว้ยมาจิปงขึ้นน่ะเจตีแต่เจตีแต่ก็เลยว่าเปียมั้ยโอ้ยอ่ะดิ HH เด้อหมา HH อยู่ว่ะพี่อ่ะบีบีฮะอ่ะ H งาเตะดาละงาดาดําละโอเคโอเคตะโพงนั้นเลย HH เด้อหมา HH อยู่ว่ะพี่โกเลียะ HH อ่ะมาโกเลียะบาเด้อดาเลีย28แท้ทีนี้อ่ะบีบีดาลีนี่บาลุออกจากว่ะตัวไอ้นั่นมาปองหาชุบเนี่ยบีบีดาเด้อเยยบีตูอะนี่ก็ปองมาบีบีดาเด้อโจชามาอ่ะดาดาแค่ท่อนละขึ้นมาบ่ဟုတ်လားအေးအနစက်ခေါ်နဲ့ဟမ်အဒီအနစက်ခေါ်လို့ရှိမှာတော့ဒါကုနာဟာနဲ့တူပဲလေဒါကုနာဟာနဲ့ကုနာပြလိုက်ဒီက25လောက်ပဲရမယ်အဒီကခါ25လောက်ပဲရမယ် I ဘီဘီလားနေ I နော် I လာမယ်ဝိမာအိုင်အိုင်နော်ဝိမာဟာလေအိုင်အိုင်ပါအိုင်ကခါ28အိုးတာရံကောင်းတယ်သူကလေဟိုဟိုစကင်နီလိုမျိုးဟိုစကင်နီသားလိုမျိုးဟာမျိုးလေဟိုဟိုဟိုလိုမျိုးတော့လေဂျင်းသားမဟုတ်ဘူးဆွဲသားဆွဲသားဂျင်းပြော့ပေါ့ဟုတ်တယ်ဂျင်းပြော့ဂျင်းပြော့ဂျင်းပြော့ဆွဲသား GVSS ပဲဒါကလည်း28အိုင်28ခါက28ခါ28ဒီရမယ်ခါတက်ဖြစ်ပါတယ်အသားရံကောင်းတယ်တာကဂျင်းပြော့အထူသားဂျင်းဆွဲသားဂျင်းဆွဲသားเบบมั้ยจีนซวยตาบา II 2800 GVSS brand มา II 2800คาดะอะยันซวยบาเดโปโซปัสสะซวยบาเดရှင်ลงมาซวยตาอะถุนวยนี่ดาบาเวเนาะเอเดเดต้าริเนะโซโปอสินปีบาเด II คาแลตัดบาเดตูอะลงมาโหสต็อกกิ้งโลမျိုးวึดลุยาเดရှင်สต็อกกิ้งโลမျိုးวึดเมโซอะยันอสินปีเดโหลิอะโปอะนี่ลิคาชิอินญีบาถ่าวึดเมโซละอะยันอสินปีI lay you while car to rest on II yan will look on it. A yan will look on it, II ma, what time a yan la variation? Chima, we did it, would like that a loo lazy, get in here, a yan. II. Chima, we more than Johnny, I look on it. II, you rest on the II, you matidam yet. How matidam yava, a yan gone it, did that a yan gone to two legends with Ali. The yoke yama.อ๋อ ดับบงเลยย้ายไปเนาะ II เลยย้ายไปได้มั้ยครับพี่ถ้าก็รอค้า20เนี่ยจินเพียจินเพียราคา26 24อ๋อ24จินเพีย24ค้า24 GUE จินเพีย24ซีนโน 2,800 ทําไมยงไอ้น่ะทําไมไม่ซาบะเนี่ยฉีนหวยไปแล้วคุณน่ะตะแช่ย้ายไล่28ตรงนี้ค้า24ป่ะเนาะค้า24ต่อไปมั้ยนี่ไม่ก้าวแล้วก็ยังไม่ผ่านค้า24ป่ะခါ24ပါခင်ဗျာခါ24သူကခါ24နော်ဟာပါတယ်24ကြအိုင်ဒူပြဲလို့ပဲရေးပြတယ်နော်ဂျင်းပြဲပေါ့ဂျင်းပြဲဂျင်းပြဲ24ဂျင်းပြဲ24ဈေးနှုန်းက2800ပါဘယ်2800ဟုတ်တယ်2800ပါရှင်အားပါတယ်ခါ30အရှည်38ရှိမယ်မလန့်ချ38ခဏလေးတော့ကြည့်ပြမယ်34
တော့ကြာပါလေဒါခုနပြတဲ့ပုံဒါမပြတော့ပါဦးကခုနတော့ပုံပြထားသေးတယ်အဲ့လိုသမီးကပြောလိုက်သေးတယ်အဲ့ဒါနှစ်ပုံဒါမထည့်အောင်နော်အင်းထည့်တဲ့ပုံအောင်မလားထည့်လားထည့်တဲ့ပုံကိုဟုတ်ဒီကထားလိုက်တယောက်လာမှပြီးလားအဲ့ခုနဟာ34ခါ34 36ရှိသေးလားခါ34 36ရှိသေးလား34 36ရှိသေးလားအဲ့ကြပြီလားဒီရဒီရဒီအဲ့ဒီအဲ့တော့ထဲတော့ဟိုတက်အော်မိုက်တယ်ဟိုတက်ဟိုအဲ့ဒါလည်းလာတယ်မော်ဒက်အစွဲမပါဘူးဒါလေဖြစ်ပြုကိုဆွဲမပါဘူးမော်ဒက်ဟုတ်ကဲ့ဟုတ်ကဲ့သူက54ပဲ54ပဲနော်54လေးလိုချင်စီပြလာခဲ့အဲ့ဒါခုနပုံနဲ့တူတူပဲခုနတော့ပြောရတယ်54ပါပဲခုနမက်သမားကိုဖယ်လိုက်ဆိုတဲ့တခါလေးလက်ကလာလိမ့်မယ်အဲ့ပြပြီးသားအရှိမပြပြီးသားတုံးတယ်ပါတာဟာလားသူရစတာ54နော်ဒါဟိုပါလေးမိုးတက်လို့ရေးပြပါနော်မိုးတက်တာလေးကြိုက်တယ်ဆိုရင်မိုးတက်လို့ရေးပြပါ54ပါမိုးတက်ပါဒီဟာလေးကလေခါတိုင်းလေးဒီဟာလေးကအရန်လာတယ်ဒီလား तू ကလေအောက်ကအောက်ကလေဘဲပန်လေးပေါ့နော်ဘဲပန်လေးပါဒါလေးကတော့ခါတော့သေးတယ်ဒီမှာ gas logo နဲ့ဘဲပန်လေးဖြစ်ပါတယ်အပြည့်အစွဲလေးက34 36ကိုပြပြီးမယ်26ခါ25 25ပဲရမယ်ဒါအရန်လာတယ်ဒါအရန်လာတယ်ခါ25ပဲရမယ်အရန်လာတယ်ခါ25ပဲရပါမယ်ဒါကုန်းတော့ဘယ်လောက်ဖြစ်သွားပြီလဲဂျီဂျီအော်ဘယ်မှာဂျီဂျီအရှိရှိဂျီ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 ပါဂျီဂျီပါရှင်ဂျီဂျီလာပြီနော်ကိုရင်းညက်သေးသေးကဘယ်ရောက်နေပြီလဲဒီမှာကျမဝနေရဒီမှာကျမ်းဂျီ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 လေးရအောင်ဒီမှာဂျီဂျီအောက်ကားလေးဖြစ်ပါတယ်ဂျီဂျီ GVSS ဖြစ်ပါတယ်ဂျီဂျီပါခါဟာ24 25တပြားနှစ်စွဲလေးကြိုက်တယ်တဲ့ကြိုက်တယ်ဆိုတော့ဒါဘယ်ဝယ်မှန်းတော့မမှတ်မိတော့ပါဘူးဘုရားခါရလားမသိဒါလေးကဒီမှာပါနော် GUESS ကစွဲသားပါတယ်ဒါကခါ24 25အောက်ကားလေးဖလဲလေးရမ်းလာတယ်အရမ်းလာတယ်ခါ24 25 JJ လို့ရေးပေးရပါမယ်ခါ24 25ခါ25တင် $38ဖြုံထားတာတိုင်းပေးမယ်ခါ25တင် $38 30 38ပေးတင် $38အစွဲပါတယ်တော့တင်38မတော်ဘူးမဒါတင်32ပဲတော်မယ်တင်32ခါက25 26တင်က32ပဲတော်ပါမယ်ရှင်ဒါလေးကနော်ဒါ GUESS ဈေးနှုန်းလေးက2800ပေါင်တရားအစိမ့်တယ်ဘယ်ဆက်ယူရမလဲတဲ့မခါဆိုင်လေးတိုင်းပြပါတော့ပေါင်တရားအစိမ့်ကတို့ရတော့ပြင်တော့29 28တော့ဝူးလို့ရတယ်။ရမ်းမိုက်တယ်တိလား။အရမ်းမိုက်တယ်တကယ်ကိုတကယ်ကိုအတကြီးနော်။အစစ်တေးတိလား။ကြီးကြီးလာလား။ကြီးကြီး။ Okay okay ဒါကြီးကြီး။ဒါ29ကိုဒါလေး။34လောက်ပဲရှိမယ်။ဒါ38။အင်္ဂါမတော်ဘူး။29နဲ့။မတော်ဘူး။ဒါဝေးလာမယ်။ဒါဘယ်လောက်လဲ။3ဒါကလာ32။တတိတတိနဲ့အဝိဇ္ဇာကြီးဟုတ်ပါအဲ့လေတဲ့တဲ့ရမ်းထဲတော့ထလိုက်လေဒါနဲ့တူတူပဲဟုတ်မဟုတ်လေဒူသူခါဆိုင်တဲ့တူမှာပေါ့ဒူသူစကင်းနေပြီဒါဈေးမပါဘူးဈေးမပါတဲ့ဟာကိုထည့်ထားဘူးမလေးဟုတ်တဲ့ shit ဒါအောက်ကားလေးကြိုက်တာလေဆိုတဲ့မတော်တော့ဘူးတဲ့အဲနာမည်ဟုတ်တယ်ဟုတ်တယ်ဖြူအောင်ထာဝရမိုးမမမနိုင်လာជីជីရជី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 ရဟောတာဟုတ်ជីရဟော Our branded ဒီနေ design by ဒီမနိုင်လာအမှတ်ထားပြီအမှတ်ထားစီဗီယိုလာတာတဲ့ជីជីမနိုင်လာဝေးထားတယ်နော်ជីជីမနိုင်လာရပါတယ်မနိုင်လာជីជីလေးရပါတယ်ဒီမှာအဲ့ line စင်းလေးပြီးပြီလားဒါခါ32ခါ32ဆိုတော့ခါ30လောက်ပဲယူဝေးခါ30လောက်ပဲယူဝေးခါ30လောက်ပဲယူဝေးဒါခါ32တော့ဂျင်းပြော့ဆွဲသားလေးဖြစ်ပါတယ်ဂျီဂျီပြီးတော့ဂျီဂျီပြီးတော့ကေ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 ဒါလေးက KK 30 32 ဈေးက3800မှာ KK လို့ရေးပေးပါ KK ခါ30 32ရပါမယ် KK तू ကဂျင်းပြော့ဆွဲသားလေးပါ
จิ้มเปียวซวยตาเล็กโก30 32ยาบาเมเนาะ30 32ยาบาเมซีน้องกา3000 8000มาရှင်เกเกลูกยีบียาบาเมควอต้าบาเนาะควอต้าบาเกเกหวยเท่าไหร่มาล่ะเกเกได้มั้ยเกเกบาရှင်ได้มั้ย30 32ไปอ่ะได้มั้ย30 30ตมาสู่โพสินปีเดเนาะ30ตมาสู่โพสินปีมั้ยซะตั๋วทั่วซ้วยตาอย่างซ้วยတော့ตั๋วต่อราတော့ต่อเลย30ตมาပဲอยู่ KK 30ปี้တော့มั้ย KK 30ยาเสียเลยกวนတော့มั้ยเนาะปี้တော့มั้ย30โหอันนี้แล้วมาไซส์ชิกันดิทําไม่ได้เนาะ30ไอ้เหี้ยอะไรบ้างไอ้ไอ้นอกก็ไอ้เหี้ย30นอกก็หรอ30 2รอบยามมั้ยถ้า30 2รอบคือจะจับป่ะมั้ยถ้า30 2รอบยามมั้ยเกเก30ก็มันนิ่งๆมากမငိမ့်မကေကေ30ရပါရဲ့မငိမ့်မကေကေ30ရတယ်ဒါလေးကလာပြီးခါ30နဲ့ဒီမှာ31တမရမယ်ဟောမိုက်31တမရမယ် Ultra Slim Ultra Slim 31ဈေးနှုန်းကဈေးနှုန်းက28เนาะဈေးနှုန်းက28 Ultra Slim Fit ဖြစ်ပါတယ်ဒါလေးကဘုရားဘလောက်လဲကေကေပြီးတော့ LLLL ဖြစ်ပါတယ်ရှင် LL ဖြစ်ပါတယ်ခါ31 LL တယောက်ရမယ်ခါ31 gas run ဖြစ်ပါတယ် LL LL ဖြစ်ပါတယ်ခါ31ပါခါ31 LL ဖြစ်ပါတယ်အစွဲပါပါတယ်เนาะအစွဲပါပါတယ်ပေါင်ပြင်းနဲ့ခါ31เนาะဒါလေးကခါ34ပါလားခါ34ပြပြပါအောင်34เนาะပါတယ်34ခါ30ติดไป30 37ตมา30 37ตมาตะหยอกไปยามเนาะตะหยอกไปยาบามั้ย L L ลูกนี้ไปบา L L 34ลานี่ก็ L L อะตะหยอกไปยามั้ยเนาะวุ้ยเลยวุ้ยฉันใส่ป่าววุ้ยบ่ไปทําไปดิแกแก๊สตาပဲရှင်ไซจีแก๊สโกไซจีจีนเปาะ34ออซี้ป่าบาได้คา34 34ดาไอ้เสไซเกเกပြီးတော့MM ဒါလေးက MM ပါဂျင်းပြော့3 3 6ဦးလေးရမယ်ဂျင်းပြော့ပါရှင်ဂျင်းပြော့အပြဲပါခါ34 36ဝင်လို့ရပါတယ်MM MM ရဲ့ MM ကပြ M ဖြစ်ပါတယ် MM ကပြ M လေးဖြစ်ပါတယ်เนาะဈေးနှုန်းလေးက28000ပါပဲရှင် GUESS brand ဖြစ်ပါတယ် GUESS brand ဖြစ်ပါတယ်ဈေးနှုန်းလေးက28000ခါ34ခါ34 36ထိတော်ပါတယ်တဲ့ခါ34 36အမ34ထိပဲယူပေါင်လေးခြေစလုံးလေးတော့တင်းပါ34ပဲယူပါ34ခါ34ဟုတ်ပါပြီခွေဟုတ်ပါ MM မှာ34ယူမယ်တဲ့ဖတီးလေးတွေပေါ့မယေဒနာရပါတယ်မမယေဒနာဓာတ်ပုံလေးရိုက်ပေးပါ1 2 3 4 5 1 2 3 4 5အရန်မိုက်တယ်ဂတ်ကိုနော်အုံသား2800နောက်ဝယ်ရမှာအရန်တော့ဟုတ်ပြန်ပါလေဒီလိုမျိုးပါ34 25 26 27ထိလား28ပြီနော်ဟုတ်လားကဲလာမယ်ကက်ကိုကာလာနဲ့ဝတ်ချင်တဲ့သူတွေဘာပြောဒါပန်းမရေးလဲမမယေဒနာရတယ်နော်ကဲဂတ်ကိုပန်းချင်းမရေးလဲနော်ဂတ်ကိုကာလာနဲ့ဝတ်ချင်တဲ့သူတွေလာမယ်နော်ဒါပန်းချင်းနော်ဟုတ်ကောင်းစစ်တာကျစ်တူမှန်ခင်ဗျာကိုကတော့ပန်းချင်းလေးလာပါပြီပန်းချင်းလေးပါဆက်နေရှိမယ်24 25 26 27 24 25 26 28ရှိပါမယ်ခင်ဗျာ24 25 26 28 50ရှိပါမယ်24 25 26 28ရှိပါမယ်သူကတော့ဒီလိုမျိုးလေးဖြစ်ပါတယ်သူကလည်း gas ပါပဲဒီမှာသူအသားလေးရလေကျောင်းက vintage အသားလေးနော်အဲ့လိုခေါ်လာမှာပေါ့နော်ဘိုက်ဒါကောက်အင်းကြီးအမဲနဲ့ဝယ်အရန်လာကောက်အင်းကြီးအမဲနဲ့ dog new ပြဲလို့ချုပ်ထားတဲ့ပုံစံမျိုးလေးတွေအပြဲဒီမှာပြဲချုပ်ထားတဲ့ပုံစံမျိုးလေးတွေပြဲလေးတွေပြဲလေးတွေပုံပေါက်လေးပြဲလေးတွေအပြဲလေးတွေရေပုံအဟောင်းလေးကိုပြောတာတမ်းမှာပြင်ပါလေဒီမှာပုံပေါက်ပဲဟုတ်တယ်ပြင်ထိုင်မှာမြတ်လို့ပြဲသွားတယ်လို့မျိုးလေးပေါ့အလန်အလန်မချင်းချင်းရပါတယ် LL ကအော်တယ်မချင်းချင်းနော်ဟုတ်တယ်အဲ့တော့ပန်းချင်းလေးပြပါခင်ဗျာဂျင်းပန်းအောင်လေးပန်းချင်းပေါ့နော်
ပန်းချင်းလိုရေးပြပါဒါလေးကတော့သူကလည်း straight height တူတာလောက straight ဒဲဘွားပေါ့နော်ရှေးပြန်ဆန်တဲ့ fashion လေးကြိုက်တာ straight height ဒဲဘွားလေးပေါ့နော်ဟုတ်လားမလားရှေးဆန်တဲ့ fashion လေးတွေဒဲလေးလုံးဝဒဲကားလည်းမကားဘူးရှူလည်းမရှူကားလည်းမကားဘူးဒီလိုမျိုး straight ပေါ့နော်မရှူမကားဘူးအဲ့လိုပုံစံမျိုးလေးပါยาบียาบียาบีกระเป๋าวัดท่าละ28ยันละเนาะกระเป๋าวัดท่าละ28ไอ้โหแฟชั่นนี่ก็เปลี่ยนตัวขึ้นเนี่ยดูดิสอยันเซ็งดีเลยแฟชั่นนี่ก็เนเน่ชิเปลี่ยนตัวขึ้นเนี่ยดูดิสอยันเซ็งดีဟုတ်ဘယ်လောက်လဲသူ28ပါဟာလေ2415268ဒီပါပဲ2415268 5 size ရှိပါတယ်ဈေးနှုန်းလေးက28ပါဒီစိတ်လေးကတော့ GUE ဟာ GUE SS ပါပဲဈေးနှုန်းအဲအဲ့လိုပြမယ်နော်ပြီးဒါရီကတော့ဒီမှာ2 4 5 2 6 2 8 2 ရောက်စီရပါမယ်ခင်ဗျာ24 25 26 28ပါပဲဈေးလေးကတော့28ပါပဲခင်ဗျာသူကတော့ခါ2 4 5 2 6 2 8 2 8ရှိပါတယ်အရှိက lunch က28ပါ lunch က28ရှိပါတယ်သူကဆွဲတိတ်မပါဘူးနော်အဆွဲတိတ်မပါတဲ့အခါကျတော့ဆွဲကမပါပါဘူးတိတ်မပါတာမဟုတ်ဘူးမပါပါဘူးဆွဲမပါဘူးအဲ့လိုမျိုးနည်းနည်းရှေ့ကိုပြန်သွားတင်တယ်ဒီပေါ့ date 30နဲ့မပါဘူးမသူက2 4 5 2 6 9 8ပဲပါတယ်2 4 5 2 6 9 8ပဲပါပါတယ်သူက guest ပါလာတယ်လား night out တွေပါတယ်ဆိုတော့တောင်းတောင်းဘလင်းတွေမဝတ်ချင်တဲ့ခါကျခါကြအဲ့လို color လေးတွေတုံးလား color လေးတွေတုံးလိုက်လို့ရှိရင်ကောက်ကလည်းရိုးတယ်အပေါ်ပိုင်းကယိုးနေတဲ့ခါကျရင်အောက်ကလည်းကွာအရင်ဆန်းဆန်းမဝတ်ချင်တဲ့အခါကြီးကျရင်ကာလာလေးကိုသုံးလိုက်နှာခမ်းလေးကိုအဲ့လိုကာလာလေးစိုးလိုက်အက်ဆက်ဆရီကိုအဲ့လိုကာလာလေးထည့်လိုက်အဲ့ဒါဆိုရင်လည်းဖက်ရှင်ကသူများကြားထဲမှာအရင်နဲ့မယိုးလုံးအရင်နဲ့မဆန်းလုံးအဲ့လိုမျိုးမိုက်တယ်ညဘက်ဘားသွားတဲ့သူတွေဆိုရင်ဒါဆိုရင် free style လည်းဖြစ်တယ်ပေါ့ပေါ့ပေါ့ပါလည်းဖြစ်တယ်လွတ်လွတ်လပ်လပ်လည်းဖြစ်တယ်ဟာငါတော့ဘောင်းပြီးအမီဝတ်ထားလို့ဆိုတဲ့ feeling မျိုးလည်းလုံးဝမရှိဘူးသူအရင်နဲ့သူကာလာလေးကိုအဲ့လိုဆက်လိုက်လို့ရှိရင်လှတယ်ပေါ့နော်အဲ့လိုမျိုးလေးတွေဝတ်ချင်နေဆိုတဲ့ရပါတယ်တချင်းဆိုမဲ့သူတွေဘားသွားမဲ့သူတွေနော်အဲ့လိုမျိုးတွေဆိုရင်အယောင်ကြီးတွေကိုဟိုရိုးရိုးဝတ်တဲ့သူတွေဆိုတော့ဘောင်းမီလေးတွေအဲ့လိုကာလာလေးတွေပြန်သုံးတာလှနော်ဒါကပြာကိုဝတ်ထားတာ28 2 4 5 2 6 2 8ရှိပါတယ်ရပါထားတဲ့ site က28ပါရှင်2 4 5 2 6 2 8လောက်ကောင်းလို့ရှင်းဆိုတယ်ဒီလိုမျိုးဝတ်လဲလှဒါလေးတက်တဲ့ပန်းချင်းလို့ရေးပြပါပန်းရောင်ချင်းလေးမျိုးပန်းချင်းလေးလို့ရေးပြပါကလေးတွေရှားပါလေးတွေတိလား gas မှာဟိုကရှားပါလေးတွေများသောအားဖြင့်လူတွေက gas တို့ပါတော့ brand တွေဝယ်ရဆိုဘာဖြစ်လဲဝတ်ဖြစ်တဲ့ဂျင်းမျိုးပဲ2-3 သိန်းကုန်ကြခံပြီးဝယ်တာဟိုဒီလိုအရောင်မျိုးတွေဆိုရင်တစ်ခါပြင်မဝတ်ဖြစ်တဲ့ခါကျတော့မဝယ်ခြင်းဘူး2-3 သိန်းပေးပြီးမဝယ်ခြင်းအဲ့လိုခါမျိုးကြဒီလိုမျိုး2000ကျော်လေးတွေနဲ့ဝယ်ထားတာကိုဝတ်ချင်စိတ်ပေါက်တဲ့ခါကျရင်တော့အဆင်ပြေတာပေါ့နော်ဟာငါဒါကြီးရော2-3 သိန်းပေးဝယ်လိုက်တယ်ပေးဝယ်လိုက်လို့ရှင်ငါဝတ်ဖြစ်မှာလားမဝတ်ဖြစ်မှာလားဆိုတဲ့အတွေးကြီးတွေရှိတယ်ကိုကိုတိုင်းလည်းအဲ့လိုပဲအရန်စီကြီးတဲ့ဟာတွေဆိုရင်ဝတ်ဖြစ်မဲ့အရာခဏခဏသုံးပြမဲ့ကာလာမျိုးတွေကိုဝယ်တာပေါ့နော်ဒီလို2000ကျော်လေးတွေနဲ့ရတဲ့အချိန်မှာဒီလိုကာလာလေးတွေဝယ်ထားတာတော့မိုက်တယ်နော်ဒါလေးရပါမယ်နော်ချယ်ရီရဲ့တက်ပေါ့သွားရရင်ငါဒီဘာမှုတွေနဲ့သွားရရင်ကောင်းချယ်ရီရဲ့ငိုလေးလေးဒါလေးကခါ30ဒီချင်းလေးပါမယ်ခါ30အမေသမီးအမေသမီးဘာလို့ဘယ်လိုချင်းညင်နေရလဲ။ဘာချင်းညင်နေရကလေးကတအားချင်းညင်နေတာ။အများကြီးပါလားရှုပ်နေကြဟာလားသူတို့ကသမီးလေးရင်းလာချမ်းလာတယ်လား။လာတယ်လား။ဒါဆိုပြီးပြီ။ဒါဆိုဘာမှမလို့။ဟာလားဒီလိုဒီလိုတောင်းတော့မလာဘူးဘူးနေလား။အတော့စတန်အမန်ရီယာဝတ်တက်ပါဟာခရီးအတာချစ်ခင်ကိုပြန်သွားတဲ့စတိုင်အဆူကုတ်ရလားအဲ့လိုကုတ်ရလားတဲ့ဆိုင်မှာရှိတယ်ဆိုင်မှာရှိပါလေဒီနေ့ live တဲမှာကအဲဒီကုတ်လေးထည့်ပေးမယ်ဒီကုတ်ကိုလောင်းကုတ်လေးထည့်ပေးမယ်လောင်းကုတ်ဘာလဲညိုအောင်လေးညိုအောင်လေးဘယ်ကုတ်ယူအညိုရောခပြီးဝတ်ပြလိုက်ပါလားအဲ့ဆိုင်ကြီးကငါလည်းမမလို့ဘူးဒီရန်ဘုံဒီမင်းမင်းမင်းလို့အိမ်ညာညူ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 ခဏမှထဲထားရမီဒီယာနဲ့လက်ဆိုင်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 ညူညူတို့လေးဒါကိုယ်ကိုယ်ကြီးတို့ပေါ့လက်ဆိုင်ကိုယ်ကြီးရှေ့ရဦးမှာကျတာလေးဝတ်မယ်နော်ကိုယ်ကြီးရှေ့ရှိတယ်ကိုယ်ကြီးတို့ရှိတယ်အေးရလာမမနာလားအဲ့ဒါပါဗျ
ဒါလူကြီးတွေကြိုက်တာလူကြီးတွေလေလူကြီးလူလက်တွေလေဒီဒီဆက်ကူလေးတော့ခွာလိုက်ပြီတရေချိုးပြားနဲ့အရန်ကြိုက်တာသူကကျေးဖြုတ်လိုက်တာဆက်ကူပါကွာပါလေအဲ့ပန်းရောင်လည်းမထည့်တော့ဟုတ်လက်ဆိုင်ပေါင်တရားနဲ့ပေါင်တရားနဲ့ပါလဲ80ရပါမယ်ပေါင်တရားနဲ့ရှင်ပုံလေးပြပေးပါမယ်ကျွန်တော်တော့ရရှိရလူနဲ့ပူလိုက်ပါတယ်ဒီပုံလေးပေါ့နော်ကျွန်တော်လည်းမလိုက်ဘူးကျွန်တော်လည်းမလိုက်ဘူးပေါ့ဗျာလုံးစွတ်ကြိုက်ရည်တွေအစင်ပြီလားလုံးစွတ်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 သူကဂတ်ကိုလုံးစွတ်ဒါပါနဲ့ထိုင်ရမှာ၂ယောက်30ခါဂတ်ကိုလုံးစွတ်ခါ30အဲ့တော့ဆွဲသားလုံးစွတ်လေဆွဲသားလုံးစွတ်ဂတ်ကိုဆွဲသားလုံးစွတ်ကြိုက်တဲ့သူတွေအစင်ပြီတော့တရေချိုးနဲ့ဒါကဘယ်တော့ပြတ်သွားမှာလဲအန်တကုံးအန်တော်ရင်ငါကြိုက်ရတာ။ဟုတ်တယ်ဟုတ်တယ်။ဒါလေးက NN เนาะ NN ကဘယ်ဆိုင်ရမှာလဲ ?30 နဲ့ယောက်။ခါ30နဲ့ယောက်ရမယ်။ဝင်ရမနော်။ဈေးနှုန်းက2800။ကြည်ရဖို့ပဲတဲ့ဟာကဆွဲသားလုံးစွတ်ဆွဲသားเนาะတရေချိုးနဲ့လုံးစွတ်ဆွဲသား NN လို့ရေးပေးရမယ်။သူကခါ30ဈေးနှုန်းက2800။နှစ်ယောက်ပဲရမယ်เนาะ NN မှာရှင် NN DESS brand မှာပဲเนาะ။and mawe ဟုတ်တယ်သူကအပြာဘလိုပြာခေါ်လဲဟမ် sky blue ပေါ့ဟုတ်ပါဘူးခိုးပြာခိုးပြာခေါ်လဲဟမ် wine blue wine blue လို့ခေါ်တာပေး wine blue wine blue အဲ့ wine blue လေးဂျင်းမာတော့နည်းနည်းလေးဟိုမှာဖြစ်သွားတယ်ပြင်မာတော့ပြာနုအပြာနုပြာနုနော်ဒီမှာအပြာရင်းဖြစ်သွားတယ်ဟောဘယ်နဲ့လေးဒီလားစီပီလာထားချက်လည်းများတယ်လေသူလေ Ultimate push တယ် push up push up သွားသမီးလေးငါနဲ့မတော်ဒီပါဝင်လေငါထားလို့လားတင်ပေးမှလားအဲ့လိုလားတင်သားပေးပါအဲ့လိုမျိုးတင်ထားတာပေါ့ထားလိုက်တာအိမ်ပါဝင်ဒါလေးပြမယ်နော်ဟာ Gas ဒီကိုရှင်မရီတော့ပါလေ GUSS Gas ပါသေးသေးနီးတယောက်ဖွဲရမယ်ခါ26 ဟိုတနေ့ကဟိုဆိုင်ကယ်စီးရလေသားရဲ့မိုက်ရအဲ့ဆိုင်ကယ်စီးရလေသားလဲငါဟာမတွေ့တော့ဗျာသူများဝယ်သွားပြီလေဩနော်အဲ့ဆိုင်ကယ်စီးရလေသားလေမန္တလေးမှာမန္တလေးကတယောက်ဝယ်သွားတာတယောက်ကဒီအနီလိုင်းစင်းလေ तू က GVSS ဘေးလိုင်းစင်းအနီလိုရေးပေးပါ तू ကဆက်ရှိတယ်ငုံက28000တယောက်ဖွဲရမယ်ခါ26 တယောက်ဖွဲရမယ်26 တယောက်ရမယ်ဘေးလိုင်းစင်း gas တစ်စိတ်ပါ line line gas တစ်စိတ်ပါဆွဲသားအရန်ပါပါတယ်เนาะအဆွဲအရန်ပါပါတယ်ရှင်အရန်လှပါတယ်เนาะဒီလိုဒီဇိုင်းမျိုးဒါလေးကတယောက်ခဲရပါမယ်ရှင်ဒါလေးကြိုက်တယ်ဆိုရင်တယောက်ထဲဓာတ်ပုံရပြီးတော့စီတီသွားပေးပါ line line ဒါအဲ့လိုအပေါ်လဲသားချက်ကင်းအနီတွေပါရယ်เนาะဝက်လှအဲ့လို fashion ဆန်ဆန်ဓာတ်ပုံရိုက်မယ်ဒီလေးပေါ့28ဒီနေ့ဖုန်းကြီးပိတ်ထားသေးတာမပိတ်ဘူးပိတ်ပါမနေ့က stylist ကလာမယ်ပြောဒီနေ့ဒီနေ့လာမယ်လို့ပြောတာဟုတ်တယ်ဟုတ်တယ်ညနေလာမယ်ခဏတော့လာမယ်ညနေကြာငါမခိုင်လေးလို့လည်းချိန်ထားတယ်သူကတော့ဒီလိုမျိုးပါဒီလိုမျိုးလိုကိုလည်းသွားမယ်ကျေသီးတွေက question mark တွေပါမယ်ဩငါဆိုင်မှာရှုပ်မှာဆိုလို့အိမ်မှာအဲ့တဲ့ကိုချိန်လိုက်တာငါအိမ်ကမကြည့်အောင်တစ်လုံးချင်းကစားတစ်လုံးချင်းမှာ question mark လေးပါမယ်တစ်လုံးချင်းဒီမှာပါအဲ့တဲ့ကိုအိမ်ချိန်လိုက်တာအဲ့တဲ့ကဘယ်နာခံရမှန်းအောင်မသိတော့ဘူးအင်းဒါလေးကတော့ကျွန်တော်တို့ခါသူက28အုံးအုံးအုံးထလာပါပြီအုံးခါ28သုံးအောင်ရပါမယ်နှစ်ခွန်ခါ28 28သုံးအောင်ရပါမယ်အုံးအုံးအဲ့ချင်မှုပြည့်လေဒါကအိုးအိုးလာလာဟုတ်ပါဘူးလာဆူပြန်ကလာပဲခိုးပြန်လို့ပြန်မလာဘူးအိုးအိုးအိုးအဒီမတရားရှိလို့လေ။ဟိုဘက်ဟိုဘက်အခန်းပြတာတင်။လာလိုက်တာ။လုံးဝတင်လာစေတော့ဘောင်းမီလို့ခေါ်ပါတယ်။ဒီဘောင်းမီက။ဟုတ်တယ်တော်တော်။တင်ဦးလာစေတော့ဘောင်းမီပါ။ဒါပေမဲ့ဒီကလာအယောင်မဟုတ်ဘူးနော်။အယောင်ကအမှုပါ။သူကလေ
ว่าแค่เปียอย่างนี้แค่เปียแค่เปียแค่บักก็ตั๋วเลยอเปียบักก็ไม่ตั๋วแค่บักก็ตั๋วเลยเนาะรู้มั้ยพี่ยอมมั้ยป่ะเลยพี่ยอมมั้ยมาเว้ยเนาะแค่เปียนี่เนาะเอ๊ะဟုတ်တယ်ไอ้อย่างไอ้อย่างพี่ยอมมั้ยมั้ยดียอมหมอบุเนาะอะแล้วส่วนอลิ้นหวานมาอีตัวล่ะดีโลแค่อย่างดียอมดียอมดียอมเนาะมาดียอมหมอบุเนาะดียอมส่วนมาไว้ตัวล่ะดียอมมั้ยดียอมส่วนอําดียอมมั้ยอําแม้อะล่ะไอ้ดิอย่างแค่เปียอย่างนี้มา gasket อตาตะไส้กูเลยจิล่ะไอ้อนิกะเปียได้อย่างเนาะมาดิอนิกะเปียได้อย่างเนาะดีอย่างมาแมพผู่เปียได้28ตัวเราค้า28 28ยาบามั้ยมาเปียวดทาราบลาปาไส้28 28ပဲ3 3ออกยามั้ย3ออกยาชันล่ะตะตินตินหล่าราบ่เนาะตะตินกูหล่าตีได้บางมีမျိုးดีนี่มาเต้ไส้ก็ซะติโลเล่ป่ะยามบ้างเลยอ๋อมาแล้วปิสิอย่างจิล่ะညာမပြောပစ္စည်းရမယ်ကြည့်ကြည့်လိုက်ဟမ်ပစ္စည်းလေးရမယ်လေ condition 2ကိုလုံးစော့လုံးစော့ဒါ38လားမသိဘူးဟုတ်တယ်ဒါ38 skinny လုံးစော့ skinny လုံးစော့ဒါ38000 skinny လုံးစော့မရှိတော့ဆန်းရမယ်အခုနောက်ပိုင်းလူကြီးရ skinny လုံးစော့ပဲကြိုက်တာကိုရီးယားမကြိုက်ဘူးဒါမဲ့ချိုးတို့မြန်စကင်နီလုံးစုပ်ပဲကြိုက်တယ်။ condition 2ကိုရတာ38000မှာလုံးစုပ်လို့ရေးပေးပါလုံးစုပ်ရှေ့အိတ်ကမပါဘူး38000နောက်အိတ်ကပါပါတယ်။ तू ကဒီလိုမျိုးเนาะအရှိကဇက်လည်းမပါဘူးเนาะဒီလိုလုံးစုပ် 38000 မှာရှင်လုံးစုပ် 38000 မှာ condition 2ကိုဒဲဘွားလေးခါ24ဆက်ပြလိုက်တယ်လေးမခွာခါ24ဒီအများကြီးဒါလေးဒါလေးဒါလေးဒါ24ဒီမှာအများဆုံးခါ24မာဒီမှာဒဲဘွားလာပြီခါ24အမခါ24ရှိပါနော်အဲ့တော့ဂျင်းပါလာမလက်နေပါပါပါလေးဟုတ်ပြီဒါ38000ပါပါလေးဂျင်းပြော့တော်တော်ပါတယ်ဂျင်းပြော့လေးပါ38000မှာခါက2928ရှင်ပြောခါ2928 38000မှာရှင်ဘောလေးပဲသူလဲတုံးလေးလားတုံးလေးလားမစ်စီလားမစ်စီလားဟော24တဲ့အာဒါစကင်နီသူကစကင်နီမလို့ခြင်းစကင်နီစကင်နီအဲ့လေလေပြလိုက်ဒါလေးကြိုက်ချစ်ဆက်မီချစ်ဆက်မီလေးအရန်မိုက်တယ် gas ကိုချစ်ဆက်မီနဲ့ပေါင်ပေါင်မလားဟောပေါင်ပေါင်တော့ဟောခါ24ပဲရှိတယ်ချစ်ဆက်မီခါ23 24ပဲရမယ်ခါ23 24ပဲရပါမယ်သူကတော့ချစ်ဆက်မီလေးပါခါ23 24ရမယ်ချစ်ဆက်မီးလေးကြည့်ပြီးတော့ကြောမချအခန်းကိုပါမဆိုးပဲနဲ့ပြောရပြဒါလေးလဲရခိုက်တော့ခတ်လိုက်နေပါချစ်ဆက်မို့ရပြီဒါလေးခါ24 25လောက်ပဲရှိမယ်ဒီမှာ gas ကိုစိတ်နဲ့စိတ် gas နဲ့ဒါလေးလဲ28000ဆွဲသားအရန်ပါပါတယ်26ခါ26ရမယ်ခါ26ဒါလို့လိုက်ကြည့်ကြိုက်လို့ရှိရင်စိန်ဂတ်လို့ရေးပေးပါစိန်ဂတ်စိန်စိန်လို့ပဲရေးလိုက်ရပါပြီစိန်26စိန်26လို့ရေးပေးပါသူကဒီမှာအရှိပါစကင်နီပါအရန်ဆွဲပါတယ်နော်ဆွဲသားအရန်ပါပါတယ်အရန်လာတယ်ဝတ်လိုက်လို့ရှိရင်ဖေမာဖေမာလက်လက်ထနေမှာနော်ဒါတီရှပ်တင်မှာလေ gasket တီရှပ်တင်မှာလာတဲ့ logo လေ gasket တီရှပ်တင်မှာဆိုတော့ဒီစိန် logo နဲ့လာတာလေဟုတ်ဒီလိုဒီလိုဒီလိုနော်ဒီလိုစိမ့်ဒီလိုတီရှပ်တွေမှာလေတီရှပ်တွေမှာဆိုဒီလိုပုံစံနဲ့လာတာပရှမန်နဲ့ပဲနော်ဒါ gasket လူကြိုက်အများဆုံး logo ပေါ့နော်ဒါက gasket လူကြိုက်အများဆုံး logo ဒါလေးက28000ခါ26ခါ26ပါလိုချင်စိမ့်26လို့ရေးခါ30လာပြီးမှခါ30ဒီမှာဒါခါ30ရတယ်ဒါလည်းဒီပေါ်လာဒါလေးရှိတော့ခါ30ပါရှိမလဲ30ခါပေးအဲ့ဒါ30လားအဲ့ဒါဘုန်းနဲ့ဒီနေရာမှာတူတယ်ဟာလုံးဆွနော်ရှင်ဆွဲကြည့်ကြ30တဲ့38ခါ30ခါ30ခါ30ကင်းနီဟိုက်တယ်အပြောင်းလေးဟုတ်ကအဲ့အဲ့ဒီပြဒီလိုလိုစလုံးတွေပါတယ်စလုံးလို့ရေးပြီးဒီလိုဟာတွေပါတယ်ဝတ်ပြမယ်နော်ဒီမှာကလိုကိုပါမယ်ရှိတော့ဟောဟောအဲ့အယောင်ကဒီအယောင်နော်အမေရမ်းများအယောင်မှန်းဒီအယောင်ဒီစီက item အယမ်းများတော့ကြည့်ရတာနည်းနည်းဟောဖြစ်လိမ့်မယ်
်ဗျားတို့လည်းအဲ့လိုမျိုးဖြောက်တော့ရတာဖြစ်တယ်နော်။ဟုတ်ပြီးတယ်။ဒါ28ဟမ်ဒီငါးကညာ28ဟုတ်လား။ဒီ repeat ကိုပြပြီလား။အဲ့ဒါလေးက repeat အမဲလေးကြာ။နောက်။တမီးလေးတွေတမီးလေးတွေရှင်အဲ့တမီးလေးတွေလည်းအဲ့ဒါကွက်တီပဲ။တမီးရွယ်လေးတွေရှိရင်ဟာကအမလေး28တော့တော့။အမ24ဒီမှာ။ခါက22ပဲရမယ်။ခါ24 22ဆို24ခါ24ဒီမှာနော်။အမဲအမဲလိုကောနဲ့အမဲဟိုကနဲ့အမဲတစိမ့်နဲ့သူလည်း question မလေးဒီမှာလေးညာလေးလေးစုံတယ်သူလည်းကောင်းတယ်ဒါဆာလုံးတောင်းချင်တော့ extra skinny ဒါဆာလုံးဆာလုံးကျေပြီးကြကြာခါ28ကြာဝတ်ထားတာခါ28ဆာလုံးလေးဒီကျေတော့ရောသာသာ28နော်ဒါလေးဆက်လုံးဒီအောင်မဲ့တော့အမှန်တော့ဒီအောင်ဒီအောင်မဟုတ်ဘူးနော်ဒီအောင်မှာအမေရပြပြီလားဒီလိုကတ်လိုက်တဲ့အောင်မှာဒီအောင်လေးပါခင်ဗျာဒီအောင်နော်ဒီအောင်မဟုတ်ပါဘူးနော်ဒီလိုမျိုးကြီးပြားကြီးမဟုတ်ဘူးနော်ဒီလိုမျိုးလေးပြားနုနုလေးပါအပြားနုနုလေးပါအပြားနုနုလေးလမ်းတိုင်းခါ31ခါ31တယောက်ရမယ်ခွေတိုင်းကြီး80ခါ31 k ဒါခါ30မေးထားလေဒါဈေးဘယ်လောက်လဲမသိဘူးဒါ38ဖြစ်မယ်လေ38ငါပြည့်ရမယ်ဒီမှာပါတယ်38ဒါ3800လောက်ကနေမလို့ဟုတ်ဟာလေခါက30ဒါတော့ excel လို့တော့ရေးထားတယ်ဒါ gas brand မဟုတ်ဘူးเนาะ brand အဆုံးပါတယ်เนาะအခုကြပြပြမှာ excel 29 ခါ29 30ရမယ်အစွဲပါတယ်အစွဲအရန်များတယ်ခါ29 30ရမယ်ဒါလေးလိုချင်ရင်ဇက်လိုရေးပေးဟုတ်ပါဘူးဇက် XL လိုရေးပေးဇက် XL ဇက် XL လိုရေးပေးဇက်လိုရေးမှရမယ်ရှိမှဇက်ရှိလို့ဇက်လိုပဲရေးပေးပါဇက်စွဲသားအရန်ပါပါတယ်ဇက်လိုရေးပေးပါခါ29ရပါမယ်ဇက်ဈေးနှုန်းက3800ပါရှင်သူက GVSS brand မဟုတ်ဘူးเนาะသူကတော့စွဲသား skin ကြီးဖြစ်ပါတယ်။သူကတော့အရန်စွဲပါတယ်။အသားကပိုးဆိုးပဆက်စွဲပါတယ်။အသားကပိုးဆိုးပဆက်စွဲပါတယ်ရှင်။เนาะဒါလေးကတက်ရောက်ခွဲရပါမယ်เนาะဒါလေးကြိုက်တယ်ဆိုရင်တော့ကဲအဲ့ဒါဆိုရင်ဒါလေးနဲ့ကြည့်ပြီးတော့မမတို့ကစီးလို့လာခဲ့ပြီเนาะဒါက24တွေကြီးပဲ24တွေကငါဘာမှဝတ်ပြမရဘူး။ညီမလေးအောက်ကအောင်ဘုံဘောအဲ့ကျွန်တော်နဲ့ဆက်နေတယ်သူကကြည့်မယ်လေအဲ့ဒါကုနာပြပြီအဲ့ဒါကုနာဝတ်ပြပြီအဲ့ဒါကုနာဝတ်ပြပြီအဲ့ဒါလားဆာလုံး Excel လေးဝတ်လို့ရလားတဲ့ Excel ဆိုတော့ Excel ဝတ်လို့ရလားတဲ့ဟုတ်ပါလေအဲ့မှာအဲ့ဒါဟုတ်ပါလေဆာလုံးအဘကုနာကုနာဟိုမှာကုနာဆက်ဆက်ဆိုတဲ့ဟာလေးပြီးလဲဆက်ဆက် Excel ကမှခါဘလောက်လဲ तू ကလေမအိတ်စဲလေးဝလို့ရလားဆိုတာလေခါးလေးတစ်ချက်လောက်ပြောပြီနော်မဆန်ရေခါးလေးတစ်ချက်လောက်ပြောပြီနော် तू ကဘယ်လောက်ရမလဲဆိုရင်28 29ပဲရမယ်ခါး28 29ပဲရမယ် तू ရဲ့ site ကတော့ तू ကအိတ်စဲ site လေးပါခါးကတော့28 29ပဲရမယ်မဆန်ဆက်ဆက်ယူမယ်တဲ့ရပါတယ်ဆက်ဆက်လေးကဒီမှာပါမဆန်ရပါတယ်နော် तू ကဒီပုံစံလေးပါဟုတ်ပါနော်မဆန်ရပါတယ်ခင်ဗျာမဆန်ကဲအဲ့ဒါလိုက်လေးတိမ့်ပါမယ်ရှင်ဟိုဟာလေးအဲ့နာဘောင်းမလို့အဲ့ဆက်စင်းလေးပြောမဆက်ချောက်ခံမတော်ဘူးဩမိုင်းလာအဲ့3800ဒါတော့ခါတက်ဒီနင်းဒ
ချင်းလင်းဆိုချင်းပေါ့ဒါလေး25 26ရပါမယ်ကျဲသီးနှလုံးတက်လေးဆိုကျဲသီးပေါ့တော့ဖောက်ဖောက်ပါပဲကျဲသီးပေါ့ဖောက်ပါပဲအဲ့ဒါလေးငါ3လေးတည်းတွေ့ရတော့ငါတစ်ခါမှမဝေ့ရဘူးသူက3800ပါဒီရောင်လေးရှိတယ်နော်အဲ့ဒါတော့နဲ့3တယ်လားမသိဘူးတွေ့တယ်ထုတ်ထားတော့ငါ3အဲ့တပုံပုံလားတာ3တယ်တပုံပုံလားတာငါပြေโคโคโคออกก็หาออกไปอ่ะไอ้อย่างนี้ไอ้อย่างนี้ล่ะอยากดูมาข้างหน้าแกทางอ่ะอะเปียงนี้ละละนี้ป่ะมั้ยโพสาจะแท้เลยดิล่ะอะเปียงละละนี้ป่ะมั้ยละละนี้ละนี่ๆๆกิโลอย่างนี้เนาะค้า24ยาป่ะมั้ยโอเคป่ะอ๋ออะไรค้า24ซาอุดิโอ้อายไปอ๋อ24ยังไม่ออกอ่ะโอ้ไม่ดิdali dali ya tong tong de la ma tin tui de sao di ba ba le okay okay amli yan dan na dali ga ဒါကြတော့ခုနကပါပြရ။ပါလေ။မင်းဒီဘယ်ရောက်ပါလဲဆိုတော့အမအိုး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 ဘီယောပီပီ။ဒါ3800။ဒါ3800တက်ရောက်ပေးရမယ်။ခါ29 20ခါ29 28 Game 1 2 ပီပီ။အဲ့လိုအောက်အနားလေးနဲ့နှစ်ထည့်သုံးတယ်တွေ့ရတာ။နော်ဒါလေးကအောက်ကအရန်မရှူဝဲလို့လှရဲဒါလေးကအိုအိုဒါလေးကကြိုင်အိုအိုလို့ရေးပေးရပါမယ်ရှင်ပီပီပီအော်ပီပီဆွဲသားအရန်ကောင်းပါတယ်သူကလေဂျင်းသားတော့မဟုတ်ရိုးရိုးပိဿသားလေးလိုပဲဒီလားအသားလေးကပပလေးနဲ့ဆွဲဆွဲလေးအသားပပလေးနဲ့အရန်ဆွဲတယ်နော်အသားကပပလေးနဲ့ဆွဲပါလေရှင်ဖြည့်မဲရအောင်ခုနကငါ့ကိုပြန်ပြင်ပါလေဒါလားဒါသေးတော့သေးမှာအဲ့မဲ့တည်တယ်တည်တည်လေးတည်တည်လေးရမရဘူးဒီမဲ့တည်တည်လေး24ပဲရှိတယ်အဲ့မဲ့တကောင်ကောင်းတယ်ဒါစိုက်ကြီးဆိုရင်ဒီရရမယ်ပြီဒါပါဆက်ဒါစိုက်ကြီးသူကအစွဲပါတယ်နော်ရေးရေးလေးလေးစွဲတယ်ရေးရေးလေးလေးစွဲတယ်ဒါကောင်းတယ်ဒါလေးစိုက်ကြီးကမှဆက်မေးတယ်ဒါလေးပြပြီးသိနေတော့မယ်နော်3232တယောက်ရမယ် GUESS ပါအစွဲအရန်ပါပါတယ်ရှင် gas တက်စိတ်ကျဲကပေါင်90ဝှချင်လို့မှချင်းချင်းဟိုကလေးခါဆိုင်ပြောပဲဒီမှာဒါအရန်ကောင်းတယ်ဒါကိုတော့မပြောက်လဲအဲပြီးပြီးပြီးတော့ပြီးဂျူဂျူဒါလေးကဂျူဂျူခါ32ဂျူဂျူစွဲသားပါရှင်ခါ32ဂျူဂျူအရန်ကောင်းပါတယ်စွဲသားပါဒီမှာတော့အထက်မှာဟိုကပလဲငွေလုံးလေးတွေငွေလုံးလေးတွေပါပါတယ်ဒါဆွဲသားပါ gas ပါ28000ပါရှင်ဒီဟာအရန်ကောင်းတယ် gas ကို28000နဲ့ဒီမှာဒီလိုဒီလိုအလုံးလေးတွေပါမယ်ဒီလိုဒီလိုဒီလိုခဲခဲပေါ်အလုံးလေးတွေကျူကျူပါသူကတော့အရန်အရန်လှပါတယ်ရှင်ဒီကမပြားဆွဲသားလည်းပါပါတယ်ရှင်အရန်ဆွဲတဲ့အသားပါရှင်စိုက်ကြီးလာပြီစိုက်ကြီးနော်ဒါလေးကတယောက်ဖဲရမယ်နော်ကျူကျူနော်จุจุเตียเอาไปได้มั้ยจุจุอะไรอ่ะจุจุดูแลมัมมาซันดาซวยจุจุเลยได้เนาะดาเลียแก๊สโก30007000เนี่ยยาวออกไปได้ค่า2000ก็ตะเกยยောက်ลายเนาะควอลิตี้ที่6รอบจี้ไปบาตะเกยก้าวมาเลยครับตัวลงว่าออทเล็ตบาอาจารย์มุดีซีเนี่ยยาวอ่ะลงว่าตะเกยอซิดกูเว้ยได้บามั้ยตัวเราค่า28ค่า29 30แล้วค่า28แล้วค่า28 30ตัว PP ใช่ดิล่ะใช่ดิ PP ย่าออกมั้ยရှင် PP โหลเนี่ย PP อยู่โหลเยไปบา PP ย่าบาออกมั้ย28 30 32ย่าบามั้ย28 30 3228 30 32 28 30 32 28
ရတယ်28 30 32 28 PP 29ဒေါ်ကြည်တန်းရပါတယ်ဟိုအခုဟာလေးကတော့28 30 32ရပါတယ်28 30 32ဟုတ်မချင်းချင်းတယ်လေဦးလေးစတယ်အမေတို့မိတ်ဆက်အမေတို့လာတိုင်းနေတာအမေတို့မိတ်ဆက်မင်းပြတာဗောပေါင်90တော့ဒါလေးယူမပေါင်90တော့ဒါလေးယူနော်ပေါင်90ဆိုတော့ဒီလောက်ပဲခါ24လောက်ပဲရှိ20 24လောက်ရှိတယ်ဒါလေးရှိမယ်နော်ဒီဖြူလေးရှိမယ်နော်မမဟိုလေးမချင်းချင်းဒါလေးရှိမယ်ပြီးတော့ပြီးတော့ဒါလေးရှိမယ်ဟုတ်တယ်ဟုတ်တယ်ဒါလေးကျစ်တယ်လောင်းရှိတာနော်ဒါလေးရှိမယ်ဟုတ်တယ်နော်ဒါလေးရှိမယ်ဆက်မယ်တော့မချောက်လေးနဲ့ကျွေးတယ်အဲစမောဆက်လေးท่านดาลิชิมาไม่ละเลยติล่ะมะละอุโลถิ่นละมะละอุโลถิ่นละดิบ้างมีละ2830 32ชีบาเม2830 32มะละอุโลถิ่นละเวดาลิหอดเด28ดา28 2830 32 28 30ซวยละบาเมไม่เมี้ยนจีซวยละอะยังป่าบาเลยရှင်นับอย่างอะยังน่ะมะละถิ่นละติล่ะอะยังซวยบาเลยโพซุปะตะซวยเลยลงว่าลิโหสตรอกิวิดทาดุโลเวซวยบาเนาะอะยาเลยสต็อกเกวัดท่าดุโลเวถ่ายนาริถ่าราริยังอสินเปียเดสต็อกเกวัดท่าซวยมากเลยนิชิก็ก่มมาบีนิชิก็มามามีเม็ดจีอยู่อ่ะนิชิ29ป่ะเนาะนิชิ29ตัวดาไปอยู่เลยเนาะมา29ตัวนิชิเลยไปอยู่ละมาเม็ดจียาเลยมาเม็ดจีก็นิชิยามั้ย30เตียวยามั้ย32เตียวยามั้ยตัวอ่ะดีมาไอ้กะมาตัวโลเลเมลุยป่ะมั้ยพิมพ์มาเลยมาเลยป่ะมั้ยป้อมมั้ยโอเคป้อมมั้ย30อยู่มั้ยแม่ลิ้นๆสั่นโอเคป้อมมั้ยแม่ลิ้นๆสั่น3030เล็ดไซด์เนาะมะลิ้นสัน30เล็ดไซด์ป่ะจู้มาเลยจู้30ดิเล็ดไซด์เลยได้ป่ะมั้ยขอนี่ดาขอนี่ดาแล้วตะบี้บ่าวมิเฉยเว้ยละขอนี่ดาเผยท้าจินน่ะเหรอป้อมมั้ยล่ะဟုတ်ခါးไซด์30นิดတစ်ထည်ยาวมั้ยเนาะ30นิดဆိုရင်ခါးไซด์30นิดက33 34တောင်ကတကယ်တကယ်ဝေးလို့ရတယ်เนาะเนาะဒီခါးไซด์30นิดက34ထိတောင်ဝေးလို့ရတယ်โอเคအရန်ဆွဲတယ်ဒီမှာကြည့်28လာတာမကြည့်28ဆိုဒီမှာဆွဲတယ်28 29ဝင်လို့ရတယ်เนาะ29ဝင်လို့ရတယ်လာမိမိမိနေပါဆွဲများရယ်เนาะ34ကြီးတော့ဝင်လို့ရမယ်32ဆိုက်တာ32334ပါအဲ့ဈေးဘယ်လောက်လဲဟာလာဒါက38လေ38 3800 ပါเนาะဒီမှာเนาะဒါလေး3800ပါ online လေး how much 3800ပါမဆန်ဒီဒီတောင်လောက်လဲဒါကជីဂျူပြီး SS SS ជីဂျူပြီးလေးជីဂျူတာလေး SSSS ပါ तू ကလေ28ဒါဆို29ထိတောင်လို့ရတယ် SS ဘယ်လိုရမလဲနော် 1 2 တယ်လီဖုန်းလေးဟိုဘက်လက်ပြီးဒီဟိုဘက်လက်ဒီဇိုင်းပေါ်တယ်အေး Okay ကဲဒါလေးက SS 38000ပါရှင်အရန် skinny ဖြစ်ပါတယ်အရန်အစွဲပါပါတယ်နော်ကဲအဲ့ဆိုရင် live လေးပြန်ကြည့်ပြီးတော့ CB လာကြတဲ့သူတွေလည်း CB လာခဲ့ပါ Thank you လေးရပါလိမ့်မယ်ဟာဟာဒါကလေးမကြလူကြီးမကြဂျင်းပြော်လေးပေါ့နော်ဂျင်းပြော်လေးလူကြီးပါအပွားကြီးဒါခါခါမီဒီယာဆိုက်မီဒီယာဆိုက်ဇင်းနှုံးလေးခါ28ပေါ့မီဒီယာဆို38000ဂျင်းပြော်မီဒီယာဆိုက်ဆိုခါ28နော်ခါ28ဂျင်းပြော်ဂျင်းပြော်ပါဂျင်းပြော်လို့ဘလင်းဘလင်းလေးနဲ့ပါစိုက်တယ်ဆိုရင်ဂျင်းပြော်ပါရှင်ဂျင်းပြော်ပါနော်သူက gas brand မဟုတ်ပါဘူးဂျင်းကိုအပြော့သားစိုက်တဲ့သူတွေအတွက်ဒါ38000မီဒီယာဆိုက်ပါရှင်ခါ28နော်ဒါလေးစိုက်တယ်ဆိုရင်ဂျင်းပြော်ပြော့ဤတုံဆင်းနေရပဲပြော့ဤနေရပဲဂျင်းပြော့ဟိုယာအစင်းလေးတွေအစင်းလေးတွေကာဂူလာပြီကာဂူအစင်းလေးတွေဂတ်ကာဂူလာပြီဟာအာချန်ရေဒါတော့ဟမ်အာချန်ရေကျူအာဘီဟိုအစင်းလေးတွေဟောအာအာဒါအာလောက်လိုက်မယ်ဒါကာကာပေါ့ကာဂူဂျင်းပြော့နေတယ်ဟဲ့ရတယ်ဆက်လက်25ကာဂူလာ25 25ဂတ်ကာဂူလာ25 25ခွန်ပီလင်းကပြမလေးသမီးရ ခြီးတာ ကဆက်ကိုရောသမီးရ ဆက်ပါ 25 လေးတယ်ရ 25 လေး 25 လေးတယ်ဟာကြီးပေါ့ပြီ ဂျင်းမြော့ပါပဲဆက်ပါ 3000 3000 ပါ ခါးလိုက်တော့ သူက ကာဂို ကာဂို လန့်ရှ်က25 26 ရှိမယ် 28 ကို 29 ရှိမယ် လန့်ကတ်တယ်မနော် သူကဒီမှာ ကာဂိုပါ ကာဂိုပန့်ပါအဲ့ဒါကြားဝစ်လာတယ်မနှမ်းယူတာလေးကမဝစ်ပါခင်ဗျာ gas ပဲ gas ကို gas ကို cargo လေးပါအသားရန်ဟိုဖြစ်တယ်အသားကောင်းပါတာခြိတာ
ฉีดาบ่าရှင်ฉีจีนนี่บ่เนาะฉีดาเลยบ่าฉีดาเปี่ยวๆเลยฉีดาเปี่ยวๆเลยบ่าရှင်ล่ะเลยจ้ะขยี้ตัวบ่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 านะวุโลกางเลยฉีดาเปี่ยวๆเลยบ่าถ้า28 28ตะแท้ไปฉีดาล่ะ25 25ถ้า25งาได้ยามเนาะ25 40ได้ยาม25 40ได้ยาม25ตะแท้ไปยามฉีดาบ่าရှင်ยังก้าวมาเลยရှင်Fashion trend นี่ဖြစ်ပါတယ်ဒါမျိုးလေးလည်းပါမယ်ဒီနှုန်းရ3000မှာဟောကုနနာကျေးဇူးတင်ပါတယ်ခပိတာဘာနဲ့ဘာနံပါတ်ပေးတာလဲကာဂိုပဲလေကာဂိုเนาะဒါပါပါအရန်ဝတ်လို့ကောင်းတယ်ခြိတာကြိုက်တဲ့သူတွေပေါ့နော်25က4ယောက်ရပါမယ်နော်25 4ယောက်28တယောက်28တယောက်ရပါမယ်ခင်ဗျာ28ကဘယ်သူမှမပြေကိုယူလိုက်မယ်ကွာကိုကြိုက်တယ်ကွာပေါင် 90 ဝတ်လို့ရလား25ဝတ်လို့ရလေပေါင် 90ยาบ่ดอก25ล่ะ25จี้เว้ยเอ้ยกูไล่ไม่จี้อูตะดีอ่ะนี่จี้หินด่านี่28น่ะเว้ยล่ะตะตอกตะตาชี้อูจี้หินจี้ล่ะดิกูน่ะตะชา28เนี่ยเว้ยไล่ลงชิงดิจิ๊ดๆติ๋นๆดิยาเนี่ยกระเตียนอ่ะกระเตียนอ่ะตัวขอเลยป่องอ่ะแหละฟรีไซส์ซะแล้วตัวเนเน่ตะตะคู่ตะไซส์กูซะแล้วจี้ไปท่าเลย25อยู่มั้ยแหละคาร์โก้ไม่ทิ้งๆยันเว้ยหลอกกางเลยอะยันเว้ยหลอกกางเลยตะเกเว้ยหลอกกางน่ะป๊อกๆปาๆเลยเนี่ยอะยันไม่ได้ရန်ဝတ်လို့ကောင်းလားခြိသားခြိချင်းလေးနော်ဓာမျိုးလေးတွေကလေတကယ်ခက်ကြမိုက်တယ်တိလားသူများတွေလည်းတကယ်ဘာပုံနဲ့မသိဘူးလို့ထင်တာမဟုတ်ဘူးဓာမျိုးလေးတွေခက်ကြမိုက်ဟိုစလစ်ပါလေးတွေနဲ့စီလဲအရန်မိုက်တယ်တိလားအဲ့လိုအပါဖနှက်အပါလေးတွေနဲ့နွေရာသီအပေါ်ခြိသားလေးတွေနဲ့အဲ့လို fashion လေးတွေနဲ့ဝင်အရန်မိုက်တယ်ဒါက international လေးတွေပေါ့နော် international စံတဲ့ပုံလေးတွေကဲအဲ့တော့ဒါလေးတွေလိုချင်တယ်ဆိုရင် CV လေးတွေကိုကြွားခဲ့ပါလို့ပြောရင်းနဲ့ပဲဒီနေ့ live လေးကိုသိမ်းပါမယ်။ဒီကြောင့်ဟုတ်ပါတယ်။ခါ37မပါတော့ဒီထဲမှာတော့ခါ37မရအောင်။ပေါင်ကိုယ်တော့ဝင်လို့ရတယ်မတင်နေ။ဒီဟာလေးတွေ25သမားတွေယူတာတိလား။ခါ24 25ရေယူထားလိုက်။28 28လည်းယူတာအရန်ဝင်လို့ကောင်းတယ်ဒါတွေကလုံးဝဟိုအပေါ်လေးဟိုဘယ်လိုပြော high sign တဲ့သူတွေဆိုရင်ဒီဘောနဲ့ခြိသားဖြူလေးတွေငါခြိသားဖြူလေးထဲလားခြိသားဖြူလေးထဲလား။ high sign တဲ့သူတွေဆိုရင်ဒါမျိုးတွေခြိသားဖြူခြိသားဖြူလေးထဲလား။ high sign တဲ့သူတွေဒါ3000ต้องน้ำมาရှင်พี่เป้พี่เป้เย้ตะบี้เปียวปิ๊ดนะดิโลฉีดาเล่เนี่ยวุ่ฉินเนี่ยตัวนี้สู้ยันน่ะแต่ดีเนี่ยก็ยังไม่หมดหรอกเนาะวุ่ปิ๊ดค่า37ไม่ป่าลูกบ่าครับเนี่ยมันไหนนี่ค่า37ไม่ป่าอู20คนนี่ครับเนี่ยปัดตัวได้แต่มาတော့ป่าได้ห่านี่တော့ป่าได้แต่ก็ไลฟ์เลยเปลี่ยนจิไปแล้วมาชิเตลาตะฉะหลอกไม่จิไปเนาะซ่าล่ะทําไมไม่ซ่าอ่ะก็มาเลยงาจี้สีเลยไต่ลายกันก็มั้ยงาจี้สีตะพงลองแล้วโหอะลงตะลงลองแล้วไต่ลายกันก็มาโอ้ถ้าคือขี้ตัวได้สไตล์ขี้ตัวได้ดูเลยสอนอะลูฉีดาเลนี่นะฮะชิอ่ะมั้ยอ๋อก็ว่าเยลโลบุยเนี่ยสิเยลโลบุยกูไปจองงาตองตัดมาเยลโลบุยตองไม่ทันอ๋อดาไฮจีนเนี่ยอูเลยีแล้วโอเคดูมิวนี่เว้ยมั้ยตะเทบลาวเลยไม่ติดนี่ดูก็3000บาทแฟชั่นลูกขอไปได้ดาမျိုးนี่เนี่ยซัมมาကြည့်သွားတယ်ပေါပေါပါပါဖရီးစတိုင်လေးတွေကြိုက်တဲ့သူဆိုတော့ဒီလိုအယောင်လေးတွေဒီနေ့ဒီလိုအယောင်လေးတွေတော့အရှမ်းလာတာအရှမ်းလာတာဒီလိုမျိုးလေးတွေဆိုဒီမှာနော်ဒါဆိုရင်လူကြီးလူငယ်လူလက်လှကဲအားလုံးကြည့်ညိုင်းတင်ပါတယ်တက်တာပါရှင်လိုချင်တော့စီပီလာခဲ့ပါအခုဒီမှာမန်းတဲ့သူတွေရောကြည့်ပေးတဲ့သူတွေအကုန်လုံးက KP Fashion မြစ်တာစီလိုလာခဲ့ပြီပါနော်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်